စားကျွန်တော်တို့ဒီ Zoom နဲ့ပေါ့နော် Zoom နဲ့တင်လို့ရှိရင်ကျွန်တော်တို့ဒီ live တင်လို့ရတယ်တကယ်ပဲကျွန်တော်တို့ဒီပေါ့နော်ထိတွေ့လို့မရတာလို့ရှိရင်ကျန်တာအားလုံးကျွန်တော်တော်တော်များများအဆင်ပြေပါတယ်အဲ့တော့ကျွန်တော်တင်ပြီးလို့ရှိရင်ဒီကျွန်တော်တို့အခြေခံចောင်းသားတွေတွေ့မှာနော်ကိုတင်လိုက်တဲ့ចောင်းသားကဘယ်လောက်ထိနားမလဲအမို့စာတကယ်လောက်ထားသလားမလောက်ထားဘူးလားကျွန်တော်တို့ကသိဖို့လိုပါတယ်ခင်ဗျအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ဘာလို့ကြလဲဆိုလို့ရှိရင်ကျွန်တော်များသောအားဖြင့် exam ဆိုတဲ့ဥစ္စာမျိုးကိုကျွန်တော်တို့လုပ်ကြပါတယ်ဟိုကျွန်တော် Google Class မှာကတော့ကျွန်တော်ဒီအဝေးသင်ပုံစံမျိုးနဲ့ဆင်တူပါတယ်ခင်ဗျကျွန်တော်ဗီဒီယိုတွေသင်ကြားရေးဗီဒီယိုတွေကိုပို့ပြီးတော့တင်ထားလို့ရတယ်နောက်ပြီးကြလို့ရှိရင်သင်ကြားရေး post တွေကိုကျွန်တော်တို့ကြိုပြီးတော့တင်ထားပေးလို့ရတယ်သူတို့ကြည့်စေခြင်းနဲ့လေးလာစေခြင်းနဲ့စာအုပ်တွေစာတမ်းတွေနဲ့ point link တွေကိုကျွန်တော်တို့ပေးထားလို့ရပါတယ်ခင်ဗျအဲ့ဒါအပြင်သူကတော့စာသင်ခန်းပို့ပြီးတော့ဆန်သွားတယ်ကျွန်တော် software စစ်လို့ရတယ် software စစ်တဲ့အခါမှာကျွန်တော်တို့ဒီဘာလို့ဒီစစ်တဲ့ကလေးရလဲကျွန်တော်ဒီကွန်ပျူတာပေါ်မှာကျွန်တော်ဒီရေးပြီးတော့စစ်တာမျိုးလည်းကျွန်တော်တို့ရှိပါတယ်အဲ့ဒီမှာမဟုတ်ဘဲနဲ့ဘယ်လိုလုပ်လို့ရသေးလဲလို့မေးလို့ဆိုလို့ရှိရင်ဓာတ်ပုံရိုက်ပြီးတော့ပြန်ပို့ပြီးတော့တင်လို့ရတဲ့ဟာမျိုးပေါ့ဓာတ်ပုံရိုက်ပြီးတော့ပြန်ပို့ပြီးတော့တင်လို့ရတဲ့ဥစ္စာမျိုးအဲ့ဒါမျိုးနဲ့လည်းကျွန်တော်တို့ကျောင်းသားတွေကိုကျွန်တော်တို့ဆောင်ပွဲစစ်ပြီးလို့ရပါတယ်ဒီနေ့ကတော့ကျွန်တော်ရည်ရွယ်ထားတာပေါ့နော်ဒီတို့ဆရာတို့ဆရာမတို့ကိုကျွန်တော်ဝေမျှပေးနေတာကကျွန်တော်ဒီအကြမ်းမြင်ကျွန်တော်ဆောင်ပွဲစစ်တဲ့ပုံစံလေးပေါ့အကြမ်းမြင်ဆောင်ပွဲစစ်တဲ့ပုံစံလေးဆိုတော့ကျွန်တော်တို့ true false တွေပါမယ်ခင်ဗျ true false တွေပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ collab ဖြည့်တွေကျွန်တော်ပါမယ်ပြီးလို့ရှိရင် definition လို့ဟာမျိုး short question ဖြည့်တာတွေပါမယ်နောက်ပြီးကြလို့ရှိရင် long question ဖြည့်တာမျိုးတွေပါမယ်ပြီးလို့ရှိရင်ကျွန်တော်ဓာတ်ပုံထည့်ပြီးတော့ဆောင်ပွဲစစ်တာမျိုးပေါ့နော်အဲ့လိုဟာမျိုးလေးတွေပါပါမယ်ဒီကျွန်တော်ဒီကျွန်တော်တကယ် final ကြီးမှာစစ်တယ်လို့3နိုင်မေခွန်းနေအဲ့လိုမျိုးစစ်မယ်ဆိုလို့ရှိရင်လည်းကျွန်တော်အခြား material ဆိုတဲ့ဥစ္စာနဲ့စစ်လို့ရပါတယ်အဲ့ဒါဆိုလို့ရှိရင်ဒီနေ့ဒီ share လုပ်မဲ့ဥစ္စာကအချိန်အရန်ကြာသွားမှာအတွက်ကြောင့်မလို့ကျွန်တော်ပုံမှန်စာလှမ်းစစ်လို့ရတဲ့အနေအမျိုးနဲ့စစ်လို့ရအောင်ကျွန်တော်စူးစမ်းပေးပါမယ်ခင်ဗျစူးစမ်းပြီး share လုပ်ပေးပါမယ်ပြီးလို့ရှိရင် Google Class ရဲ့ဒီအားသာချက်တစ်ခုကတော့ကျောင်းသားတွေအနေနဲ့စာမွေးဖြည့်မယ်ဆိုလို့ရှိရင် any device ကနေပြီးတော့အကုန်လုံးဖြည့်လို့ရပါတယ်ကွန်ပျူတာကနေပဲဖြစ်ဖြစ် tablet ကနေပဲဖြစ်ဖြစ်ဖုန်းကနေပဲဖြစ်ဖြစ်ကျွန်တော်တို့အကုန်ဖြည့်လို့ရပါတယ်ပြီးလို့ရှိရင်ဆရာမတို့အနေနဲ့တကယ်စာမွေးစစ်တယ်လို့မျိုးဘယ်အချိန်မှာမေခွန်းကိုဟိုကျောင်းသားကိုတွေ့စီမယ်ပေါ့နော်ဘယ်အချိန်မှာမေခွန်းပေးမယ်ဘယ်အချိန်မှာကျွန်တော်တို့မေခွန်းကိုပြန်ပြီးတော့တိမ့်မယ်ဆိုတာအကုန်လုံးတစ်ချက်ကိုစီစဉ်လို့ရပါတယ်ခင်ဗျအဲ့ဒါဆိုလို့ရှိရင်တခုရှိတာကျွန်တော်အခုလက်တွေ့စမ်းကြည့်လို့ဆိုလို့ရှိရင်တော့ဘာလို့လဲဆိုလို့ရှိရင်ကျွန်တော်တကယ်ချင်းမိတ်ဆွေ9ယောက်လောက်တော့လိုတာပေါ့နော်အခုလက်တွေ့စမ်းမယ်ဆိုရင်တကယ်ချင်းမိတ်ဆွေ9ယောက်လောက်လိုတယ် active ဖြစ်နေတဲ့တကယ်ချင်းမိတ်ဆွေ9ယောက်လောက်ပေါ့အဲ့ဒါဘာလဲဆိုလို့ရှိရင်ပထမဟို9ယောက်ဆိုတော့ပထမ2ယောက်ကပထမ1ယောက်ကမမီကိုယ်တိုင်ပေါ့နောက်1ယောက်ကကျတော့ကိုနဲ့တွဲဖက်တင်မဲ့ဆရာလို့သဘောထားပြီးတော့ဆရာတွေခန့်ထားတဲ့အလုပ်မျိုးပေါ့3ယောက်လောက်တော့ကျွန်တော်တို့ကျောင်းသားတွေပေါ့ကျွန်တော်အခုဒီကောတစ်ခါလေးထုတ်ပြီးတော့တစ်ခါလေးတန်းပြီးတော့ဖြေခိုင်းမှာတဲ့ကြောင့်မလို့ကျောင်းသားတွေဖြေလို့ရှိရင်ဘယ်လို response လာမလဲအဲ့ဒီပုံကျွန်တော်တို့ကပြီးတော့ဘယ်လိုပြန်ပြီးတော့ feedback ပေးမလဲဆိုတဲ့ဥစ္စာမျိုးလေးတွေအဲ့လိုမျိုးလေးတွေပါဒါတော့တချို့တို့ဟိုပေါ့နော်ဒီကိုယ့်ရဲ့မိတ်ဆွေအချင်းချင်းကျွန်တော်တို့ဒီမိတ်ဆွေဒီလေးတွေပါလို့ဆိုလို့ရှိရင်ဟုတ်ကဲ့ကျွန်တော်အခုဒီ Google Class သွားမယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီထဲမှာ Google Class တယောက်မှဟိုဒီမရှိသေးဘူးဆိုလို့ရှိရင်တော့ကျွန်တော် Gmail လေးတစ်ခုရှိထားဖို့တော့လိုပါတယ် Gmail တစ်ခုရှိထားပြီဆိုလို့ရှိရင်တော့ Google Class စလုပ်လို့ရပါပြီတချို့ဆရာမတွေကြတော့ Gmail လည်းရှိထားပြီးသားပါ Google Class လည်းရှိထားပြီးသားပါအထဲတွေကဒီ question form လုပ်တဲ့ခါကြလို့ရှိရင်လိုက်ပြီးတော့ကြည့်လို့ရပါတယ်ခင်ဗျအဲ့တော့တကယ်လို့တချို့တို့အတူတူပေါ့နော်ကျွန်တော်တို့ ਨੇ အတူတူလုပ်မယ်ဆိုလို့ရှိရင်တခုအကြံပြုချင်တာကတချို့တို့ဖုန်းနဲ့ဖြစ်စေပေါ့နော်ဖုန်းနဲ့ဖြစ်စေဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ကွန်ပျူတာနဲ့ကြည့်မယ်ဆိုရင်ကွန်ပျူတာမှာဘာအောင်အချင်းလေးကြည့်ပြီးတော့ကျန်တဲ့ဥစ္စာကိုကျွန်တော်တို့ဒီနောက်ကွန်ပျူတာတစ်ခုကနေလိုက်ပြီးတော့လုပ်လို့ရပါတယ်တချို့တို့တကယ်ကျွမ်းကျင်သွားတဲ့အခါမှာအဲ့ဒီ Google Class ကိုဖုန်းကနေပဲဖြစ်ဖြစ်ကွန်ပျူတာကနေပဲဖြစ်ဖြစ်လုပ်လို့ရပါတယ်ခင်ဗျတချို့တို့တကယ်ကျွမ်းကျင်သွားတဲ့အခါကျလို့ရှိရင် any device ကနေလုပ်လို့ရတယ်ကြောင့်မလို့ဖုန်းကနေမေးခွန်းထုတ်တာလည်းလုပ်လို့ရပါတယ်ကွန်ပျူတာကနေပြီးတော့လုပ်လို့လည်းရတယ်ဘယ် device နဲ့မဆိုအဆင်ပြေပါတယ်အခုလောလောဆယ်ကတော့အားလုံးဒီပေါ်တော့ရှင်းရှင်းလင်းလင်းနဲ့ setting အပြည့်စုံကျွန်တော်တို့မြင်ရအောင်လို့ကျွန်တော်ကွန်ပျူတာနဲ့ဟာကိုအဓိကဥတည်ပြီးတော့ share လုပ်ပေးထားပါတယ်ခင်ဗျဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့တစ်ချက်အတူတူသွားကြည့်လိုက်ကြရအောင်နော်
င်္ဂလာပါခင်ဗျဟုတ်ခုဒါဆိုလို့ရှိရင်ကျွန်တော် Google Class ကို sharing ကျွန်တော်လုပ်ပါပေါ့နော်အဲ့ဒါဆိုလို့ရှိရင်တချို့ကွန်ပျူတာနဲ့ကျွန်တော်တို့အသုံးပြုနေတယ်ဖြစ်ဖုန်းနဲ့အသုံးပြုနေခဲ့ရင်ပဲဖြစ်ဖြစ်ပေါ့နော်ကွန်ပျူတာနဲ့အသုံးပြုနေခဲ့ရင်ပဲဖြစ်ဖြစ်ဖုန်းနဲ့အသုံးပြုနေခဲ့ရင်ပဲဖြစ်ဖြစ်ကျွန်တော်တို့ browser မှာ Google Class ဆိုပြီးတော့ကျွန်တော်တို့ရိုက်ကြည့်လိုက်ပါမယ်ခင်ဗျအဲ့တော့တချို့ကွန်ပျူတာရဲ့ browser ကိုတစ်ချက်လောက်သွားကြည့်ရအောင်ပါခင်ဗျအဲ့ဒီမှာဆိုလို့ရှိရင်တော့ကျွန်တော်ဒီနေရာမှာ GOOGLE Google Class လို့ကျွန်တော်တို့ရိုက်လိုက်ပါမယ်ဟုတ်ကဲ့ဒီမှာပေါ့တလိုမျိုးကျွန်တော်တို့ရိုက်လိုက်ပါမယ်ခင်ဗျโอเคအဲ့ဒီဥစ္စာရိုက်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဘာပုံပေါ်လာမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ Google sign in ဆိုတဲ့ဒါလေးရိုက်ထည့်လိုက်တာ ਨੇ ကျွန်တော်တို့ဘာဖြစ်မလဲဆိုရင် GOO ဒီဥစ္စာလေးပေါ်လာပါမယ်ခင်ဗျโอเคတချို့အဲ့ဒီဒီညရောက်ပါပြီလားခင်ဗျာဆရာအဲ science ဆိုတာလည်းမပေါ်ပါဘူးဆရာ science ဆိုတာမပေါ်ပါဘူးမရှိလို့နဲ့တချို့ဒီလိုလေးရှိပါတယ်ခင်ဗျတချို့ကျွန်တော်တစ်ချက်ပြပါမယ်နော်ခဏလေးပါခင်ဗျာဟုတ်ကဲ့ခဏလေးနော်တချို့အဲ့လိုပေါ်ပါတယ်ဟုတ်ကဲ့အဲ့လိုပေါ်ပါတယ်အဲ့ဒီမှာတချို့ Google Classroom ဆိုတဲ့ဥစ္စာလေးကိုတစ်ချက်လောက်နှိပ်ပေးပါခင်ဗျာ Google Classroom ဟုတ်ကဲ့ပါဟုတ်ကဲ့ပေါ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့တချို့အဲ့ဒါဆိုလို့ရှိရင်လေ continue ဟုတ်ကဲ့ပါတချို့နှိပ်လိုက်မယ်နော် continue ဟုတ်ကဲ့ပါတချို့ဟုတ်ကဲ့ပါဟုတ်ကဲ့အဲ့ဒီကမှတချို့လေးဒီမှာကျွန်တော်နားထိုးထားတဲ့လိုမျိုးဒီလို plus ပုံစံလေးနဲ့ကျွန်တော်တို့ပေါ်ပါလိမ့်မယ်တချို့ခင်ဗျဟုတ်ကဲ့ပါဆရာဟုတ်ကဲ့ဟုတ်ကဲ့အဲ့တိုင်းပေါ်ပါဟုတ်ကဲ့တချို့အဲ့ဒီ click လေးကိုကျွန်တော်တို့နှိပ်လိုက်မယ်ဆိုလို့ရှိရင်ပေါ့နော်အဲ့ click လေးကိုနှိပ်လိုက်လို့ရှိရင် CREATE create ဆိုတာရယ်ဟုတ်ကဲ့ join ဆိုတာရယ်နှစ်ခုပေါ်ပါလိမ့်မယ်တချို့ခင်ဗျဟုတ်ကဲ့ပါဆရာဟုတ်ကဲ့လိုမျိုးလေးပေါ့အဲဒီမှာကျွန်တော် join class ရယ် create class ရယ် join class ကတော့ကျွန်တော်တို့ចောင်းသားចောင်းသူတွေအတွက်ပါခင်ဗျចောင်းသားចောင်းသူတွေအတွက်ပါဟုတ်ကဲ့ create ကတော့ကျွန်တော်တို့ဆရာမတွေအတွက်ပါခင်ဗျဟုတ်ကဲ့ဟုတ်ဒါကျွန်တော်တို့အအဲ့လိုအော်ခံထားတယ်ဆရာအော်ခံထားတယ်အဲ့ဒါဟုတ်ကဲ့ချေအော်ခံထားတယ်ဆိုလို့ရှိရင်တစ်ချက်အဲ့ something တစ်ခုခုကြိုက်တာကိုနှိပ်လိုက်ပါတစ်ချက်အော်ခံထားတယ်ဆိုလို့ဟုတ်ကဲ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 ့တချို့အဲ့ဒါနှိပ်ပြီးသွားပြီဆိုလို့ရှိရင်အဲ့လိုမျိုးပေါ့နော် create ဆိုတဲ့ဥစ္စာလေးနှိပ်ပြီးသွားပြီဆိုလို့ရှိရင်တချို့ဒီနေရာမှာဒီဟာနဲ့ပတ်သက်ပြီးတော့ Google Class ကိုအသုံးပြုမယ်ဆိုလို့ရှိရင်ဟိုတော့ထုံးစံအတိုင်းပေါ့နော်ကျွန်တော်တို့သူတို့ချမှတ်ထားတဲ့စီကံတွေကိုလိုက်နာမှာလားမလိုက်နာဘူးလားဆိုရင်ကျွန်တော်ဒါလေးကို click လေးပေးပြီးလို့ရှိရင် continuous ကျွန်တော်တို့နှိပ်လိုက်ရပါမယ်ခင်ဗျာဟုတ်ဒီမှာကျတော့ကျွန်တော်တို့စပြီးတော့ create လုပ်မယ်ပေါ့နော်။မှာ class နာမည်ဆိုလို့ရှိရင် GRADE grade 12ဒီပေါ့နော်။ session ဆိုလို့ရှိရင်လည်း session A ပေါ့။ဒါဆိုလို့ရှိရင်လည်းသင်ချာပေါ့ခင်ဗျ။ room number ဆိုရင်001အဲ့လိုမျိုးပေါ့။ something တချို့စိတ်ကြိုက်ထည့်လို့ရပါတယ်ခင်ဗျာ။ပြီးလို့ရှိရင်ကျွန်တော်တို့ create ဆိုတဲ့စလုံးလေးနှိပ်လိုက်လို့ဆိုလို့ရှိရင်ကျွန်တော်တို့ကိုယ်ပိုင်စာသင်ခန်းတစ်ခုကိုကျွန်တော်တို့တည်ဆောက်ပြီးသားဖြစ်သွားပါပြီခင်ဗျာ။
ဒီမှာရှိတဲ့ကျွန်တော် class name တွေဟုတ်ကဲ့ပြောပါခင်ဗျာ ဆရာကျွန်မတစ်ချက်ကြော်သွားတယ်ကျွန်မ join ကိုနှိပ်လိုက်တော့ကျွန်မ Gmail ပေါ်လာတယ်ဆရာပြီးတော့ ဟုတ်တယ် WhatsApp တစ်ချက် join ကိုနှိပ်လို့မရဘူးတစ်ချက်ကဟိုဆရာမလုပ်မှာဖြစ်တဲ့အတွက်ကြောင့်မလို့တစ်ချက် create ကိုလုပ်ပေးရပါမယ်ခင်ဗျာဟိုဒီဘက်မှာ all ဆိုတာသူတို့ပုံစံမျိုးဖြစ်ချက်ဒီမှာ create ဟုတ်ကဲ့ရပါပြီဆရာဟုတ်ကဲ့ create နှိပ်လိုက်ပါဟုတ်ကဲ့နှိပ်လိုက်ပါဆရာဟုတ်ကဲ့ရလိုက်ပြီဆိုလို့ရှိရင်တော့သူကဒီဟာနဲ့ဒီ application ကိုသုံးမယ်ဆိုရင်သူချမှတ်ထားတဲ့ဘောနော်ဒီ3 page တွေလုံးစားတွေလိုက်နာမှာလားဘောနော်အဲ့ဒါမလိုက်နာဘူးဆိုတော့ရှေ့တက်လို့မရတော့ဘောနော်ဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်ဒီဥစ္စာလေးကိုချက်ပေါက်လေးကိုအမှန်ချင်းလေးပေးပြီးတော့ continuous နှိပ်လိုက်လို့ဆိုရင်ရပါပြီခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဆရာနှိပ်လိုက်ပါဟုတ်ကဲ့ရပါပြီဆရာခုနကဟုတ်ကဲ့ဒီနေထားရောက်ပြီဆိုလို့ရှိရင်တချေတို့ဒီဘောနော်ဒီကိုကြိုက်တဲ့ class နာမည်တချို့မှဆိုလို့ရှိရင်ကိုစာသင်ဝိုင်းဆိုလဲစာသင်ဝိုင်းအကြောင်းဆိုလဲအကြောင်းပေါ့နော်ဥပမာဆိုလို့ရှိရင်ကို mini state တိုင်းမှတ်လို့ရပါတယ်ကျွန်တော်မြန်မာလိုလည်းရေးလို့ရပါတယ်ခင်ဗျမြန်မာလိုလည်းကျွန်တော်တို့ရေးလို့ရပါတယ်ဟုတ်ကဲ့ဆိုတော့အဲ့ဒီမှာကျွန်တော်တို့ grade နာမည်တွေထည့်မယ်ဒီမှာဆိုလို့ရှိရင်ဒါကျွန်တော်ထည့်မယ်section ကဓာတုဗေဒအခန်းပြီးလို့ရှိရင်ကျွန်တော် create ဆိုတဲ့ဥစ္စာလေးနှိပ်လိုက်လို့ရှိရင်ကျွန်တော်တို့ဗာပြောလို့ဆိုနည်းနည်းလေးစောင့်အောင်ပါမယ်ခင်ဗျစက္ကန့်30လောက်ကျွန်တော်တို့စောင့်အောင်ပါမယ်အဲ့မှာကျွန်တော်တို့စာသင်ခန်းတစ်ခန်းကျွန်တော်တို့ဒီကိုပိုင်စာသင်ခန်းတစ်ခန်းကျွန်တော်ဖြစ်သွားပါပြီဟို line ရဲ့အပေါ်မှာတော့နည်းနည်းမှုတယ်ပေါ့နော် line မြန်လို့ရှိရင်တော့ကျွန်တော်9စက္ကန့်လောက်နေရတယ်ခင်ဗျ line နည်းနည်းကြာနေလို့ရှိရင်တော့စက္ကန့်30လောက်တော့ကြာပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ဆရာတို့ခင်ဗျဟိုလေအခုချိန်ထိမြတ်ဒီဥစ္စာလေးတွေကိုမိပါသေးသလားခင်ဗျဟုတ်ကဲ့မိပါတယ်ဆရာမိပါတယ်ဆရာဟုတ်ကဲ့တစ်ချက်ဟုတ်ပြီရဆရာအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ရှေ့ဟုတ်ကဲ့ပြောပါခင်ဗျခင်ဗျဟုတ်ကဲ့ဆရာမပြောပါခင်ဗျဟုတ်အဲ့ဒီမှာဆိုလို့ခင်ဗျဟယ်လိုခင်ဗျပြောပါခင်ဗျကျွန်တော်ဒီနေရာမှာဆိုလို့ရှိရင် class code ဆိုတာလေးတစ်ခုရှိတယ် select theme ဆိုတာလေးတစ်ခုရှိတယ် upload photo ဆိုတဲ့ဟာလေးတစ်ခုရှိပါတယ်ခင်ဗျဒီ class code ကတော့ဒါပေါ့နော်ကျောင်းသားကျောင်းသူတွေကိုအခန်းထဲလာဖို့အတွက်ကျွန်တော်တို့ဒီပေးတဲ့ကျွန်တော် link လို့လည်းပြောလို့ရပါတယ်ကျွန်တော် zoom လိုမျိုးဆိုလို့ရှိရင် link လို့လည်းပြောလို့ရပါတယ် passcode လို့လည်းပြောလို့ရပါတယ်အတူတူပါပဲခင်ဗျဟုတ်ကဲ့ဒီ select theme ဆိုတာကတော့တချို့တို့ဒီ select theme ကိုတချို့တို့နှိပ်ကြည့်လိုက်မှာပေါ့နော် select theme ကိုနှိပ်ကြည့်လိုက်လို့ရှိရင်ကျွန်တော်တို့ဒီဒါတော့သူမူလချပေးထားတဲ့အကြမ်းမြင့်ချပေးထားတဲ့ပုံမှာ select theme ကိုနှိပ်ကြည့်လိုက်မယ်ဆိုလို့ရှိရင်တချို့တို့ကိုယ့်ရဲ့ပေါ့နော်ဒီစိတ်ကြိုက်ပုံလေးတွေပြောင်းလို့ရပါတယ်ခင်ဗျတချို့တို့ဒီမှာတစ်ချက်လောက်ကြည့်လိုက်ပါခင်ဗျโอเคတချို့ဒီမှာဆိုလို့ရှိရင်ကျွန်တော် select theme ပေါ့နော် select theme လေးကိုကျွန်တော်နှိပ်ကြည့်လိုက်ပါမယ်ခင်ဗျ select theme လေးကိုနှိပ်လိုက်လို့ရှိရင်အဲ့ဒီမှာကျွန်တော်တို့ရွေးချယ်လို့ရတဲ့ပုံအမျိုးစုံပါပါတယ်။ဘာလို့ general ဆိုလို့ရှိရင်အကြမ်းမြင့်အပြင်သူပါတဲ့ပုံလေး English and history ဆိုလို့ရှိရင်လည်းထုံးပြီးသူဆိုတာစာပေနဲ့ပတ်သက်တဲ့ပုံလေးဟုတ် math and science ဆိုလို့ရှိရင်လည်းဒါကျွန်တော်တို့ math နဲ့ပတ်သက်တဲ့ပုံဒီမှာဆိုလို့ရှိရင်ကျွန်တော်ဒီပုံစံလေးကျွန်တော်တို့ရွေးကြည့်လိုက်မယ်ခင်ဗျ။ဒါ physics နဲ့ပတ်သက်တဲ့ပုံလေးပြီးလို့ရှိရင် select class theme ဆိုပြီးတော့ရွေးကြည့်လိုက်လို့ရှိရင်အခုဒီမှာရှိတဲ့ပုံလေးကကျွန်တော်တို့ပြောင်းသွားပါလိမ့်မယ်ခင်ဗျဟုတ်ကဲ့တချို့တို့စမ်းကြည့်လို့ရပါတယ်ခင်ဗျ select theme ဆိုတဲ့ဟာလေးကိုကျွန်တော်တို့နှိပ်ကြည့်လိုက်ပါမယ် select theme ဆိုတဲ့ဥစ္စာလေးကိုနှိပ်ကြည့်လိုက်မယ်တချို့တို့ခုပုံလေးတွေ့ရပါတော့အဲ့ဒါကိုကျွန်တော်တို့ကြိုက်တဲ့ပုံကျွန်တော်တို့ပြန်ပြောင်းမယ် spot ဆိုဒီခါကျွန်တော်တို့ spot ကိုကျွန်တော်တို့ပြောင်းကြည့်မယ်ခင်ဗျဒီပုံလေးကိုကျွန်တော်တို့ပြောင်းလိုက်မယ်ပြီးရင် select theme ဆိုတဲ့ဟာလေးကိုကျွန်တော်တို့ယူလိုက်ရုံပါပဲဒါဆိုလို့ရှိရင်ဒီပေါ်မှာရှိတဲ့ဟာတွေကပုံလေးကပြောင်းသွားပါလိမ့်မယ်ခင်ဗျဟုတ်ကဲ့ဒီက upload photo ကတော့တချို့ဒီပေါ့နော်ကျွန်တော် upload photo ကတော့ဒီကွန်ပျူတာထဲမှာရှိတဲ့ကျွန်တော်တို့ဒီရွေးချယ်ထားတဲ့ပုံကိုတင်ပေးထားခြင်းဖြစ်ပါတယ်ခင်ဗျ
အဲ့ဒီခါမှာ तू သတ်မှတ်ထားတဲ့ဒီ size အရွယ်စားကိုပဲ तू ခွင့်ပြုပါတယ်အဲ့ဒီဥစ္စာထဲကြော်လို့ရှိရင် तू ခွင့်မပြုပါဘူးခင်ဗျဒါတော့ upload photo ကတော့ကျွန်တော်မိမိစိတ်ကြိုက်ပုံတင်တဲ့ဟာမျိုးဖြစ်ပါတယ်ခင်ဗျကျွန်တော် themes လဲပြောင်းကြည့်လို့ရပါတယ်ခင်ဗျာပြောင်းကြည့်လိုက်တော့ click လုပ်အောင်တော့တမ်းမပြောင်းနော်ဆရာအဲ့တစ်ချက်နည်းနည်းလေးစောင့်ရတယ်တစ်ချက်ခင်ဗျနည်းနည်းလေးစောင့်ရတယ်ဆိုတာကဟုတ်ကဲ့4-5စက္ကန့်လောက်တော့ကျွန်တော်စောင့်ရပါတယ်ခင်ဗျဟုတ်ကဲ့ပါဆရာဟုတ်တချို့တို့ပြောင်းလို့ရပါရဲ့လားခင်ဗျရပါတယ်ဟုတ်ကဲ့ရောက်ရနော်ဟုတ်ကဲ့ဒီ upload photo ကတော့တချို့တို့ကွန်ပျူတာထဲမှာရှိတဲ့ကျွန်တော်တို့ဒီမိမိစိတ်ကြိုက်ပုံလေးပေါ့ကိုယ့်ရဲ့ပုံတွေပဲဖြစ်ဖြစ်ចောင်းသားနဲ့အတူတူရိုက်ထားတဲ့ပုံတွေပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့ဆရာဆရာမတို့ရဲ့ကျူရှင်ဒါမှမဟုတ်လို့ရှိရင်ကိုယ်ပိုင်ចောင်းဒါမှမဟုတ်ကိုယ့်ရဲ့အမတ်တရပုံလေးတွေပဲဖြစ်ဖြစ်ဒါမှမဟုတ်ရင်သင်ခန်းစာနဲ့ပတ်သက်တဲ့ပုံလေးတွေပဲဖြစ်ဖြစ်စိတ်ကြိုက်တင်လို့ရအောင်ကျွန်တော် upload photo ကနေတင်လို့ရပါတယ်အစောနာပုံစံနဲ့အတူတူပါဒီလိုချင်တဲ့ပုံတွေကိုယူလိုက်ရုံပါပဲနောက်တစ်ခုကကြတော့ဒီအခုဆိုတာဖြစ်တာကတော့ကျွန်တော် class code လို့ပြောလို့ရပါတယ်ကျွန်တော် meeting ID နဲ့ password လိုမျိုးနဲ့အတူတူပါပဲခင်ဗျဒါကတော့ကိုစီကိုတက်မဲ့ចောင်းသားចောင်းသူကိုကျွန်တော်တို့ပေးဖို့ဖြစ်ပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့နောက်တစ်ခုအဲ့ဒါတွေအကုန်လုံးကကျွန်တော်တို့ဘယ်မှာအလုပ်လုပ်နေရလဲဆိုလို့ရှိရင်เนาะဒီ Steam ဆိုတဲ့နေရာလေးမှာကျွန်တော်တို့အလုပ်လုပ်နေခြင်းဖြစ်ပါတယ်ခင်ဗျ Steam ဆိုတဲ့နေရာလေးမှာအလုပ်လုပ်နေတာပါဒီထဲမှာကျွန်တော်တို့ post တွေတင်တာတို့ဖတ်စီခြင်းတဲ့ဥစ္စာတွေအားလုံးကိုကျွန်တော်တို့လုပ်ပေးလို့ရပါတယ် class work ကတော့ကျွန်တော်တို့အိမ်စာပေးတဲ့အလုပ်မျိုးကိုကျွန်တော်တို့လုပ်ပါတယ်ခင်ဗျ people ဆိုတာကတော့ဒီအတန်းထဲမှာရှိတဲ့လူဦးရေနဲ့ဆရာတွေကိုကျွန်တော်တို့ကဒီထဲမှာကြည့်လို့ရပါတယ် break ဆိုတာကတော့ကျွန်တော်တို့စောင့်မွေးစစ်ထားတဲ့အခါမှာစောင့်မွေးစစ်တဲ့ရလဒ်တွေကိုကျွန်တော်တို့ဒီထဲမှာကျွန်တော်တို့တွေ့ရှိနိုင်ပါတယ်ခင်ဗျာ။တော့ပြီးတော့ဆက်ကိုမရှိတော့ဟုတ်ဆရာတို့ဗာများအခက်အခဲဖြစ်နေပါတယ်ခင်ဗျာကျွန်တော်ဘယ်လိုကူညီပေးရမလဲခင်ဗျာဟုတ်ဆရာတို့လေအဆက်မရှိဘူးဆိုလို့ရှိရင်ဘယ်လိုဟာမျိုးလေးများအဆင်မပြေတာလည်းမသိဘူးခင်ဗျာပြန်မေးပေးပါခင်ဗျာဟုတ်အဲ့ဒါဆိုလို့ရှိရင်ဟုတ်ကဲ့ပြောပါခင်ဗျာနေပြီးတော့လေနည်းနည်းလေးပြန်ရှင်းပြပါလားဖုန်းတစ်လုံးယူပြီးတော့လောရဟုတ်ကဲ့ပါတချင်ဟုတ်ကဲ့ပါအဲ့ဆိုပို့ပြီးတော့ကျမတို့စာပို့ကြည်ညက်သွားမယ်လို့ထင်ပါတယ်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါရပါတယ်တချင်ဟုတ်ကဲ့ရပါတယ်ခင်ဗျာဟုတ်အားဆိုလို့ရှိရင်လေကျွန်တော်နှစ်ခါရှိတော့နည်းနည်းပို့မှတ်ပြီးသွားပါဗောနော်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့တချင်အခုကျွန်တော်တို့လောလောဆယ်ပေါ့နော်ဒီကွန်ပျူတာတွေကနေပဲကွန်ပျူတာနဲ့လုပ်လဲရပါတယ်တချင်ကျွန်တော်တို့ဖုန်းနဲ့လုပ်လဲရပါတယ်ကျွန်တော်ဒီ browser ပေါ့ browser တွေကိုဝင်ပြီးတော့ကျွန်တော် Google Class ဆိုတဲ့ဟာလေးကိုကျွန်တော်တို့ဝင်ကြည့်လိုက်ပါမယ်ခင်ဗျ browser ဆိုပြီးတော့ Google Class ဆိုတဲ့ဟာလေးကိုကျွန်တော်တို့ရိုက်ကြည့်လိုက်ပါမယ်ခင်ဗျအဲ့ဒါဆိုလို့ရှိရင်တစ်ချက် Google Classroom ဆိုတဲ့ဥစ္စာလေးပေါ်လာပါလိမ့်မယ်ခင်ဗျဟုတ်ကဲ့ပါဟုတ်ကဲ့အဲ့မှာတစ်ချက် Google Classroom လေးကိုနှိပ်လိုက်လို့ရှိရင်ရပါပြီခင်ဗျာ Google Classroom ဆိုပြီးတော့အခုလိုမျိုးလေးပဲကျွန်တော်တို့ပေါ်လာပါလိမ့်မယ်အဲ့မှာကျွန်တော်တို့ကတချို့တွေကျတော့ဒီကျွန်တော်တို့ဒီ Gmail လုပ်ပြီးသား sorry Google Classroom ပြီးသားဆိုရင် sign in ဆိုပြီးတော့တခါတည်းပေါ်ပါတယ်အဲ့မှာပေါ်လာဖြစ်လို့ရှိရင်ရတယ်တစ်ချက် Google Class ဆိုတဲ့ဥစ္စာလေးကိုကျွန်တော်တို့ log in ဒီကျွန်တော်နှိပ်လိုက်ပြီဆိုလို့ရှိရင်သူကဒီတခါတည်းတန်းပြီးတော့တစ်ချက်အသစ်လုံးပါလားဘောနော်ဒီဟာလေးကျွန်တော်ဘောနော်အသစ်လုံးပါလားကျောင်းဆရာမအနေနဲ့အလုပ်လုပ်မှလားကျောင်းသားကျောင်းသူအနေနဲ့အလုပ်လုပ်မှလားဆိုပြီးတော့ကျွန်တော်တို့ choice လုပ်လို့ရတဲ့ဟာလေးဒီနေရာလေးမှာပေါ်လာပါလိမ့်မယ်ခင်ဗျအဲ့ဒီမှာရှိတဲ့ကျွန်တော်တို့ plus လေးကိုကျွန်တော်တို့နှိပ်လိုက်မယ်ပေါ့နော် plus လေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ join ရှိမယ် create ရှိပါမယ်ခင်ဗျ join ကတော့ကျောင်းသားကျောင်းသူတွေအတွက်ပါသူတို့တွေကအဲ့ဒီနေရာကနေပြီးတော့ကျွန်တော်တို့အစောနာ class code ကိုထည့်ရပါမယ်ခင်ဗျclass code ကိုထည့်လိုက်မယ်အစောနာတော့ကပါလာမယ် class code create ဆိုတာကတော့ကျွန်တော်တို့ဆရာမတွေအတွက်ပါခင်ဗျကျွန်တော်ကိုယ်ပိုင်စာသင်ခန်းလုပ်ဖို့အတွက်ပါဆရာမတွေအတွက်ပါခင်ဗျဟုတ်ကဲ့ကျွန်တော်အဲ့ဒါမှာကျွန်တော် create class ဆိုပြီးတော့ကျွန်တော်နှိပ်လိုက်မယ်ပေါ့နော် create class ဆိုပြီးတော့နှိပ်လိုက်လို့ရှိရင် Google Class နဲ့ကျွန်တော် Google ကနေပြီးတော့ချမှတ်ထားတဲ့စီကံတွေကိုလိုက်နာမှာလားလို့သူကမေးပါတယ်အဲ့ဒါဆိုလို့ရှိရင်ဒီဥစ္စာတွေကိုလိုက်နာပြီးတော့ကျွန်တော်သွားမယ်ဆိုပြီးတော့ချက်ပေါက်တွေလုပ်ပြီးတော့ကျွန်တော် continue သွားလိုက်ရုံပါပဲခင်ဗျဟုတ်ကဲ့ပါရပါပြီဆရာအဲ့စင်တီဟုတ်ကဲ့
အဲ့ဒါဆိုလို့ရှိရင်ကျွန်တော်ချက်ပေါက်လေးနှိပ်ပြီးတော့ continue သွားလိုက်တာ ਨੇ ဘယ်တန်းအောင်လုံးမှာလဲပေါ့ဒီမှာဆို class name ဆိုလို့ရှိရင်ဒါတော့ကျွန်တော်ဥပမာရေးထားပါပါမှာ grade 12 session ဆိုလို့ရှိရင်လည်း ABCD ကြိုက်တာရေးလို့ရတယ်ပေါ့နော်အဲဒါမှမဟုတ်တချို့တွေဆိုလို့ရှိရင်လည်းပန်းနာမည်တွေအသုံးပြုတဲ့အတွက်ကြောင့်ပန်းနာမည်တွေရေးလို့ရပါတယ်နောက် subject ဆိုလို့ရှိရင်လည်းကျွန်တော်သင်ကြားမဲ့ဘာသာရပ်တွေပေါ့နော်အကုန်လုံးထည့်လို့ရတယ်ဟိုတဘာသာတစ်ခန်းစီထည့်လို့ရတယ်လို့ဒီတစ်ခန်းထဲမှာ6ဘာသာလုံးထည့်လို့ဆိုလို့ရှိရင်လည်းရတယ်အတူတူပါပဲပြီးလို့ရှိရင်ဒီမဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့အခန်းနံပါတ်တွေကျွန်တော်တို့ထည့်လိုက်ပါမယ်မိမိစိတ်ကြိုက်ထည့်လိုက်မယ်ပြီးရင် create ဆိုတဲ့ဥစ္စာလေးကိုကျွန်တော်နှိပ်လိုက်ရုံပါပဲခင်ဗျာဒီမှာဆိုလို့ရှိရင်ဒီမှာ Google Class တရုပ်ပြလောက်ဆောင်ခြင်းကျွန်တော်လုပ်ထားပါတယ်session ဆိုလို့ရှိရင်တော့ကပေါ့ဒါဆိုဓာတုဗေဒအခန်းနံပါတ်ကိုစိတ်ကြိုက်ထည့်လို့ရပြီးတော့ကျွန်တော်တို့ create နှိပ်လိုက်ရပါတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့30စက္ကန့်ကနေပြီးတော့ဒီပေါ့နော်ဒီ5စက္ကန့်လောက်အတွင်းဒါကျွန်တော် line နဲ့ computer ပေါ်မှာမူတည်ပြီးတော့ကျွန်တော်ခဏလေးစောင့်ရပါတယ်ပြီးတာနဲ့ကျွန်တော်တို့ကိုယ့်ရဲ့ဒီကိုယ်ပိုင်စာသင်ခန်းကိုကျွန်တော် online ပေါ်မှာဖန်တီးပြီးသားဖြစ်သွားပါတယ်ခင်ဗျနောက်ပြီးကြလို့ရှိရင်အခုလောလောဆယ်ကျွန်တော်စချင်းရောက်ရှိမှာကဒီ Steam ဆိုတဲ့နေရာပေါ့ Steam နေရာမှာတော့သင်ကြားရေးပို့ချချက်တွေကိုကျွန်တော်တို့တင်လို့ရပါတယ်ခင်ဗျပို့ချချက်တွေကိုကျွန်တော်တို့တင်လို့ရပါတယ် class work ကတော့ကျွန်တော်တို့အိမ်စာပေးမယ့်နေရာပါခင်ဗျနောက် people ဆိုတာကတော့ကျွန်တော်တို့ကျောင်းသားနဲ့ဆရာတွေရဲ့အရေးအတွက်ကိုပြောတာပါခင်ဗျာနောက်ပြီးကြလို့ရှိရင်ဒီ grade ကကြတော့ကျွန်တော်တို့စာမွဲစစ်ထားလို့ရှိရင်စာမွဲစစ်တဲ့ရလဒ်တွေကိုကျွန်တော်တို့ပြောတာပါဒီမှာတော့ class code ဆိုတာကကျွန်တော်အစောနောက်တော့က join ဆိုတဲ့ကျောင်းသားကျောင်းသူဖြစ်ခဲ့မယ်ဆိုရင် join ဆိုတဲ့ဥစ္စာလေးသူပေါ်လိမ့်မယ်ပေါ်လို့ရှိရင်သူ Gmail ရှိပြီဆိုလို့ရှိရင်အဲ့ဒီမှာ code number လေးသူရိုက်ထည့်ပေးဖို့အတွက်ဒီဟာလေးကိုကျွန်တော်တို့ပေးရတာပါဒါကကျောင်းသားကျောင်းသူကိုပေးရမှာပါ class တစ်ခုအတွက်ကျွန်တော်တို့ code number တစ်ခုစီရှိပါတယ်တချို့တို့ဒီပေါ့နော် MIDI ID တွေလိုမျိုးပဲတစ်ခုချင်းစီရှိတယ် password ကလည်းတစ်ခုချင်းစီရှိပါတယ်ခင်ဗျနောက်ပြီးကြလို့ရှိရင်ဒီ select themes ပေါ့ဒီ select theme ကကြတော့ကျွန်တော်ဒီအခုဒီမှာတချို့တို့ဒီပေါ်မှာကွန်ပျူတာပုံလေးတွေမြင်ရတယ် tablet ပုံလေးတွေမြင်ရတယ် ဖုန်းပုံလေးတွေမြင်ရတယ်အဲ့ဒါလေးတွေကိုကျွန်တော်ဒီပုံစံလေးတွေတော့မလိုချင်ဘူးကျွန်တော်တို့ပြောင်းချင်တယ်ပေါ့အဲ့လိုမျိုးပြောင်းချင်တဲ့အခါမှာ select themes ကိုကျွန်တော်တို့သုံးပါတယ်အသုံးပြုတဲ့ပုံစံကအခုလိုပါခင်ဗျာဒါဆိုလို့ရှိရင်တချို့တို့ဒီနေရာမှာဒီမှာ select theme ဆိုတဲ့ဟာလေးကိုကျွန်တော်နှိပ်လိုက်ပါမယ်ခင်ဗျာ select theme ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ဒါဆိုတချို့တို့မြင်တဲ့အတိုင်း box လေးကြလာမယ်ဒါ general ဆိုလို့ရှိရင်တော့သူရှိတဲ့ဥစ္စာဖြစ်နိုင်ခြေရှိတဲ့ဟာတွေထည့်ပေးထားတယ်နောက် English and history ဆိုလို့ရှိရင်ဒါသမိုင်းနဲ့ဆိုင်တဲ့ပုံတွေသူတို့ထည့်လာမယ် math and science ဆိုလို့ရှိရင်ဒါသူပေးထားတဲ့ပုံတွေပဲဒီတဲ့ပုံတွေဆိုတော့နောက် arts နောက်ပြီးကြလို့ရှိရင်ကျွန်တော် sport ပေါ့ဟုတ်ပြီနောက် other ဆိုလို့ရှိရင်ကျွန်တော်အခြားဖြစ်နိုင်ခြေရှိတဲ့ဥစ္စာလေးတွေကျွန်တော်တို့ကောက်ပြီးတော့ကျွန်တော်တို့ထည့်လိုက်ပါမယ်ခင်ဗျအဲ့ဒါဆိုဒီလုပ်ကြည့်လိုက်မယ်ဟုတ်ကဲ့အဲ့ဒီမှာ select theme ဆိုပြီးတော့နှိပ်လိုက်တာ ਨੇ ကျွန်တော်တို့ဒီပေါ့နော် share တို့ကျွန်တော်တို့ရွေးထားတဲ့ themes လေးကိုရရှိမှာဖြစ်ပါတယ်ခင်ဗျဒီမှာဆိုလို့ရှိရင်တချို့တို့ပြောင်းသွားပါလိမ့်မယ်ဟုတ်ကဲ့ဒီလိုဒီ upload photo ပေါ့ဒီ upload photo ကကျတော့တချို့တို့ကွန်ပျူတာထဲမှာတင်ထားတဲ့တချို့တို့မိမိစိတ်ကြိုက် photo ကိုအသုံးပြုလို့ရပါတယ်ဒါပေမဲ့သူ megapixel သိပ်ပြီးတော့မြင်နေတာမျိုး file size ကြီးတာမျိုးဆိုလို့ရှိရင်တော့လက်မခံဘူးကျွန်တော်မှတ်ထားသလောက်ဆိုလို့ရှိရင်သူက5 megabyte လောက်ထိပဲသူလက်ခံပါတယ်ခင်ဗျ5 megabyte လောက်ထိပဲလက်ခံပေးပါတယ်ဒါကကျွန်တော်တို့ upload photo နဲ့ပတ်သက်ပြီးတော့ပြောတာပါနောက်ပြီးကျတော့တချို့တို့ class code ဆိုလို့ရှိရင်ဒီဘက်မှာ4000ကွက်လေးရှိပါတယ်ခင်ဗျအဲ့ဒီ4000ကွက်လေးကိုနှိပ်လိုက်လို့ရှိရင်ကျွန်တော်အခုလိုမျိုးသေးသေးလေးမြင်နေရနေပြီးတော့အခုလိုမျိုးကျွန်တော်တို့မြင်ရပါမယ်ဒါကျွန်တော်တို့ဒီ class ထဲကိုဝင်မယ် password code ဖြစ်ပါတယ်နောက်ဒုတိယတစ်ခုကတော့ copy invite link ပေါ့ copy invite link ဆိုလို့ရှိရင်အဲ့ဒီဥစ္စာလေးကိုကျွန်တော်ဒီ copy ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ပြီးလို့ရှိရင်သူတို့နဲ့ဆက်သွယ်လို့ရတဲ့ Facebook group နောက် Messenger ဒါမှမဟုတ်လို့ရှိရင် SMS ပေါ့နော်နောက် Viber အဲ့ဒီ link လေးပို့ပေးလိုက်တာ ਨੇ သူတို့ကဒီအခန်းထဲကိုတစ်ခါတည်းတန်းပြီးတော့ရောက်လာပါလိမ့်မယ်ဒီနေရာမှာပြဿနာတစ်ခုရှိတာကဘာရှိလဲလို့မေးလို့ရှိရင်ကျွန်တော်တို့ Gmail မရှိခဲ့လို့ရှိရင်တို့အဲ့ဒီနေရာကိုတော့ကျွန်တော်ရောက်လာလို့မရပါဘူးခင်ဗျအဓိကကျောင်းသားကျောင်းသူမှာပဲဖြစ်ဖြစ်ဆရာမှာပဲဖြစ်ဖြစ်ကျွန်တော် Google Class သုံးမယ်ဆိုလို့ရှိရင်တော့ Gmail ရှိဖို့အတွက်လိုအပ်ပါတယ်အဲ့ဒါလေးကအဓိက point လေးကြပါတယ်ခင်ဗျဒါဆိုလို့ရှိရင်တချို့တို့ဒီပေါ့နော် these ပြောင်းတာတွေရပြီ
class code ပြောင်းတာတွေရပြီဆိုရင်ကျွန်တော်တို့နောက်တစ်ခုသွားကြည့်အောင်ခင်ဗျာဒါကတော့ကျွန်တော်တို့ password ကိုကျွန်တော်တို့ပြောပြတာပါပြီးလို့ရှိရင်ဒီကနေပြီးတော့ copy link ဆိုပြီးလို့ရှိရင်စောနာပြောသလိုထပ်ထည့်ပေးလို့ရပါတယ်ခင်ဗျာ ဟုတ်ဆရာ ဒါကတော့ဒီနေ့ခင်ဗျာပြောပါခင်ဗျာဟယ်လို သမီးရှိမှာအဲ့ဒီခါမပေါ်လာလို့ပါမ copy invite link မပေါ်တယ်အခု clean လုပ်ဖို့မပါတာအဲ့ copy invite link ဆိုတာကအဲ့ဒီဥစ္စာကိုနှိပ်လိုက်ပြတန်းပဲပေါ်ပြီးတော့လေအပြတန်းပဲပေါ်ပြီးတော့ဘေးကိုပို့လို့ရတယ်ဆိုတော့မပါဟုတ်ပြီပါဒါပြောနေတယ်ဟုတ်ကဲ့ခဏလေးခင်ဗျာခဏလေးပါဟုတ်ကဲ့ဒီခဏလေးနော်ဟုတ်ဟိုလေဟိုဆရာမတို့ခင်ဗျာဟိုလေဒီဘောနော်ဟိုတခြားဆရာမတွေကလည်းစာမေးနေတာဖြစ်တဲ့အတွက်ကြောင့်လို့တချို့ဘက်ကဒီ noise အတန်လေးတွေရှိလို့ရှိရင်ခဏလေးပိတ်ပေးထားဖို့ကျွန်တော်မြတ်တာရက်ခံပါတယ်ခင်ဗျာဟိုတခြားဆရာမတယောက်မေးတာကိုဟိုကျွန်တော်မလို့ခေါ်မယ်တေးချာတာတဲကွယ်မကြားရဘူးဖြစ်နေပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ပါခင်ဗျာဟုတ်ကဲ့တချို့ဟိုလေပြန်မေးပါခင်ဗျာတချို့ဘာအောင်များမေးလိုက်တာလည်းမသိဘူးခင်ဗျာဟိုလေ copy invite link ဟုတ်ကဲ့ copy invite link ဟုတ်ကဲ့အဲ့ဒါလေးကိုနှိပ်လိုက်လေအဲ့ဒီဥစ္စာလေး link လေးကို copy ကူးတာလေးပါတယ်ပေါ့ဘယ်ကို share လို့ရတယ်ဆိုတဲ့ဥစ္စာလေးမပါလာလို့ဟုတ်တယ်တချေအဲ့ဒီဥစ္စာဘယ်ကို share လို့ရတဲ့ဥစ္စာမပါပါဘူးတချေဒီမှာကြည့်ပါခင်ဗျဒီမှာကြည့်ပါခင်ဗျဟုတ်တချေဒီမှာကျွန်တော်နှိပ်လိုက်ပြီခင်ဗျဒီမှာ display ဆိုတဲ့နေ့ထဲမှာအကြီးနှိပ်လိုက်ပြီပြီးလို့ရှိရင်ကျွန်တော် copy invite link လေးကိုနှိပ်လိုက်မယ်ခင်ဗျအဲ့ဒီမှာ link copy ဆိုပြီးတော့ဟိုဘက်အောင်ထောင်းတာလေးမှာအမဲလေးတချေတွေ့လာမသိဘူးဟုတ်ဒီမှာတချေအဲ့နားလေးမှာတချေမကြည့်လိုက်ကျွန်တော်ထပ်နှိပ်ပြမယ်နော်အဲ့မှာတချေအဲ့ဒါဆိုသူက copy ကူးပြီးသားတချေအဲ့မှာတချေအဲ့ဒါကိုတချေပို့ခြင်းတဲ့နေရာလေးမှာကာစာလေးချပြီးတော့ paste လုပ်လိုက်လို့ရှိရင်အဲ့ဒီဥစ္စာအကုန်လုံးအဲ့ဒီကိုရောက်သွားလိမ့်မယ်တချေဘယ်ကိုပို့လို့ရတယ်ဆိုတာတော့တချေမပေါ်လာဘူးတချေဘယ်ကိုပဲအစောနာပေါ့နော်ဒီဆက်သွယ်လို့ရတဲ့ SMS Messenger Viber Facebook group အကုန်ပေးလို့ရပါတယ်တချေခင်ဗျဟုတ်ကဲ့အဲ့ဒါပြီးလို့ဆိုလို့ရှိရင်တခုရှိတာကတော့အဲ့ဒါကိုအသုံးပြုမဲ့သူပါပေါ့နော်အဲ့ဒါအသုံးပြုမဲ့သူကတော့သူကတော့ဟို Gmail ရှိဖို့တော့လိုပါတယ်ခင်ဗျ Gmail မရှိဘူးဆိုလို့ရှိရင်သူက Gmail ကိုထပ်ခါတောင်းနေပါလိမ့်မယ်ခင်ဗျဟုတ်ကဲ့ဆရာတခုလောက်မေးခွင့်ပြုပါနော်ဟုတ်ကဲ့မေးပါတချေခင်ဗျဟုတ်ကဲ့ပါဟုတ်ကဲ့အခု Gmail ရှိရင်ရပြီဆိုတော့ကျောင်းသားဘက်ကလေအဲ့ဒီ Google Classroom ကိုဖွင့်ထားစရာလိုသေးလားဆရာဖွင့်ထားစရာတချေဖွင့်ထားလို့ရှိရင်လည်းရတယ်မဖွင့်ထားဘဲနဲ့ဓာတ်ရိုက်တန်းဝင်လို့ရှိရင်လည်းရပါတယ်ခင်ဗျာဆရာမ copy link ပေးလိုက်တာနဲ့ရပြီပေါ့နော်ဟုတ်တယ်တချေ copy link ပေးလိုက်တာနဲ့သူကဓာတ်ရိုက်တန်းရောက်သွားပြီတချေအဲ့ဒါကတော့ကျွန်တော်တို့ဟိုပေါ့နော်ဒီ browser ကနေသွားတယ်လို့ကျွန်တော်တို့အကြမ်းမြင့်အားဖြင့်ပြောလို့ရပါတယ်တချေသူကတော့အဲ့ဒီဖုန်းမှာ application ရှိစရာမလိုဘဲနဲ့ကျွန်တော်တို့ line ပေါ်ကနေပြီးတော့ဓာတ်ရိုက်တန်းပြီးတော့သွားတာပါနောက်တစ်ခုကကြတော့ကျွန်တော်တို့ဖုန်းမှာ application ထည့်ထားတဲ့ကျောင်းသားကျောင်းသူတွေရှိပါတယ်အဲ့ဒါဆိုလို့ရှိရင်တော့အဲ့ဒီမှာရှိတယ်သူတို့ join မှာဒီအခုဒီပေါ်မှာရှိတဲ့ IWYG235 အဲ့လိုမျိုးပေါ့အဲ့ဒီ passport လေးကိုရိုက်လိုက်တာ ਨੇ အခန်းထဲကိုတန်းပြီးတော့ရောက်လာပါမယ်ခင်ဗျအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ခဏ copy invite link ပို့စရာမလိုပဲねသူ application တွေကိုဝင်လိုက်မယ်သူအတန်းတက်နေတာကဟိုကျွန်တော်တို့တန်းနဲ့လည်းဖြစ်ချင်ပါလဲဖြစ်နိုင်တယ်အတန်း4 5 6ခုတပြိုင်တည်းတက်ချင်တယ်ဆိုလို့တက်နေတဲ့သူမျိုးဆိုလို့ရှိရင်လည်းအဲ့ဒီ application လေးကိုကျွန်တော်တို့က down ထားပြီးတော့သူကြိုက်တဲ့အတန်းကိုဝင်တက်လို့ရတာပေါ့နော်အဲ့လိုမျိုးပါတစ်ချက်ခင်ဗျဟုတ်ကဲ့ရှင်ကျေးဇူးပါပဲဆရာဟုတ်ကဲ့ပါခင်ဗျဟုတ်ဆရာမင်္ဂလာပါတခုလောက်မေးလို့ရမလားဆရာမေးပါတစ်ချက်ခင်ဗျမေးပါဟုတ်ကဲ့ဆရာဟိုကလေကလေးတွေဘက်ကကြတော့ဟိုညီမတို့ဒီ Google Classroom တခုကိုလေတိစောင့်နေတဲ့အချိန်မှာလေသူတို့ဒီထဲကိုဝင်လာဖို့ဒီ class ထဲကိုဝင်လာဖို့လေသူတို့ဘက်ကဟို Zoom ဖွင့်ထားမှာလားဆရာ Zoom ဘာမှဖွင့်ထားစရာမလိုပါဘူးဘာမှဖွင့်ထားစရာမလိုဟုတ်ကွန်ပျူတာနဲ့ပဲဖြစ်ဖြစ်ဖုန်းနဲ့ပဲဖြစ်ဖြစ်ဓာတ်ရိုက်အသုံးပြုလို့ရပါတယ်တစ်ချက်အဲ့ဒီမှာအစောနာတီချာတယောက်မေးခဲ့တယ်လို့ပေါ့နော် application မဒေါင်းထားဘူးဆိုလို့ရှိရင်သုံးလို့ရလားဆိုလို့မင်း application မဒေါင်းထားဘူးဆိုလို့ရှိရင်သုံးလို့ရပါတယ်တစ်ချက်ဒီ copy invite link လေးကိုပေးလိုက်တာနဲ့သူတို့တန်းဝင်လာလို့ရပါတယ် application ဒေါင်းထားတဲ့လူကတော့ဒီ password လေးကိုထည့်ရုံပါပဲခင်ဗျသူတို့2မျိုး2စားသုံးလို့ရပါတယ် Zoom ကိုလည်းဖွင့်ထားစရာမလိုပါဘူး Gmail တစ်ခုရှိုံနဲ့တင်ရပါတယ်ခင်ဗျGmail ရှိတယ်ဆိုလို့ရှိရင်တစ်ချက်စောနာကျွန်တော်ပြောတဲ့စကားထပ်ပြောရမယ်ဆိုရင်သူတို့ application နဲ့ပဲသုံး application မသုံးဘဲနဲ့ဒီ browser ကနေပဲသုံးစိတ်ကြိုက်သုံးလို့ရပါတယ်တစ်ချက်ဟို application down ထားတဲ့လူကတော့ပို့ပြီးတော့အဆင်ပြေသွားတာပေါ့နော်ခဏ
ဥစားဖြစ်เสียမလို့ပဲနဲ့ password လေးရိုက်ထည့်လိုက်တာနဲ့ direct တန်းဝင်သွားတာပေါ့ဒီ copy invitation ဆိုလို့ရှိရင်တော့ကျွန်တော်ဒီလုပ်ဒီဆွဲတာတွေနည်းနည်းကြာပါတယ်ခင်ဗျတစ်ခါလေးကြာလို့ရှိရင်တော့စက္ကန့်30နီးပါးလောက်ကျွန်တော်စောင့်ရပါတယ်ခင်ဗျဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဟုတ်ကဲ့ဒီခင်ဗျနောက်ဒီနေရာမှာပေါ့ဒီ announcements လုပ်တာကကျွန်တော်ဒီအတန်းထဲမှာရှိတဲ့ကျောင်းသားကျောင်းသူတိုင်းကိုကျွန်တော်တို့ဒီကြော်ညာချက်ထုတ်မယ်ကြော်ညာချက်ထုတ်မယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ပို့ချချက်တွေကျွန်တော်တို့ပြောမယ်နောက်ပြီးကြလို့ရှိရင်ကျွန်တော်တို့ဒီဟိုအညွှန်းနေပေးမယ်အညွှန်းနေပေးမယ်ဆိုတာ reference source တွေပြီးပြီးတော့ကျွန်တော်တို့စာကြည့်ခိုင်းမယ်ဥပမာဆိုလို့ရှိရင်ဒီတစ်ပတ်လေ့ကျင့်ခန်း 3.7 ကိုကြည့်ထားပါအဲ့ဒါကိုဆောင်ပွဲစစ်မယ်လေ့ကျင့်ခန်းထဲမှာဘယ်နံပါတ်တွေကြည့်ထားပါကျွန်တော်တို့အဲ့လိုမျိုးပြောလို့ရတယ်နေရာမျိုးဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပြီးလို့ရှိရင်ကျွန်တော်ဒီဘက်ချမ်းမှာနမူနာနောက်တစ်ခုထပ်ပြီးတော့ပြပေးပါမယ်ခင်ဗျyes အဲ့ဒီမှာကျွန်တော်တို့အဲ့ဒီဥစ္စာလေးကိုကျွန်တော်တို့နှိပ်လိုက်မယ်ပေါ့နော်နှိပ်လိုက်ပြီဆိုလို့ရှိရင်ဒီမှာ Google Class တချို့လို့ရှိမှအတန်းခွဲတွေအများကြီးရှိလို့ရှိရင်ဒီထဲမှာကျွန်တော်အတန်းခွဲတွေကျွန်တော်၄ခုရှိရင်၄ခု၅ခုရှိရင်၅ခုကျွန်တော်တို့ပေါ်လာပါလိမ့်မယ်ခင်ဗျအဲ့ဒါကတချို့လို့ဘယ်အတန်းခွဲအတွက်ကျွန်တော်တို့ပြောမှလဲအဲ့လိုမျိုးကျွန်တော်တို့ပြောလို့ရတယ်နောက်ဒီဟာပေါ့သင်ခန်းစာပို့ချချက်မှာကျွန်တော် all student လို့ပြောတယ်ဒါကိုကျောင်းသားတစ်ယောက်ချင်းစီကိုကျွန်တော်တို့ပို့လို့ရပါတယ်ခင်ဗျကျောင်းသားတစ်ဦးချင်းစီအခုဥမာဘလို့ဟာမျိုးတွေအတွက်ကျွန်တော်တို့သင်တော်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီပေါ့ပြန်လဲကုစားဖြည့်တဲ့ဟာမျိုးတွေမှာဆိုလို့ရှိရင်ဒီနည်းစနစ်ကိုကျွန်တော်တို့သုံးလို့ရပါတယ်ကျွန်တော်ရှင်းလင်းချက်လေးကိုရေးလိုက်မယ်ဥပမာဆိုလို့ရှိရင်တချို့လို့ရှိမှာတချို့တို့အတန်းခွဲ5ခုသင်ရတယ်ဆိုပါစို့ခင်ဗျာ A B C D E ကျွန်တော်တို့သင်ရတယ်ဒါဆိုလို့ရှိရင် Google Class မှာတချို့တို့အဲ့မှာရေးလိုက်လို့ရှိရင်အတန်းခွဲတွေကြားလာပါလိမ့်မယ်ကြားလာတဲ့အတန်းခွဲတွေတွေကဥပမာဆိုလို့ရှိရင် A ဆိုတဲ့အတန်းခွဲကိုသုံးပါလား B ဆိုတဲ့အတန်းခွဲကိုသုံးပါလား C ဆိုတဲ့အတန်းခွဲကိုသုံးပါလား D ဆိုတဲ့အတန်းခွဲကိုသုံးပါလားတချို့တို့ရွေးပေးရပါတယ်အခုတည်းဆိုလို့ရှိရင်တော့တချို့တို့ရွေးစရာမလိုပါဘူးခင်ဗျာတန်းခွဲအများကြီးရှိတယ်ဆိုလို့ရှိရင်တော့အဲ့ဒါရွေးပေးရပါမယ်နောက်ဒုတိယတစ်ချက်ကကြတော့ all student ပေါ့အဲ့မှာတချို့တို့ဒီထဲမှာကျောင်းသားအယောက်90ရှိလို့ရှိရင်90လုံးဒီထဲမှာပေါ်ပါတယ်ဒါပေမဲ့ကျွန်တော်တို့က90လုံးကိုသင်တာမဟုတ်ဘူး90လုံးကိုသင်တာမဟုတ်ဘဲနဲ့မောင်ဖြူဆိုတဲ့သူကိုပဲကျွန်တော်တို့သင်မယ်ပေါ့မောင်ဖြူဆိုတဲ့လူကိုပဲဒီစာပြန်ကြည့်ခိုင်းမယ်ဆိုလို့ရှိရင်ဒီ all student နေရာမှာကျွန်တော်မောင်ဖြူဆိုတဲ့ဟာလေးကိုကျွန်တော်တို့က click လုပ်ပေးလိုက်လို့ရှိရင်တချို့တို့ပို့ချတဲ့သင်ခန်းစာမတော့ဒီမေကွန်စာဗီဒီယိုဖိုင် link အစရှိတဲ့ပို့ချချက်တွေအကုန်လုံးကမောင်ဖြူတယောက်တည်းစီကိုပဲရောက်ပါတယ်အခြားကျောင်းသားစီကိုမရောက်ပါဘူးခင်ဗျတကယ်လို့ all student လို့ပေးထားမယ်ဆိုလို့ရှိရင်တော့ကျောင်းသားအကုန်လုံးစီကိုရောက်ရှိပါတယ်ခင်ဗျဟုတ်ဒီမှာဆိုလို့ရှိရင်ဒီမှာတချို့တို့ကျွန်တော်နမူနာလေးရေးပြပေးထားပါတယ်တော့ write your lesson note or something ကျွန်တော်တို့တစ်ခုခုရေးမယ်ပြီးလို့ရှိရင်ဒီမှာ post ဆိုတာတော့ကျွန်တော်ချက်ချင်းတင်တာပါခင်ဗျကျွန်တော်ချက်ချင်းကျွန်တော်တို့တင်လိုက်ပါတယ် schedule ဟုတ်ကဲ့ဟုတ်ကဲ့ဒီချက်ဒီ Google Class ဖွင့်ပြီးတော့လေဒီလိုမျိုးပေါ်လာတယ်ဆိုလို့ရှိရင်တော့တစ်ချက်ရှိမှ Google Class ရှိပြီးသားဖြစ်ပါလိမ့်မယ်ခင်ဗျဒါကြောင့်မလို့ကျွန်တော်တို့ဒီနေရာနေပြီးတော့ကျွန်တော်တို့စာတွေတင်လို့ရပါတယ်တစ်ချက်ခင်ဗျဟုတ်ကျွန်တော် schedule ဆိုတာကတော့ကျွန်တော်တို့ပေါ့နော်ကိုကျွန်တော်မှဆိုကျွန်တော် Monday ဆိုတော့ Monday ဟိုမနေ့ကျွန်တော်8နာရီခွဲမှာဒီသင်ခန်းစာကိုတင်မယ်ဆိုပြီးတော့ကျွန်တော်တို့ schedule post တင်တယ်လို့ group တွေမှာ schedule post တင်တယ်လို့မျိုးတင်လို့ရပါတယ်အဲ့ဒါကတော့ကျွန်တော်တို့ schedule နဲ့တင်တာပါ save draft ဆိုတာကတော့ကျွန်တော်တို့အခုလိုမျိုးကျွန်တော် lesson ရေးနေတယ်ပေါ့ဟုတ်မလားစာရေးနေတော့စာရေးနေတယ်ကျွန်တော်တန်လိုင်းမပြီးသေးဘူးအဲ့တဲ့တယောက်ရောက်လာလို့ဒါမှမဟုတ်ကိစ္စတစ်ခုခုရှိလို့ကျွန်တော်သွားမယ်ဆိုရင် save draft ဆိုတာလေးနဲ့ကျွန်တော်တို့တင်လိုက်ပါတယ်အဲ့ဒါတင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်နောက်တစ်ခါအဲ့ဒါလေးကိုပြန်ကြည့်ပြီးတော့ဆက်ရေးရုံပါပဲအစအဆုံးရေးပြီးမှရေးလို့မဟုတ်ပါဘူးဒီမှာကတော့ကျွန်တော်ရေးလက်စတန်လန်ခဏလေးတင်ထားမယ်ပြီးတော့မှပြန်ရေးမယ်အဲ့ဒါလည်းရတယ်ဟိုကိုတင်ခြင်းတဲ့အချိန်ကိုလည်းကျွန်တော်တင်လို့ရပါတယ်ဒီနေရာမှာ post ဆိုလို့ရှိရင်တော့ကျွန်တော်ချက်ချင်းကိုကျွန်တော်တန်းပြီးတော့ဒီတင်ကြားရေး file ကချက်ချင်းတက်သွားခြင်းဖြစ်ပါတယ်ခင်ဗျဟုတ်ဒါကတော့ကျွန်တော်တို့ရေးပြီးတော့ကျွန်တော်ချက်ချင်းတင်လိုက်တာဒီမှာကျွန်တော်တို့ဟိုသင်ခန်းစာနဲ့ပတ်သက်တဲ့စာသားတွေအချက်လက်တွေသိမှတ်စရာအကြောင်းအရာတွေရေးမယ်ရေးပြီးလို့ရှိရင်အဲ့ဒီ၃ခုကသူတို့လှုပ်ဆောင်ချက်ကအဲ့ဒါမျိုးပါခင်ဗျပြီးလို့ရှိရင်ဒီဟာလေးတစ်ခုရှိပါသေးတယ်ခင်ဗျအဲ့ဒါကတော့ကျွန်တော်တို့ edit ပါအဲ့ဒီ edit မှာမှဒီပေါ့နော်တချို့တို့အနေနဲ့များ Google Drive သုံးနေတယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာစာမရေးတော့ဘူးစာမရေးတော့ဘဲနဲ့ Google Drive ထဲက file ကိုယူလိုက်ရုံပါပဲ file ကိုယူပြီးတော့ဒီထဲမှာကျွန်တော်တို့ကောက်ထည့်ပေးလိုက်ရုံပဲခင်ဗျအဲ့လိုမျိုးပေါ့ Google Drive ထဲကနေပြီးတော့ကောက်ထည့်ပေးလိုက်ရုံပဲနောက်တစ်ခုကတော့
ကျွန်တော်တို့ဒီဒါကတော့ကျွန်တော် link ပေးတာကကျွန်တော်ဒီမှာရှိတဲ့ Google Class သင်ကအတူတူပါပဲခင်ဗျဒီ Google Drive ကိုသုံးတာနဲ့အတူတူပဲအဲ့သင်ခန်းစာက file size အရန်ကြီးနေတယ်ပေါ့နော်ဓာတ်ရိုက်တင်လို့မရဘူးဆိုလို့ရှိရင်ကျွန်တော်တို့ link ကိုအသုံးပြုလေးရှိပါတယ်များသောအားဖြင့်ကျွန်တော်သင်ခန်းစာထဲမှာတင်တဲ့ဥစ္စာတွေက video file တွေကလွဲရင် video file တွေကလွဲ channel file site တွေကအများကြီးမကြီးပါဘူးသုံးလို့ကျွန်တော်တို့ရပါတယ်ဒီမှာရှိတဲ့ file ပေါ့အဲ့ဒီ file ကတော့ကျွန်တော်တို့ attach file ကိုပြောတာပါအဲ့ဒီ file ကကျွန်တော်တို့ Google ထဲမှာလည်း Google Drive ထဲမှာလည်းမသုံးထားဘူး link ထဲမှာလည်းကျွန်တော်တို့မရှိဘူးပေါ့နော်အဲ့ဒီကမျိုးမှာကိုယ့်ကွန်ပျူတာထဲမှာပဲကိုယ့်ဘာသာကိုရိုက်ပြီးတော့တင်ထားတယ်ပေါ့အဲ့လိုဟာမျိုးဆိုလို့ရှိရင်ကျွန်တော်ဒီမှာရှိတဲ့ file လေးကိုနှိပ်လိုက်ပြီးတော့တချို့တို့တင်ထားတဲ့ဆရာတို့ဆရာမတို့တင်ထားတဲ့နေရာလေးက file နာမည်လေးကိုတွားပြီးတော့ခေါ်ပေးလိုက်တာ ਨੇ အဲ့ဒီ file ကဒီပေါ်မှာကျွန်တော်တို့ရောက်လာပါတယ်အဲ့ဒီကမှတစ်ခုပြောချင်တာကဒီကျွန်တော် Google Class အတွက်အဆင်ပြေဆုံးက Microsoft ဒီဒါအားလုံးအဆင်ပြေ Microsoft Word ပေါ့နော် Microsoft Word တွေ Excel တွေ PowerPoint တွေအဆင်ပြေပါတယ်ခင်ဗျတချို့ file တွေကတော့ကျွန်တော်တို့တိတ်ပြီးတော့အဆင်မပြေပါဘူးဥပမာဆို pacemaker လို့ file မျိုးတွေအဲ့ဒါမျိုးတွေကတိတ်ပြီးတော့ကျွန်တော်တို့အဆင်မပြေပါဘူး pacemaker file ဆိုလို့ရှိရင်တချို့တို့ PDF file ဖြစ်ပြောင်းပြီးတော့မှတင်သင့်ပါတယ်ခင်ဗျာ pacemaker file ကိုဓာတ်ရိုက်တင်လို့ရှိရင်ဒီမှာများသောအားဖြင့်တချို့ set တွေမှာ error တက်လေးရှိပါတယ်။ကျောင်းသားကျောင်းသူဘက်ကလည်း error တက်လေးရှိတယ်။ဆရာဆရာမဘက်ကလည်း error တက်လေးရှိပါတယ်ခင်ဗျာ။ဒါကြောင့်မလို့ကျွန်တော်တို့ Google Class အတွက်ရည်ရွယ်ပြီးတော့စာတွေတင်မယ်ဆိုရင် Word Excel PowerPoint file တွေ PDF file တွေဟာအကောင်းဆုံးဖြစ်ပါတယ်ခင်ဗျာ။ကျန်တဲ့ file အမျိုးအစားကတော့ချိုးရင်းချက်အားနည်းချက်တွေရှိပါတယ်ခင်ဗျာ။အဲ့နောက်ဆုံးတစ်ခုကကြတော့ကျွန်တော်တို့ YouTube ပေါ့။အဲ့ဒီ YouTube ကကြတော့ဒီတချို့တို့သင်ကြားရေးတချို့တို့စာတင်ထားတဲ့ file တွေရှိနေအဲ့ဒါတွေကိုကျွန်တော် YouTube မှာတင်ထားမယ် Facebook မှာကျတော့ video file အကြီးတွေတင်လို့မရဘူးလေတိတ်ပြီးကြီးသွားလို့ရှိရင် Facebook ကတော့လက်မခံဘူးအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်များသောအားဖြင့် video file တွေကို YouTube မှာကျွန်တော်တင်လေးရှိပါတယ်အဲ့တော့ YouTube မှာတင်ပြီးသား file တချို့တို့စာတင်ထားတယ်ပေါ့calendar ဆိုတာပါတယ်နဲ့ထင်တယ်နော်အင်္ဂလိပ်စာမှာအဲ့တော့အင်္ဂလိပ်စာဆိုတချို့တို့ calendar အကြောင်းတချို့တို့မှာ survey တွေရှင်းထားတယ်ဆိုတော့ပေါ့နော်အဲ survey တွေရှင်းထားတယ်ဆိုလို့ရှိရင်အဲ့ဒီရှင်းထားတဲ့ video file ကိုတချို့တို့ပြန်ပြီးတော့မရှင်းတော့ဘဲနဲ့နေလို့အဲ့ဒီ file ကိုကြည့်ထားဆိုလို့ရှိရင်အဲ့ဒီ YouTube ရဲ့ link လေးကိုကျွန်တော်ဒီနေရာမှာအဲ့ဒီ YouTube ကိုသွားပြီးတော့အဲ့ဒီနေရာလေးက copy link လုပ်ပြီးတော့ဒီနားလေးကိုကျွန်တော်တို့ချထားလိုက်လို့ရှိရင်အားလုံးအဲ့ဒီပုံစံလေးကအဆင်ပြေသွားပါတယ်ခင်ဗျဟုတ်ကဲ့အဲ့ဒါကတော့တချို့တို့နမူနာပြရမယ်ဆိုလို့ရှိရင်ဒီလိုပုံစံမျိုးရှိပါတယ်ခင်ဗျာဒီ Steam မှာဆိုလို့ရှိရင်ဒီ Steam မှာပေါ့ဒါကျွန်တော်တို့ဒါကျွန်တော်ဒီ post နေနဲ့ကျွန်တော်တင်ထားတဲ့ဥစ္စာတွေဖြစ်ပါတယ်ခင်ဗျဒါကျွန်တော်တို့ post နေနဲ့တင်ထားတဲ့ဟာတွေဖြစ်ပါတယ်ဒီရောက်ကဥစ္စာကတော့ဒီဒါ post နေနဲ့တင်ထားတဲ့ဟာတွေပါပဲဒီမှာဆိုလို့ရှိရင် Google Drive က file တွေကျွန်တော်တို့ပို့ပေးထားတယ်ဒါဆိုကျွန်တော်တို့ PDF file ပို့ပေးထားတယ်ဒီကနေဓာတ်ရိုက်သူတို့တန်းထောင်းလို့ရတယ်ဒီမှာကြည့်လို့ရှိလို့ရှိရင်လည်းရပါတယ်ခင်ဗျနောက်တစ်ခုကကြတော့ကျွန်တော်တို့ video file တွေလည်းကျွန်တော်တို့တင်လို့ရပါတယ်ခင်ဗျ video file ကဘယ်မှာတင်ထားလဲဆိုဟုတ်ဒါကစာတွေတင်တာဟုတ်ဒါဆိုတချို့တို့ YouTube ကနေပြီးတော့ video file တွေကျွန်တော်တို့တင်ထားပါတယ်အဲ့တော့ကျွန်တော်စာကိုဒီပေါ့နော်အရင်ကျွန်တော်တို့ direct live မဟုတ်ဘဲနဲ့သူကအဝေးသင်ပုံစံမျိုးနဲ့ကျွန်တော်တို့သူကသွားတဲ့သဘောမျိုးပါခင်ဗျဒါဆိုသင်ကြားရေး video file တွေကိုတင်ပေးထားတဲ့အစိပ်ပိုင်းမျိုးဖြစ်ပါတယ်ခင်ဗျအဲ့တော့အခုဒီစာမျက်နှာမှာရှင်းသွားတဲ့ဥစ္စာကတော့ကျွန်တော်တို့ဒီဘက်ချမ်းမှာရှိတဲ့ဟာလေးရယ်ဒီဘက်ချမ်းမှာရှိတဲ့ကျွန်တော်တို့အသုံးပြုပုံကြီးရယ်ကျိုးတာပေါ့နော်ဒီ share လုပ်ပေးသွားတာပါဒီချေတို့ခင်ဗျာတကယ်လို့မြန်အဲ့ဒီအစိပ်ပိုင်းမှာအဆင်မပြေဘူးဆိုလို့ရှိရင်ဒီချေတို့မေးပါခင်ဗျာများသောအားဖြင့်ဒီချေတို့ကတော့ဒီပေါ့နော်ကွန်ပျူတာထဲမှာဒါမှမဟုတ်ဖုန်းထဲမှာတင်ထားတာများတဲ့အတွက်ကြောင့်မလို့ကျွန်တော်တို့အနေနဲ့အဲ့လိုမျိုးဆိုလို့ရှိရင်ဟောဒီမှာရှိတဲ့ attach file ဆိုတဲ့ဟာလေးကိုသုံးမယ်ဆိုလို့ရှိရင်အားလုံးအဆင်ပြေဆုံးဖြစ်ပါတယ်ခင်ဗျာဟုတ်ကျွန်တော်အနေနဲ့အစုံတရားပြန်ပြီးတော့မြန်ဒီမေးခြင်းနဲ့ဒါမှမဟုတ်ပြန်ပြီးတော့ discussion လုပ်ခြင်းနဲ့ဆိုလို့ရှိရင်ပြောပါခင်ဗျာဟယ်လိုဒီကျွန်တော်ခင်ဗျာဟုတ်ကဲ့မေးပါခင်ဗျာဟုတ်ကဲ့မေးပါဟုတ်
ကျွန်တော်တို့ကဒီ file တွေကိုတင်ထားပြီပေါ့နော်တင်ထားတဲ့အခါမှာဘယ်ចောင်းသားတွေကဝင်ကြည့်တယ်ဆိုတာရောသိနိုင်သလားမှန်တယ်ကိုကတော့ចောင်းသားအယောက်40စာကိုကသိစီချင်လို့တင်ထားတယ်ဒါပေမဲ့40လုံးကဝင်ကြည့်တယ်မကြည့်ဘူးကိုကဘယ်လိုသိနိုင်ဟုတ်ကဲ့ပါတချေအဲ့ဒါဆိုလို့ရှိရင်တချေသင်ငန်းစာပေါ့နော်ဒီသူတို့ဒီစာသားကိုဝင်ကြည့်တယ်မကြည့်ဘူးဆိုတာတော့ကျွန်တော် Facebook group လိုမျိုးကျွန်တော်တို့လုပ်လို့မရဘူးခင်ဗျာ Facebook group ကတော့ကျွန်တော်တို့ဒီပေါ့နော်ဒီ learning media ကိုသုံးလိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်အဲ့ဒီဥစ္စာကိုကျွန်တော်သုံးလို့ရပါတယ်ဒီမှာကတော့ကျွန်တော်ဘာလုပ်လို့ရလဲဆိုရင်ကျောင်းသားကတချေသင်ပေးထားတဲ့သင်ခန်းစာကိုလေ့လာတယ်မလေ့လာဘူးဆိုတာကိုကျွန်တော် quiz တွေနဲ့ပဲဖြစ်စေ question တွေပဲဖြစ်စေကျွန်တော်စစ်လို့ရပါတယ်အဲ့ဒီဥစ္စာ10မိနစ်စာဒါမှမဟုတ်5မိနစ်စာ15မိနစ်စာပေါ့ exam လိုမျိုးစစ်တာမဟုတ်ဘဲနဲ့အတန်းထဲမှာ tutorial ဖမ်းပြီးတော့စစ်လိုက်တဲ့ပုံစံမျိုးကြိုတင်ပြီးတော့လုပ်ထားလို့ရှိရင်အဲ့ဒီကျောင်းသားကအဲ့ဒီဥစ္စာစာလုပ်ထားမလုပ်ထားသိပါတယ်ဒီချက်ရဲ့ quiz ကိုပေါ့နော်ဒီတတ်မှတ်တဲ့အချိန်ကာလအတိုင်းမှာပဲဖြေရမယ်ဆိုပြီးတော့လေတန်းလုပ်ထားလို့ရပါတယ်ခင်ဗျဒီကျောင်းသားကဒီဟာကိုကြည့်သွားလားမကြည့်သွားလားဆိုတာတော့ကျွန်တော်တို့လောလောဆယ်ကြည့်လို့မရပါဘူးFacebook ရဲ့ကျွန်တော်တို့ learning ဒီပေါ်တော့ learning group မှာဆိုလို့ရှိရင်တော့အဲ့ဒါကိုကျွန်တော်တို့လုပ်ထားလို့ရပါတယ်ခင်ဗျဟုတ်ကဲ့ပါဆရာကျေးဇူးများကြီးတင်ပါတယ်ဆရာဟုတ်ကဲ့ပါတစ်ချက်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့အစောနာအတန်းနဲ့ပတ်သက်တဲ့ပြင်ဆင်ချက်တွေပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဆရာမတွေကိုကျွန်တော်ထပ်ပြီးတော့ဥစားဖြစ်မှာပေါ့နော်ဒီပေါ်မှာကတော့ကျွန်တော်တို့ဒီ teacher ဆိုတဲ့ဥစားရှိပါမယ်နောက်တစ်ခုကကျွန်တော်တို့ student ဆိုတဲ့ဥစားရှိမယ်အဲ့တော့ကျွန်တော်ဒီနေရာမှာကဒါကျွန်တော်နာမည်လေးပေါ့နော်ဒီဥစားကိုကျွန်တော်နောက်ထပ်ဆရာတယောက်အသစ်ထပ်ပြီးတော့ထည့်မယ်ပေါ့နောက်ထပ်ဆရာတယောက်အသစ်ထပ်ထည့်မယ်ဆိုရင်အဲ့ဒီ teacher ရဲ့အပေါ်ဘက်ကဒီလူပုံလေးနဲ့ plus ဆိုတဲ့ဟာလေးကိုကျွန်တော်တို့နှိပ်ကြည့်လိုက်မယ်ခင်ဗျအဲ့ဒါဆိုလို့ရှိရင်တခုရှိတာကဟိုတရား teacher တို့ကကိုယ်ပိုင်ဖန်တီးထားတဲ့အတွက်ကြောင့်မလို့ teacher တို့ကအခန်းပိုင်ရှင်ဖြစ်ပါတယ်ကျွန်တော်အုံတာပေါ့အဲ့တော့နောက်ဆရာတယောက်ကိုဖိတ်မယ်ဆိုလို့ရှိရင်အမြင့်ဆုံးပေးလို့ရမှာသူက manager ပဲသူကပေးလို့ရပါတယ်အဲ့ဒီ manager ကအုံတာနဲ့ဆင်တူတယ်ဟိုအတန်းကိုဖြတ်ပစ်လိုက်တာမျိုးကလွဲရင်ကျန်တာအားလုံးကအုံတာနဲ့အတူတူလုပ်ခွင့်ရှိတယ်အဲကျန်တဲ့ teacher ကျတော့ဘာလုပ်လို့ရလဲဆိုရင်သင်ကြားရေး post တွေတင်လို့ရတယ်မိခွန်းတင်လို့ရတယ်တခြားကျွန်တော်တို့ကျောင်းသားတွေကိုထုတ်ပေးတာဆရာတွေကိုထုတ်ပေးတာကျွန်တော်တို့ဘာမှလုပ်လို့မရပါဘူးခင်ဗျဟုတ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဆရာကိုဖိတ်မယ်ဆိုရင်တချို့အခုအသိချင်းချင်းထဲမှာပေါ့နော်ဒီ active ဖြစ်နေတဲ့ဆရာရှိလို့ရှိရင် Gmail လေးတောင်းပြီးတော့ကျွန်တော်တို့စမ်းကြည့်လို့ရပါတယ်ခင်ဗျအဲ့ဒါဆိုလို့ရှိရင်ဒါလေးကိုကျွန်တော်တို့အရင်ဆုံးနှိပ်ကြည့်လိုက်မယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာ type Gmail ဆိုပြီးတော့ကျွန်တော်တို့ပေါ်လာပါလိမ့်မယ်ဒါဆိုလို့ရှိရင်ကျွန်တော်ဖိတ်မဲ့လူပေါ့နော် Gmail အတိအကျသိဘူးလို့လေ bhyu@gmail.com အဲ့လိုမျိုးရိုက်ပြီးလို့ရှိရင် invite ဆိုပြီးတော့ကျွန်တော်တို့ဖိတ်ပေးလိုက်ပါမယ်အဲ့ဒီ invite လို့ဖိတ်လိုက်လို့ရှိရင် तू က accept လုပ်မှဒီထဲမှာ teacher အနေနဲ့ तू ကဝင်လာမှာပါခင်ဗျ accept မလုပ်ဘူးဆိုလို့ရှိရင် teacher အနေနဲ့မဝင်လာပါဘူးနောက်ပြီးကြလို့ရှိရင်ဦးညိုတပြိုင်နက်တည်းကျွန်တော်တို့အများကြီးထည့်လို့ရပါတယ်ဦးညို@gmail.comဟုတ်ကဲ့အဲ့လိုမျိုးပေါ့နော်အဲ့ဒါပြီးရင်ကျွန်တော်တို့ invite ကျွန်တော်တို့ထည့်လိုက်လို့ရပါတယ်ကျွန်တော်တို့အခုမှာပေါ့ဟိုတခုလုပ်လို့ရတာကကျွန်တော်တို့ဒီ government အကြောင်းတွေမှာဆိုလို့ရှိရင်ကျွန်တော်တို့မှာဆို9တန်းပေါ့9တန်း A 9တန်း B 9တန်း C ဆိုရင်အဲ့လိုမျိုး9တန်းကို A B C ကျွန်တော်တို့ခွဲပြီးတော့ထည့်လိုက်ပြီးတော့ဆရာမတွေကိုကျောင်းအုပ်ကြီးကအုံနာအနေနဲ့နေပြီးတော့ဆရာမတွေကိုအဲ့ဒီတိုင်းထည့်လိုက်မယ်ဆိုရင်ကျွန်တော် line ပေါ်ကနေပြီးတော့တောက်လျှောက်အကုန်လုံးသင်လို့ရပါတယ်ကျောင်းတက်ရသည်ဖြစ်စေမတက်ရသည်ဖြစ်စေကျောင်းသားတွေကိုလည်းကိုယ့်ဘာသာကိုဟောတော့ဒီ exam ကျွန်တော်တို့ဆက်ထားလို့ရတယ်အဲ့ဒီမှာပို့ပြီးတော့အဆင်ပြေစေခြင်းတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဘာသာရပ်ဆိုင်ရာအလိုက်တဘာသာကိုတစ်ခန်းချင်းစီခွဲထားလို့ရှိလို့ရှိရင်လည်းရပါတယ်ခင်ဗျဟုတ်ကဲ့အဲ့လိုမျိုးတချို့စိတ်ကြိုက်လုပ်လို့ရပါတယ်သူကအဝေးသင်နဲ့စင်တူတယ်တခုရှိတာကတော့သူကဆောင်းမွဲကိုလည်းအတိအကျအကုန်လုံးစစ်ထားလို့ရတယ်တခုတော့ရှိတယ်ပေါ့နော်ဘာလို့ရလဲဆိုရင်ဆောင်းမွဲကကျွန်တော်တို့ရဲ့မျက်စိရှေ့မှာဖြေတာမဟုတ်တဲ့အတွက်ကြောင့်သူတို့ခိုးကြည့်နေလို့ရှိရင်တော့မသိဘူးပေါ့နော်ဒါတော့ကျောင်းသားဘက်ကယူသားမှုရှိဖို့တော့လိုပါတယ်အဲ့တိုင်းအဲ့ဒီအချက်လေးတစ်ချက်ကလွဲလို့ရှိရင်ကျန်တာအားလုံးအဆင်ပြေပါတယ်ခင်ဗျကျတို့ဒါဆိုလို့ရှိရင်ပေါ့နော်နောက်ထပ်ဆရာတွေထပ်ပြီးတော့ဖိတ်တာကအဲ့ဒီပုံစံမျိုးနဲ့ကျွန်တော်တို့သွားလို့ရပါတယ်အတူတူပါပဲခင်ဗျဒါကတော့ကျွန်တော်တို့ student ကိုကျွန်တော်တို့သွားလိုက်တာပါခင်ဗျ student ဆိုဒီဟာလေးကိုကျွန်တော်တို့ကောက်ပြီးတော့နှိပ်လိုက်မယ်ကောက်ပြီးနှိပ်လိုက်လို့ဆိုလို့ရှိရင်ဒီပုံစံလေးဒီ invite link ဒီဟာလေးကိုကျွန်တော်တို့ copy ကူးပြီးတော့ပို့ပေးလိုက်လို့ဆိုလို့ရှိရင်လည်းရပါတယ်
copy ကူးပြီးတော့တို့ရှိပို့ပေးလိုက်လို့ရှင်လည်းရတယ်ဒါမှမဟုတ်ရင် teacher တို့အနေနဲ့ mail တွေပေါ့နော်ဒီတို့ရှိက Gmail တွေရလာလို့ရှင်လည်းဒီမှာ Gmail တွေကိုကျွန်တော်တန်းစီပြီးတော့ရိုက်လိုက်ရုံပါပဲဟိုမှာဆိုလို့ရှိရင် money@gmail.com okay မောင်ဦး @gmail.com okay အဲ့လိုမျိုးစရှိပြီးကျွန်တော်တို့ဒီចောင်းသားចောင်းသူတွေကိုတယောက်ချင်းစီတော့၎င်းအစုလိုက်ပြုံလိုက်တော့၎င်းကျွန်တော်တို့ဖိတ်လိုက်လို့ရပါတယ်အဲ့ဒီခါမှာတို့ကဒီရနေပြီလို့ရှိရင်ကျွန်တော် invite ဆိုတဲ့ဟာလေးကိုကျွန်တော်နှိပ်ပေးလိုက်ရုံပါပဲအဲ့ဒါလည်းလို့ရှိရင်တို့က accept ဆိုလို့ရှိရင်တော့တို့အခန်းထဲကိုတန်းပြီးတော့ရောက်လာပါတယ်ဒါပထမတစ်ချက်ပေါ့နော်အခန်းထဲကိုရောက်တဲ့နေ့ accept လုပ်လိုက်တာနဲ့အခန်းထဲကိုတန်းရပါတယ်ဒါမှမဟုတ်လို့ရှိရင်တို့ကိုယ်တိုင်တို့ဘောနော်ဒီ Google Class application ရှိလို့ join ခြင်းနေဆိုလို့ရှိရင်လည်းအရှိမပြခဲ့တဲ့ pass code လေးကိုယူပြီးတော့ရိုက်ပြီးတော့ဒီထဲကို join လို့ရပါတယ်နီလန်ကျွန်တော်တို့2မျိုးသုံးလို့ရပါတယ်ခင်ဗျဟုတ်ဒီကတော့ကျွန်တော်ဆောင်ပွဲစစ်ထားတဲ့ဟာကိုကျွန်တော်ကြည့်ရဟာပါဒီနေရာမှာဘာဆောင်ပွဲမှမစစ်ထားတဲ့အတွက်ကြောင့်ဒီနေရာမှာကျွန်တော်တို့ဘာမှမပေါ်သေးပါဘူးခင်ဗျတကယ်လို့ဆောင်ပွဲစစ်ထားမယ်ဆိုလို့ရှိရင်တော့အဲ့ဒီဥစ္စာကကျွန်တော်ပေါ်လေးရှိပါတယ်ခင်ဗျဟုတ်ကဲ့ဒါကျွန်တော်တို့ဆောင်ဝဲစစ်ထားမယ်ဆိုလို့ရှိရင်ဒီလိုမျိုးအမှတ်စီးရင်နေနဲ့ကျွန်တော်စစ်ခဲ့တဲ့ဟာတွေဒါဆိုလို့ရှိရင်ကျွန်တော်မဖြည့်ဘဲနဲ့ကြော်သွားတဲ့ဟာတွေဒါဆို not done ဆိုတာဒါအဖြည့်လောမထပ်တဲ့ဟာတွေ done late ဆိုတာကတော့ကျွန်တော်တို့ဒီဖြည့်ဆိုချိန်ကြော်ပြီးတော့မှဖြည့်ဆိုချိန်ကြော်ပြီးတော့မှကျွန်တော်တို့ထပ်တဲ့ဟာတွေ resubmitted ဆိုတဲ့ဥစ္စာကသူတို့တွေကဘာလုပ်ထားတာလဲလို့မေးလို့ရှိရင်တစ်ခါဖြည့်ထားတယ်ဒါပေမဲ့မှားတဲ့ထင်လို့နောက်တစ်ခါထပ်ပြီးတော့ဖြည့်ထားတယ်နှစ်ခါသုံးခါဖြည့်ထားတယ်ဆိုတဲ့ဥစ္စာတွေကိုကျွန်တော်တို့ဒီနေရာမှာတစ်ခါတည်းတန်းပြီးတော့ကြည့်တာပါအဲ့လိုမျိုးမပေါ်ဘူးဆိုလို့ရှိရင်အပေါ်နဲ့အောက်နဲ့ဆိုတစ်ချက်လို့ကြည့်မယ်ခင်ဗျအပေါ်မှာ resubmitted ဆိုတဲ့ပေါ်ပေါ်တယ်အောက်မှာဆိုလို့ရှိရင် resubmitted မပေါ်ဘူးဒါဆိုအပေါ်ကအကြောင်းသားကအနည်းဆုံးတစ်ချိန်ထက်ပိုဖြည့်ထားတာဖြစ်ပြီးတော့အောက်ကအကြောင်းသားကတစ်ချိန်နဲ့ submission လုပ်ထားတာဖြစ်ပါတယ်ဒီဥစ္စာကကျွန်တော်တို့ဘာကိုစစ်လို့ရတာလဲလို့မေးလို့ဆိုလို့ရှိရင်ကျွန်တော်ဒီကလေးကဖြည့်လိုက်တယ်ပြီးရင်ပြန်ပြင်ပြီးတော့ထပ်ဖြည့်တယ်အဲ့လိုမျိုးလုပ်ထားတာလားဒါမှမဟုတ်ရင်အဖြည့်လွှာထပ်ပြီးတော့လုံးဝပြန်မပြင်တော့ဘူးလားအဲ့လိုမျိုးကျွန်တော်တို့ကြည့်တာပါအခုစားကအဖြည့် resubmitted ဆိုတာကအဖြည့်လွှာထပ်တယ်ပြီးရင်ထပ်ဖြည့်တယ်ဆိုလို့လေးပဲကအမှတ်မပြည့်မရမချင်းထပ်ပြီးတော့ဖြည့်တယ်ပေါ့နော်အဲ့လိုမျိုးကျွန်တော်ပြောပါတယ်ဒါကိုထိန်းလို့ရလားလို့မေးလို့ရှိရင်ထိန်းလို့ရပါတယ်ခင်ဗျကျွန်တော်အဲ့မှာ limited 1လို့ပေးလိုက်တာ ਨੇ သူဟာတစ်ချိန်ပဲဖြည့်လို့ရပါတယ်ဆိုလို့လေးပဲက Gmail တစ်ခုကိုတစ်ချိန်ပဲဖြည့်လို့ရတယ်နောက်တစ်ခါထပ်ပြီးတော့ဖြည့်လို့မရပါဘူးဒါကတော့ကျွန်တော်အတန်းတွင်းမှာကျွန်တော်စစ်ထားတဲ့ဟာတွေဖြစ်တဲ့အတွက်ကြောင့်မလို့သူတို့ကိုပေါ့နော်အမှတ်ပြရအောင်ဖြည့်လို့ပြောထားတဲ့အတွက်ကြောင့်မလို့အဲ့ဒီခါမှာသူတို့တွေကဟိုခဏ practice လုပ်ပြီးတော့ထပ်ပြီးတော့ဖြည့်ရတယ်ပေါ့နော်အဲ့ဒီအနေထားမျိုးကိုကျွန်တော်တို့ဖန်တီးပေးထားတာပါခင်ဗျဟုတ်ဒီဥစ္စာကတော့ကျွန်တော်တို့ class work ကျွန်တော်တို့အိမ်စာလုပ်မယ်ကျွန်တော်တို့အိမ်စာလုပ်မယ်စာမေးပွဲဖြည့်မယ်ပေါ့ဟုတ်ကဲ့ဟုတ်ဒီကျွန်တော်အနေနဲ့ရှေ့ပိုင်းပေါ့နော်ဒီចောင်းသားထဲတဲ့အစိပ်ပိုင်းတွေဆရာမထပ်ထဲတဲ့အစိပ်ပိုင်းတွေမှာတချို့တို့အနေနဲ့ပြန်ပြီးတော့ discussion လုပ်ချင်တာရှိလို့ရှိရင်ဒါမှမဟုတ်လို့ရှိရင်ပြန်ပြီးတော့ဟိုမေးမြန်းချင်တာလေးတွေရှိလို့ရှိရင်မေးပါခင်ဗျာဒီလိုတချို့တို့အနေနဲ့မေးစရာမရှိဘူးဆိုလို့ရှိရင်တော့ကျွန်တော်ရှေ့ပိုင်းကိုနည်းနည်းလေးသွားလိုက်ပါမယ်ခင်ဗျာဟုတ်ဆရာမိတခုလောက်မေးချင်လို့ပါဟုတ်ကဲ့မေးပါခင်ဗျာခုနကမှလေဆရာကလေဟို grade လေးတွေမှာလေ grade လေးတွေလောက်တာလေဇယားဘွက်လေးနဲ့လူနာမည်လေးတွေနဲ့ပြီးတော့အမှတ်လေးတွေနဲ့လေဟုတ်ကဲ့အဲ့ဒီဥစ္စာတွေကဘယ်လိုမျိုးလေးဇယားဘွက်ထားတာလဲမသိဆရာတချေအဲ့ဒီဥစ္စာကကျွန်တော်ဇယားဘွက်ကကျွန်တော်တို့ချပေးစရာမလိုပါဘူးတချေဒီစာမွဲစစ်လိုက်ပြီးတာနဲ့ចောင်းသားလည်းရှိတယ်စာမွဲလည်းစစ်လိုက်တာနဲ့အဲ့ဒီဇယားဘွက်ကကျွန်တော်တို့ဒီ Google ကနေပြီးတော့တခါလေးတန်းပြီးတော့ဆွဲပေးပါတယ်ခင်ဗျဒီအဲ့ဒီမှာတခုရှိတာကတော့ကျွန်တော်တို့ဘာလုပ်ရလဲဆိုလို့ရှိရင်တော့ဒီကျွန်တော်တို့အမှတ်စစ်ပေးရတယ်ပေါ့နော်အဖြေလာစစ်ပေးရတယ်အဖြေလာစစ်ပေးပြီးလို့ရှိရင်ဒီတိုင်းထားလို့မရဘူးခင်ဗျចောင်းသားတယောက်ချင်းစီကိုကျွန်တော် report ပေးတယ် reply ပြန်ပေးရတယ်reply မပြန်ဘူးဆိုလို့ရှိရင်အဲ့ဒီချက်နောက်ပိုင်းကျလို့ရှိရင်တွေးလိုက်မယ်သူကအကျန်း draft ဆိုပြီးတော့ပဲပေါ်နေတယ်လုံးဝသူက completion မဖြစ်သွားဘူးပေါ့အဲ့ဒီဟာကတော့ဟိုပြောမယ်ဆိုလို့ရှိရင်တော့အချို့သောဆရာမတွေတော့တိတ်မကြိုက်ကြဘူးဒီချက်
ဘာဖြစ်လို့လဲလို့မေးလို့ရှိရင်အမှတ်ချရတယ်အဖြေလွှာထည့်ရတယ် report ကပေးရတယ်သုံးခုလုံးအကုန်လုပ်ပေးရတယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်သူဆောင်ပွဲဖြည့်ထားတဲ့ဥစ္စာကဒီတိုင်းပဲကျွန်တော်တို့အမှဆို to do list ထဲမှာအမြဲတမ်းပေါ်နေတယ်အဲ့လိုပါတချင်ဟုတ်ကဲ့အစောနာတော့ကတချင်ပြောတဲ့ဇာတ်ကဆောင်ပွဲစစ်လိုက်တာနဲ့ချက်ချင်းတန်းပြီးတော့ပေါ်လာပါမယ်ခင်ဗျ 对吧？ကျေးဇူးပါ ဟုတ်ကဲ့တချင်တို့ဒီနေ့အခြားမင်းမြန်ဆွေးနွေးကျင်တာလေးတွေရှိလို့ရှိရင်မေးပါခင်ဗျာဒါလို့တချင်တို့ဒီမေးစရာမရှိတော့ဘူးဆိုလို့ရှိရင်တော့ဟို question တိဆောက်တဲ့အပိုင်းကိုတွားကြည့်လိုက်ပါမယ်ခင်ဗျာတကယ်လို့မေးစရာမရှိတော့ဘူးဆိုရင်ကျွန်တော် question တိဆောက်တဲ့အပိုင်းကျွန်တော်သွားလိုက်တော့မယ်နော်ခင်ဗျာ ဟုတ်ကဲ့ပါ ကဲပါ ဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့နဲ့အတူတူပေါ့နော် question လေးကျွန်တော်စမ်းကြည့်လိုက်ရအောင်အဲ့တော့ class work ကိုနှိပ်လိုက်လို့ရှိရင်ဒီနေရာမှာ create ဆိုတဲ့ဥစ္စာလေးကျွန်တော်တို့ပေါ်ပါတယ်ခင်ဗျာ create ဆိုတဲ့ဟာလေးပေါ်ပါတယ်ဒီလိုရှိရင်တို့လှုပ်စေခြင်းတဲ့အိမ်စာတွေကိုကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ထပ်ထားလို့ရတယ်အဲ့လိုအိမ်စာလှုပ်တဲ့ဥစ္စာတွေအိမ်စာမေးခွန်းတွေကလည်း Steam မှာတောက်လျှောက်တန်းပြီးတော့ပေါ်ပါတယ်တို့ဟိုចောင်းသားចောင်းသူတွေလှုပ်ဆောင်ရံပေါ့နော်လှုပ်ဆောင်ရံဆိုပြီးတော့တို့ပေါ်ပါတယ်အဲ့မှာကျွန်တော်တို့ဒီနေရာမှာဗာနှိပ်လိုက်မလဲဆိုရင် create assignment ကျွန်တော်တို့လုပ်လိုက်ပါမယ်ခင်ဗျဟုတ်ကဲ့အဲ့ဒီမှာကျွန်တော်ဒီနေရာမှာကျွန်တော်ဗာရှိလဲဆိုရင် assignment ရှိတယ်ဒီဥစ္စာဒီ quick assignment ကကျွန်တော်တို့ auto check စနစ်နဲ့သွားတာပါ auto check စနစ်နဲ့ဆိုတာတခါတည်းအမှတ်ချပေးတယ်တခါတည်းအဖြေတန်းထုတ်ပေးတယ်တခါတည်း grading တန်းပြီးတော့ခွဲပေးတယ်အဲ့ဒါက quick assignment နဲ့ကျွန်တော်တို့သွားပါတယ်ဒီ question ကတော့ကျွန်တော်တို့ဘာတွေလဲလို့မေးလို့ရှိရင်ဒီကျွန်တော်တို့ဒီ short question တွေ long question တွေအင်္ဂလိပ်စာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဘာပြောဆိုလို့ရှိရင် close type လို့ဟာမျိုးတွေ paragraph writing ဟာမျိုးတွေနောက်ဒီဥစ္စာကကျတော့ဒီ material ကကျတော့တချို့ဒီမေခွန်းပုံစံပေါ့နော်ထုတ်လိုက်တယ်ကျွန်တော်တို့မှာဆို10တန်းလို့ဟာမျိုးဆိုလို့ရှိရင်3နိုင်မေခွန်းလို့ဟာမျိုးထုတ်လိုက်တယ်ပြီးလို့ရှိရင်တို့စာရွက်မှာဖြည့်ခိုင်းလိုက်ပြီးတော့ဓာတ်ပုံရိုက်ပြီးတော့တွဲတိတ်လိုက်တဲ့ဥစ္စာမျိုးကဒီ material နဲ့ကျွန်တော်တို့အသုံးပြုလို့ရပါတယ်ခင်ဗျကျန်တဲ့ဥစ္စာတွေအားလုံးကတော့တို့ဖုန်းပေါ်မှာနေဒါမှမဟုတ်လို့ရှိရင်ကွန်ပျူတာပေါ်မှာနေပြန်ပြီးတော့အသုံးပြုလို့ရပါတယ် reuse ဆိုတာတော့ကျွန်တော်ဖြည့်ပြီးသားမေခွန်းကိုပြန်ပြီးတော့သုံးတာပါဒါတော့ကျွန်တော်တို့ဒီဘက်ကဟိုကျူရှင်တစ်ခုမှာဒါမှမဟုတ်စာသင်ခန်းတစ်ခုမှာသုံးထားတဲ့မေခွန်းနော်နောက်စာသင်ခန်းတစ်ခုမှာပြန်ပြီးတော့ကျွန်တော်တို့သုံးလိုက်တယ်ဆိုတဲ့အနေအထားမျိုးပါခင်ဗျဒါကတော့ကျွန်တော်တို့အတူတူပါပဲဒါမှတိတ်ပြီးတော့မကွာဟိုဘက်ကဥစ္စာကို copy ယူပြီးတော့ဒီဘက်ထဲကိုကျွန်တော်တို့ paste လုပ်လိုက်တဲ့သဘောပါအတူတူပါပဲခင်ဗျအဲ့တော့တချို့တို့ဒီနေ့ကျွန်တော် share လုပ်ပေးမှာကတော့ကျွန်တော်ဒီ assignment နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ share လုပ်ပေးမှာပါဒီ quick assignment ကကြတော့ကျွန်တော်ပြောမယ်ဆိုရင်လုံဆောင်ရမယ့်အချက်လက်တွေကနည်းနည်းလေးများတယ်ခင်ဗျအဲ့ဒီအတွက်ကြောင့်မလို့ဒီနေ့ချက်ပိုင်းမှာတော့ဟိုအလိုလျောက်အဖြေထုတ်တာအလိုလျောက်အမှတ်ချက်တာတော့မပါဘူးပေါ့နော်ကိုယ်တိုင်အမှတ်ချက်တဲ့စနစ်ပဲကျွန်တော်ဟိုတချို့တို့ကို share လုပ်ပေးမှာဖြစ်ပါတယ်ခင်ဗျအဲ့ဒါဆိုလို့ရှိရင် edit or create material ကျွန်တော်ပြောလိုက်တာ ਨੇ ကျွန်တော်ရပါပြီဒီဥစ္စာမှာ cross link နှိပ်လိုက်လို့ရှိရင်လည်းရပါတယ် dotted နှိပ်လိုက်လို့ရှိရင်လည်းရတယ်ဘာမှမဖြစ်ပါဘူးခင်ဗျအဲ့ဒီနေရာမှာဒီဟာလေးကိုကျွန်တော်တို့ရေးပေးဖို့လိုအပ်ပါတယ်ခင်ဗျရေးပေးဖို့လိုအပ်တယ်ဆိုလို့ရှိရင်ဥပမာဆိုလို့ရှိရင် CHAPTER chapter 1ဒါလို့ဆိုရင် tutorial ကျွန်တော်သွားမယ်ဒီမှာ instruction ဆိုလို့ရှိရင်တချို့တို့ဖြစ်စေခြင်းတဲ့ဟာတွေအားလုံးကျွန်တော်တို့ရေးလိုက်အောင်မယ်မိကုံးအားလုံးဖြေပါဒီအားလုံးဖြေပါဒါမှမဟုတ်လို့ရှိရင်မှားမှန်ရွေးပါဒါမှမဟုတ်လို့ရှိရင်တော့ဒီနာမည်တက်ပါစသဖြင့်ပေါ့အဲ့လိုတချို့တို့ဒီမှာဟိုလိုအပ်တဲ့ဒီလူချင်းတဲ့ညွှန်ကြားချက်တွေအားလုံးကိုကျွန်တော်တို့ဒီမှာထည့်လို့ရပါပြီဒါပထမတစ်ခုဒါကတော့တချို့တို့ဒီအတန်းခွဲ2ခု3ခုရှိမယ်ဆိုလို့ရှိရင်ဥပမာဆိုလို့ရှိရင် section A အတွက်ဆိုလို့ရှိရင်ဒီမှာတချို့တို့ section A အတွက်ဒီမှာဆိုလို့ရှိရင်တော့တချို့တို့ចောင်းသားအားလုံးအတွက်လားဒါမှမဟုတ်ရင်ကိုဖြည့်စေခြင်းတဲ့ဟာတွေအတွက်လားကျွန်တော်ဒီနေရာမှာ all student လို့ကျွန်တော်တို့ပြောထားပါတယ်အဲ့ဒီ all student လို့ပြောထားတဲ့ဥစ္စာကတစ်ချက် class ထဲမှာရှိတဲ့ကျောင်းသားကျောင်းသူတိုင်းအားလုံးအတွက်ပေါ့နော်ကျောင်းသားကျောင်းသူတိုင်းအားလုံးအတွက်ကိုရည်ညွှန်းတာပါတကယ်လို့ကျွန်တော် supplementary ပြန်ဖြည့်မယ်ဒါမှမဟုတ် teacher ဆောင်ပွဲစစ်မယ်ဆိုရင်ဒီထဲမှာရှိတဲ့ all student လေးကို click နှိပ်လိုက်လို့ရှိရင်
အဲ့ဒီထဲမှာရှိတဲ့ကျောင်းသားတွေကဒီလို box လေးတွေနဲ့ပေါ်လာပါလိမ့်မယ်အဲ့လိုမျိုးပေါ်လာပြီးတော့တချို့တို့ဖြည့်စေခြင်းတဲ့ကျောင်းသားကိုသာနေကျွန်တော်တို့ကအမှတ်ချပေးလိုက်ရုံပါပဲနောက်ဒီဥစ္စာတော့ကျွန်တော်တို့ပေးမှတ်ပါပေးမှတ်ကကျွန်တော်တို့အမြင့်ဆုံးကျွန်တော်တို့100အထိပေးလို့ရပါတယ်ဘယ်ကနေစပြီးတော့ဆိုတစ်ကနေပြီးတော့ကျွန်တော်တို့100တွင်ကျွန်တော်တို့ပေးလို့ရတယ်တချို့တို့စိတ်ကြိုက်ဟောနော်ဒီပုံစံဘယ်နှပုံမေးမလဲမေးတဲ့ပုံစံအရေးတဲ့ပေါ်မှာမူတည်ပြီးတော့တချို့တို့စိတ်ကြိုက်ဒီဟာကိုအသုံးပြုလို့ရပါတယ်ဂျူဒိတ်ဆိုတာကတော့ကျွန်တော်မေးခွန်းသိမ်းမဲ့အချိန်ပါခင်ဗျမေးခွန်းသိမ်းမဲ့အချိန်မှာအဲ့တော့ကျွန်တော်တို့မှာတချို့တို့ဟောနော်ဒါကျွန်တော်ဒီသူတို့ကိုစောင့်ပွဲအထီးကျစစ်မယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျကျွန်တော်မေခွန်းသိမ့်မဲ့အချိန်ဆိုလို့ရှိရင်တချို့တို့အမှဆိုလို့ရှိရင်တနင်္လာနေ့တနင်္လာနေ့တချို့တို့မနက်9:00 နာရီမှာစောင့်ပွဲစစစ်တယ်ဆိုမှတို့တစ်ချက်တနင်္လာနေ့မနက်9:00 နာရီမှာစစစ်တယ်12:00 နာရီမှာသိမ့်မယ်ဆိုလို့ရှိရင်ကျွန်တော် Monday ရက်ပါမယ်ဟုတ်ပြီနော်12:00 နာရီ AM ကျွန်တော်အဲ့လိုချိန်ထားလိုက်လို့ရှိရင်ဆရာမအနေနဲ့အဲ့ဒီအချိန်မှာကျွန်တော်တို့မေခွန်းကိုကျွန်တော်တို့မြင်ရတယ်ကျောင်းသားကျောင်းသူဘက်ကမေခွန်းကိုမမြင်ရတော့ဘူးသူတို့ဖြေလို့လည်းမရတော့ဘူးတခါတည်းတန်းပြီးတော့အဲ့ဒီချိန်မှာ question ကောက်ပြီးတော့တင်လိုက်တယ်တကယ်လို့ဖြေနေရင်တန်းလန်းဖြစ်နေခဲ့ရင်လည်းအဲ့ဒီအချိန်ရောက်လို့ရှိရင်သူတို့ဖြေတဲ့ဥစ္စာလုံးဝပျောက်သွားလိမ့်မယ်ပျောက်သွားပြီးတော့ဘာဖြစ်သွားမလဲလို့မေးလို့ရှိရင် not done ဆိုပြီးတော့ဆိုတဲ့ဘေကအဖြေလွှာမထက်ရသေးပဲနဲ့တင်လိုက်တယ်ဆိုတဲ့အနေအထားမျိုးတချို့တို့တွေ့ရပါလိမ့်မယ်ခင်ဗျအဲ့ဒါကတော့ကျွန်တော်တို့မေခွန်းသိမ့်မဲ့ရက်အချိန်နာရီအတိအကျကိုကျွန်တော်တို့ဒီမှာရိုက်ထည့်ထားလို့ရပါတယ်ပြီးလို့ရှိရင်ဘယ်အချိန်မှာတချို့တို့မေခွန်းကိုကြိုလုပ်ထားတယ်ဆိုပါစို့ဒီမော့တချို့တို့ပြီးခဲ့တဲ့တပတ်လောက်ကလေးကမေခွန်းလုပ်ထားတယ်ငါအဲ့ဒါကိုအင်္ဂါနေ့စစ်မယ်ဆိုပြီးတော့အင်္ဂါနေ့ဘယ်အချိန်မှာဒီမေခွန်းကိုတို့ကိုမြင်ရအောင်လုပ်ပေးမယ်ဆိုလို့ရှိရင်လည်းရတယ်အဲ့ဒီအင်္ဂါနေ့မှာပဲဘယ်အချိန်မှာပြန်သိမ်းမယ်ဆိုလို့ရှိရင်လည်းရပါတယ်သူကတော့အနည်းဆုံးရှက်ဂျူးကတော့ဒီမနော်တချို့တို့ရှက်ဂျူးတင်မယ်ဆိုလို့ရှိရင်တော့အနည်းဆုံးနိုင်ဝက်တော့သူကလိုအပ်ပါတယ်ဒါတချို့တို့အနေနဲ့စိုးရိမ်စရာမလိုပါဘူး။မှာဆိုကျွန်တော်တို့အခုလက်ရှိ10 နာရီဆိုပါတော့ကျွန်တော်ရှက်ဂျူးတင်မယ်ဆိုလို့ရှိရင်အစောဆုံးရှက်ဂျူးတင်လို့ရတဲ့အချိန်ကအခုလက်ရှိအချိန်ရဲ့10 နာရီဝက်ကိုကျွန်တော်တင်ရပါတယ်။အဲ့ဒီနာရီဝက်ထက်ကျော်ပြီးလို့ရှိရင်စိတ်ကြိုက်တဲ့အချိန်ကျွန်တော်တင်လို့ရတယ်။တိမ့်မယ်ဆိုလို့ရှိရင်လည်းအဲ့ဒီနာရီဝက်ကဆိုတဲ့တည်းပြချက်ချင်းမဟုတ်ဖို့ပဲအရေးကြီးပါတယ်။အဲ့ဒီဥစ္စာလွင်ကျန်တာအားလုံးအဆင်ပြေပါတယ်ခင်ဗျ။ဟုတ်တချို့တို့အနေနဲ့ဒီဘက်စာမျက်နှာလေးမှာပေါ့နော်အဆင်မပြေတာလေးရှိမယ်ဆိုလို့ရှိရင်ဒါမှမဟုတ်ပြန်ပြီးတော့မေးမြန်းကျင်တာလေးရှိမယ်ဆိုလို့ရှိရင်မေးပါခင်ဗျာဟုတ်အဲ့ဒါဆိုကျွန်တော်နောက်ခုသွားလိုက်မယ်နော်ဒါကတော့ကျွန်တော်တို့တချို့တို့ဒီမှာမေခွန်း title ရေးပြီးပြီမှာဆိုရင်chapter 1အဲ့တော့တခု something 2 3 4ဒါတို့မှာကျင်တဲ့အချက်လက်တွေမှာပြီးပြီအဲ့မှာကျွန်တော် edit ရှိတယ်Google Drive ကနေကျွန်တော်တို့သွားတာရှိတယ် link ကနေသွားတာရှိတယ်တချို့ file ရှိတယ်ဒါ YouTube ကတော့ကျွန်တော်ဒီမှာများသောအားဖြင့်ကျွန်တော်မသုံးပါဘူးဒီ edit ဆိုတဲ့ဥစ္စာကတချို့ computer ထဲမှာရိုက်ထားပြီးသား file ကိုကျွန်တော်တို့ထပ်ထည့်လိုက်တာပါဒါကတချို့ Google Drive မှာတချို့မေးခွန်းလေးရိုက်ထားပြီးပြီ Google Drive မှာလည်းတင်ထားပြီးပြီဆိုရင်အဲ့ဒါကိုထပ်ထည့်တာပါဒီ link ကတော့အစောနာလိုမျိုးပဲအခြားအတန်းမှာဖြည့်ထားပြီးသားအဲ့ဒီဖြည့်ထားပြီးသားဟာကိုယူပြီးတော့ဒီမှာထပ်ထည့်လိုက်တာဟုတ်ဒီမှာရှိတဲ့ file ကတော့ဒီကနေပြီးတော့အတူတူပါပဲခင်ဗျစက်ထဲမှာရှိတဲ့ file တနေရာမှာရှိတဲ့ file ကိုယူပြီးတော့ PDF file ဖြစ်ပါစေဟို double file ဖြစ်ပါစေ something word file ပေါ့နော် something အဲ့လိုဟာမျိုးကိုကျွန်တော်တို့ယူပြီးတော့သုံးလိုက်ခြင်းဖြစ်ပါတယ်ခင်ဗျအဲ့ဒီမှာကျွန်တော်ဒီဘက်ကအဲ့ဒီ edit ကိုမသုံးမယ်နဲ့ကျွန်တော် create ကိုသုံးမယ်ဒါ DOC document file တွေအနေနဲ့သုံးတာ PowerPoint slides file အနေနဲ့သုံးတာ sheet drawing အနေနဲ့သုံးတာအခုလက်ရှိကျွန်တော်မျှဝေမှာကတော့ form ကနေပြီးတော့သုံးတဲ့ဥစ္စာကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်ခင်ဗျအဲ့ဒါဆိုလို့ရှိရင်အခုတချို့တို့မြင်နေတိုင်းပဲအဲ့ဒီမှာရှိတဲ့ create အောက်က form ဆိုတာလေးကိုကျွန်တော်တို့နှိပ်ကြည့်လိုက်ပါမယ်နှိပ်လိုက်လို့ဆိုလို့ရှိရင်သူကနောက်ထပ် slide တစ်ခုပေါ်ပြီးတော့ဒီလိုမျိုးဒီမှာကကျွန်တော်တို့ question ရှိမယ် response ဆိုတာကတော့ဖြေဆိုသူတွေကိုပြောတာဗျဖြေဆိုသူတွေကိုပြောတာပါဒီနေရာမှာကျွန်တော်စပြီးတော့လုပ်မယ်ဆိုရင်သူကတော့ entitled form ပေါ့အဲ entitled form ဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာfirstပထမ exam ပေါ့အဲဒီမှာကျွန်တော်ဒီနေရာမှာဘယ်လိုဖြေရမယ်ဘာညာဖြေရမယ်ဆိုပြီးတော့ကျွန်တော်တို့အကုန်ရေးလိုက်တယ်အဲ့လိုမှမဟုတ်လို့ဒီဟာလေးကိုကျွန်တော်မရေးခဲ့ဘူးဆိုလို့ရှိရင် Google Form နေရာမှာ
entitled ဆိုပြီးတော့ကျွန်တော်တို့ဖြစ်နေလိမ့်မယ်ခင်ဗျအဲ့ဒီခါမှာကျွန်တော်တို့ဒီမေကုန်းကိုပြန်သုံးခြင်းနေဆိုရင်တိတ်ပြီးတော့များလာတဲ့ခါကျရင်ဘယ်ဟာကဘာမှမသိဘူးကျွန်တော်တို့ဖြစ်သွားပါလိမ့်မယ်အဲ့ဒီအတွက်ကြောင့်မလို့ဒီနေရာကခေါင်းစဉ်လေးကျွန်တော်တို့တတ်ထားခဲ့ခြင်းဖြစ်ပါတယ်ဒါမှမဟုတ်လို့ရှိရင်လည်းတချို့တို့ကိုယ်သိနေတာနဲ့ကိုမှာ something တစ်ခုခုနာမည်အတူချုပ်ပေးပြီးတော့တက်လို့လည်းရတယ်အတူတူပါပဲခင်ဗျနောက်ကျွန်တော်တို့ဒီအရင်ဆုံးကျွန်တော်တို့စသွားမယ်ဆိုရင်ကျွန်တော်တို့ name နာမည်ကိုကျွန်တော်တို့သွားရပါမယ်ကျွန်တော်ဒီနေရာမှာနာမည်ကိုသွားမယ်ဆိုလို့ရှိရင်ကျွန်တော်စလာခြင်းဆိုလို့ရှိရင်ဒီ multiple choice ဒီဟာဒီပုံစံလေးပေါ်ပါတယ်ပြီးလို့ရှိရင် entitled question ဆိုပြီးတော့ပေါ်တယ်ဒီနေရာမှာကျွန်တော်တို့ကဘာရေးရမလဲဆိုရင်နာမည်ကိုအရင်ဆုံးကျွန်တော်ဖြည့်ခိုင်းရပါမယ်ပြီးလို့ရှိရင်ဒီ require ဆိုတဲ့ဟာလေးကိုဘယ်ချမ်းကိုသွားညာဘက်ချမ်းကိုသွားပြီးတော့ on ထားခဲ့ရပါမယ်တကယ်လို့အဲ့ဒီနာမည်မထည့်ခဲ့ဘူးဆိုရင်ကျွန်တော်တို့ဘာနဲ့သွားပြီးတော့တူနေလဲဆိုရင်စောင့်ဝဲဖြည့်တဲ့အခါကျရင်ခုံနံပါတ်မတက်ဖဲနဲ့အဖြည့်လွှာတွေထပ်တယ်လို့မျိုးကျွန်တော်တို့ဖြစ်သွားပါလိမ့်မယ်ခင်ဗျအဲ့ဒီဥစ္စာလေးကတော့ကျွန်တော်တို့လုံးဝသတိပြုသင့်တဲ့အချက်ကလေးပါကျွန်တော်ကိုယ်တိုင်လည်းမှားခဲ့တဲ့အတွက်ကြောင့်မလို့ဒါလေးကမှတ်မှတ်ရရဖြစ်နေတာပါအဲ့တော့အဖြည့်လွှာတွေအကုန်လုံးရောက်လာတယ်နာမည်မတက်ထားဘူးဆိုတော့ဘသူကဘသူအဖြည့်လွှာမှန်းကိုမသိဘူးပြီးလို့ရှိရင်လည်းလက်ရေးနဲ့လည်းစစ်လို့ရတဲ့ဟာမဟုတ်တဲ့အတွက်ကြောင့်မလို့အကုန်လုံးအစအဆုံးပြန်ဖြည့်ခိုင်းရတဲ့အဆင့်ထိဖြစ်သွားဘူးပါတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်ဒီနေရာမှာနာမည်မေးမှဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ short answer ဆိုလို့ရှိရင်တို့ဒီဘက်မှာကျွန်တော် line လေးနှစ်ခုကျွန်တော်တို့ပေါ်မှာလိမ့်မယ်အများကြီးဖြည့်လို့မရဘူးဖြည့်လို့ရတဲ့အထဲမှာကျွန်တော် short answer ရှိတယ်နောက် paragraph ဆိုကျွန်တော်စာပိုင်းလိုက်ကျွန်တော်တို့ရေးလို့ရတဲ့ဟာတွေရှိတယ်နောက် multiple choice နောက် chat box ဆိုတဲ့ဟာတွေမျိုးတွေဒီလေးမျိုးကကျွန်တော်တို့ Google Form မှာအများဆုံးကျွန်တော်တို့အသုံးပြုပါတယ်ခင်ဗျာဟုတ်ဆရာတခုပြောလို့ဆရာဟုတ်နာမည်ပါလေးဆရာ entitled question နေရာမှာလေဟိုနာမည်ကလေးဆရာ clean နာမည်ကိုပြောရလားဆရာဟုတ်ပါတယ်ဆရာတောင်းသားကျောင်းသူရဲ့နာမည်ကိုပြောလာပါဆရာခင်ဗျာဟုတ်ကဲ့ပါရှင်ကျေးဇူးပါဆရာဟုတ်ကဲ့ပါဟုတ်ကဲ့အဲ့တော့ဒီနေရာမှာတစ်ချက်အစောနာမေးနေမယ်ဒီမှာကကျောင်းသားကျောင်းသူအမည်အဲ့ဒီနေရာမှာကျွန်တော် short answer လေးကျွန်တော်လုပ်ပြရပါမယ် multiple choice လုပ်လို့မရပါဘူးဘာလို့တို့နာမည်ရေးမှဆိုတော့ဟိုမှာမောင်ဘသူမားဘသူဆိုပြီးတော့ရေးမှဖြစ်တဲ့အတွက်ကြောင့်အဲ့ဒီနေရာမှာတစ်ချက်တို့တစ်ခုသတိပြုပေးဖို့လိုပါတယ်ဘာသတိပြုပေးဖို့လိုလဲဆိုတော့တို့ကျောင်းသားတွေကတို့ဒီမနော်ဒီတို့ရဲ့နာမည်အရင်နဲ့ Facebook မှာသုံးတဲ့နာမည်နဲ့ကမတူကြဘူးခင်ဗျာတော့ကျောင်းသားတွေကတို့ Facebook မှာသုံးတဲ့နာမည်ဒါမှမဟုတ် Google မှာသုံးတဲ့နာမည်နဲ့တကယ်နာမည်အရင်နဲ့ကမတူကြဘူးအဲ့ဒီကကြလို့ရှိရင်ကျွန်တော်ဆရာလုပ်တဲ့လူတွေကနည်းနည်းခေါင်းကိုက်တယ်ဟိုမှာကိုကတော့မောင်ဖြူလို့သိထားပေမဲ့တော့ဟို Google ထဲမှာဆိုရင်သူ့ရဲ့နာမည်ကဟိုတခြားနာမည်တွေရေးတာများတယ်အဲ့ဒီကကြတော့ဒါကျွန်တော်ကြုံရတဲ့အခက်အခဲကိုပြောပြတာပါအဲ့တော့သူတို့ပြောတာလေကျောင်းသားကျောင်းသူနာမည်နေရာမှာနာမည်အရင်ရယ်ဒီ class ထဲမှာရှိတဲ့နာမည်ရယ်အဲ့ဒီဥစ္စာကိုရေးပါလို့ကျွန်တော်အမြဲတမ်းမှားပါတယ်သူတို့က Google Gmail နဲ့လာတဲ့အတွက်ကြောင့်မလို့ Gmail မှာရှိတဲ့နာမည်ပဲကျွန်တော်တို့ဒီထဲမှာပေါ်တယ်ခင်ဗျသူတို့ရဲ့နာမည်အရင်မပေါ်ဘူးအဲ့တော့သူတို့ရဲ့ဆိုလိုတဲ့ဘက်ကနာမည်ပြောင်းနေပေးထားသလိုမျိုးဖြစ်တဲ့အခါကျတော့ဘယ်နာမည်ကဘယ်ကျောင်းသားမှနာမည်နဲ့လူနဲ့ကျွန်တော်မတွဲမိဘူးပေါ့နော်တွဲမိတယ်ဆိုလို့ရှိရင်တော့ဒီပြဿနာမရှိပါဘူးခင်ဗျနာမည်နဲ့လူနဲ့မတွဲမိတဲ့အတွက်ကြောင့်မလို့ကျွန်တော်ကဒီကျောင်းသားကျောင်းသူကြီးခိုင်းတဲ့အခါမှာနာမည်အရင်ရယ်ကျွန်တော်တို့အစောနာကဒီ Google Class ထဲမှာရှိတဲ့နာမည်ပြောင်းရှိလို့ရှိရင်နာမည်ပြောင်းကျွန်တော်တို့ရေးထားပါတယ်အဲ့တော့တချို့တို့နမူနာပြမယ်ဆိုလို့ရှိရင်တချို့တို့အခုလိုမျိုးပေါ့အဲ့တော့ကျွန်တော်ဒီဘက်နာမည်မှာကျွန်တော်တို့ဒီနာမည်မှာကြည့်လိုက်လို့ရှိရင်ဒီဘက်မှာဆိုအောင်မင်းဟိန်းချောစုလွေဣဒေါ်ရာဟာโอเคဒီနေရာမှာဂျူလီယာပေါ့နော်အဲ့ဒီဂျူလီယာကကျွန်တော်Gmail ထဲမှာရှိတဲ့နာမည်ခင်ဗျသူရဲ့နာမည်အရင်ကဂျူလီယာမဟုတ်ဘူးအဲ့တော့သူကတချို့တို့တွေကလေနည်းနည်းအကိုးထပ်နေတယ်နဲ့ထင်တယ်ခင်ဗျဒီနည်းနည်းလေးဖုန်းလေးနဲ့ကွန်ပျူတာလေးနဲ့တွဲနားထားလို့ရှိရင်တချို့ဥစ္စာတွေနည်းနည်းပိတ်ထားပေးပါဟိုကျွန်တော်ပြောတဲ့အတိုင်းကျွန်တော်ပြန်ကြားနေရတယ်ဟုတ်အဲ့တော့ဒီမှာဂျူလီယာရှိတယ် KK ရှိတယ်ခင်စောတီရှိတယ်ဒါသူတို့ရဲ့နာမည်အရင်နေမဟုတ်ဘူးခင်ဗျဒါဆိုလို့ရှိရင်တို့ဒါမိခင်နာမည်ကိုကျွန်တော်တို့ကသုံးထားတာပေါ့နော်ဒါဒီမှာဆိုလို့ရှိရင်လည်းအဲ့ဒီအတိုင်းပဲအဲ့တော့တို့နာမည်အရင်မဟုတ်တဲ့အခါကျတော့ဒီအမှတ်ထွက်လာတဲ့အခါပေါ့နော်အမှတ်ထွက်လာတဲ့အခါကျလို့ရှိရင်အဲ့ဒီ Gmail ရဲ့နာမည်ကြီးနဲ့ထွက်လာတယ်အဲ့ဒီနာမည်ကကျွန်တော်တို့ဘယ်သူမှမသိဘူးဆိုတော့အဲ့လိုမျိုးဖြစ်တယ်ဒါကြောင့်မလို့ကျွန်တော်နာမည်အရင်ရဲ့ Google Class ထဲမှာရှိတဲ့နာမည်ကိုကျွန်တော်တို့ကရေးခိုင်းရမယ်ပြီးလို့ရှိရင်ကျွန်တော်စောနာပြောသလိုပဲဒီ require ဆိုတဲ့ဟာလေးကိုဒီဘက် channel ကိုကျွန်တော် on ပေးရပါမယ်
အဲ့ဒီရဲ့အဓိပ္ပာယ်ကဘာလဲလို့မေးရင်ဒီကွက်လက်ကိုဒီမေးခွန်းကိုမဖြေခဲ့ရင်အဖြေလွှာပေးမထပ်ပါဘူး submit လုပ်ခွင့်မရှိဘူး MMID submit ကျွန်တော်တို့လုပ်ခွင့်မရှိဘူးခင်ဗျအဲ့တော့အဲ့လိုမျိုးသူ့ကို warning ပေးလိုက်တဲ့သဘောဆိုလိုတဲ့ဘက်ကခုံနံပါတ်မပါလို့ရှိရင်ဘယ်သူမှမသိတဲ့အတွက်ကြောင့်မလို့အဲ့လိုဟာမျိုးတွေကိုကျွန်တော်တို့အဲ့ဒီကောင်ကို require အောင်ကျွန်တော်တို့ on လုပ်လိုက်တယ် on လုပ်လိုက်တဲ့အတွက်ကြောင့်သူနာမည်မရေးမချင်းသူဘာတွေပဲဖြည့်ထားဘယ်လောက်ပဲဖြည့်ထားဒီအဖြေလွှာကိုကျွန်တော်တို့ပေးမထပ်တဲ့သဘောပါခင်ဗျဟုတ်ကဲ့ဒါဆိုလို့ရှိရင်ဒါကကျွန်တော်ဒါဒီမှာအဲ့လိုမျိုး require လေးကို on ထားလို့ရှိရင်ဒီဘက်မှာအနီရောင်ချက်ချိတ်ကလေးပေါ်ပါတယ်ခင်ဗျ require လေး on ထားရင်ဒီလိုအနီရောင်ချက်ချိတ် star လေးပေါ်ပါတယ်ဒါဆိုကျွန်တော်မေခွန်းစလုပ်လိုက်မယ်မေခွန်းလုပ်တဲ့အချိန်မှာတချို့တို့ဟောဒီမှာရှိတဲ့ duplicate ကိုနှိပ်လဲရပါတယ်ဒါမှမဟုတ်လို့ရှိရင်ဟောဒီမှာရှိတဲ့ plus လေးကိုနှိပ်လဲရပါတယ်ဒီနှစ်ခုမှာတချို့တို့ကြိုက်တာသုံးခွင့်ရှိပါတယ်ဒီမှာရှိတဲ့ duplicate ကအပေါ်ကပုံစံနဲ့တစ်ထပ်တည်းဖြစ်စေတာပါဒီဟာကတော့ကျွန်တော်တို့မိမိစိတ်ကြိုက်ဟာကိုတန်ပြီးတော့လုပ်တာပါအဲ့တော့ဘယ်ဟာကိုပဲလုပ်ပြန်ပြီးတော့အကုန်လုံးပြင်လို့ရပါတယ်ခင်ဗျာအတူတူပါပဲတချို့တို့ခင်ဗျာဟုတ်တချို့တို့အနေနဲ့အခုချိန်ထိပေါ့နော်ပြန်ပြီးတော့မေးချင်တာရှိလို့ရှိရင်မေးပါခင်ဗျာမေးစရာမရှိဘူးဆိုလို့ရှိရင်တော့ကျွန်တော်ရှေ့လေးကိုနည်းနည်းတက်လိုက်ပါမယ်ခင်ဗျာဟုတ်ဒါဆိုကျွန်တော်အပေါ်အောက်စာနဲ့ duplicate ကူထားလိုက်တယ်။အဲဆိုကျွန်တော်ဤမိခင်အမည်မှာဆိုပြီးတော့ကျွန်တော်ဒါမေးခွန်းလေးကျွန်တော်ရိုက်လိုက်တယ်။ရိုက်လိုက်ပြီလို့ဆိုလို့ရှိရင်မိခင်ကတယောက်တည်းပဲဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီဟာလေးကိုကျွန်တော်တို့ယူရပါမယ်။ဒါကဘယ်နေရာမှာရွေးလဲဆိုလို့ရှိရင် only one answer အဖြေမှန်တစ်ခုတည်းပဲရှိတဲ့အခါမျိုးမှာကျွန်တော်တို့သုံးပါတယ်။ဒီချက်ပေါက်ကတော့ one or more တစ်ခုတည်းပို့တဲ့အဖြေမှန်ရှိတဲ့အခါမျိုးမှာဒီချက်ပေါက်ကိုကျွန်တော်တို့အသုံးပြုပါတယ်ခင်ဗျအဲ့တော့ဒီနေရာမှာဒီ multiple choice လေးကိုရေးလိုက်ရတဲ့အကြောင်းရင်းကမိခင်ကတယောက်တည်းပဲဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာရှိတဲ့ဒီအလုံးနဲ့အဆက်ကလေးဒီ multiple choice လေးကိုရေးပါတယ် choice box ကတော့ one or more ပေါ့အဲ့တော့ကျွန်တော်တို့ရေးကြည့်လိုက်တဲ့အခါမှာဒီဥစ္စာက quality ဖြည့်မယ်ဆိုတဲ့အနေအထားမျိုး quality ဖြည့်မယ်ဆိုတဲ့အနေအထားမျိုးဆိုရင်ချက်ပေါက်လေးရေးလို့ရတယ်ကျွန်တော် short answer လေးရေးလို့ရတယ်ဒီနေရာမှာတော့ကျွန်တော် short answer ကျွန်တော်ရွေးလိုက်တယ်ဘာအတွက်လဲဆိုရင် quality ဖြစ်တဲ့အတွက်ကြောင့်မလို့ပါဒါဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာဒါရေးလိုက်ပြီဒီနေရာမှာတော်များဆိုတော်များသူဖြေလိုက်ရုံပါပဲကျန်တာဘာမှမလုပ်ပါဘူးနောက်ဒီမှာဆိုလို့ရှိရင်လည်းမြည်သည့်မြို့တွင်နေထိုင်တဲ့နေ့ဒါဆိုလို့ရှိရင်ကျွန်တော်တို့ short answer ထဲမှာဒါဆိုလို့ရှိရင်ကျွန်တော်ရန်ကုန်မြို့မှာနေပါသည်ဒါကျွန်တော် short question ဒါဆိုလို့ရှိရင်နံပါတ်3ဆိုလို့ရှိရင်ကျွန်တော်စာပိုင်းလောက်ဖြေရမှာစလုံးရည်များတယ်ပေါ့နော်စလုံးရည်များတဲ့ခါမျိုးမှာကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်တီးတလောက်ဆိုလို့ရှိရင်အလုံးရည်ကျွန်တော်တို့9000ထိကျွန်တော်ဖြည့်လို့ရပါတယ်ဒီနေ့မှာစလုံးရည်ကို9000ထိဖြည့်လို့ရတယ်ဒါဆိုလို့ရှိရင်ကျွန်တော် explanation တွေ paragraph writing တွေမှာဒီမှာရှိတဲ့ဒီဥစ္စာတွေကိုသုံးလို့ရှိပါတယ်ကျွန်တော်တို့ quality ဖြည့်ကာကြီးဝါဆွဲquality တွေရှိမယ်နောက်မေးခွန်းတို့ရှိမယ် quality တွေမေးခွန်းတို့တွေဆိုလို့ရှိရင်ကျွန်တော်တို့ short answer ကိုသုံးပါတယ်ခင်ဗျအပြီးကြလို့ဆိုလို့ရှိရင်ဒီပေါ့ explanation တွေကိုမေးလို့ရှိလို့ရှိရင်တော့ paragraph ကိုသုံးပါတယ်ကျွန်တော် paragraph ကိုကျွန်တော်အသုံးပြုလေးရှိပါတယ်ခင်ဗျဒါကတော့ short answer နဲ့ကျွန်တော် paragraph နဲ့ပွားခြားချက်ကိုကျွန်တော်တို့ပြောတာပါ quality တွေကျွန်တော်မေးခွန်းတို့တွေဆိုလို့ရှိရင် short answer ကိုကျွန်တော်တို့အသုံးပြုလို့ရပါတယ်နောက် true false တွေဆိုလို့ရှိရင်တော့ multiple choice ကိုကျွန်တော်တို့အသုံးပြုလို့ရပါတယ်နောက်ပြီးကြလို့ရှိရင်ဒီစာရှိမယ်ဆိုလို့ရှိရင်တော့ paragraph writing ကိုကျွန်တော်သုံးပါတယ်ခင်ဗျ paragraph ကိုသုံးတဲ့စာကိုပေးသင့်ပါတယ်ခင်ဗျနောက်တစ်ခုကတော့ဒါကနောက်မေးခွန်းတစ်ခုပေါ့နော်ဒီအဆက်နဲ့အလုံးသုံးတဲ့စာကျွန်တော်တို့မောင်ဖြူဤညီအငယ်ဆုံးအမည်မှာဆိုပြီးတော့ကျွန်တော်တို့အားလုံးပေးလိုက်ပါတယ်ပေးလိုက်ပြီဆိုလို့ရှိရင်ဒီဟာလေးကိုသုံးရတဲ့အကြောင်းရင်းကအဖြေမှန်တစ်ခုတည်းကိုပဲယူရတယ်အဲ့လိုမျိုးမှာသုံးလို့ရတယ်ဒါကြောင့်မလို့သူကကျွန်တော် true false တွေမှာသုံးလို့ရတယ် true false တွေမှာသုံးလို့ရပါတယ်ဟုတ်ပြီနောက်ပြီးကြလို့ရှိရင် multiple choice 3ခုတွေမှာသုံးလို့ရတယ် multiple choice ဒီ
ဒီမှာကျွန်တော်တို့အသုံးပြုလို့ရပါတယ် MCQ တွေမှာကျွန်တော်တို့အသုံးပြုလို့ရပါတယ်ခင်ဗျာဒါဆိုလို့ရှိရင်အဖြေမှန်တစ်ခုတည်းပဲဖြည့်စီခြင်းတဲ့အခါမျိုးမှာဒီမှာရှိတဲ့ဟာတွေကိုကျွန်တော်သုံးပါပြီးလို့ရှိရင်ဒီဟာလေးပေါ့ဒီ require လေးကိုကျွန်တော်တို့ on ထားတယ် on ထားတယ်ဆိုတာဒါကိုမဖြည့်လို့မရဘူးဖြည့်မှရမယ်ဆိုတဲ့ဟာမျိုးကိုကျွန်တော်တို့အသုံးပြုခြင်းဖြစ်ပါတယ်ခင်ဗျာနောက်တစ်ခုကကျတော့ကျွန်တော်တို့ဒီပေါ့နော်ဒီပုံမှာရှိတဲ့ဟာတွေကိုကျွန်တော် label တက်ပြီးဖြည့်ခိုင်းတဲ့အဖြေမျိုးပါအဲ့ဒါမျိုးဆိုလို့ရှိရင်တချို့ဒါကျွန်တော်တို့ဒါကတချို့တို့ဒီကြိုပြီးတော့မိမိစီစဉ်ထားတဲ့ပုံပေါ့နော်ကျွန်တော်တို့မိမိစီစဉ်ထားတဲ့ပုံဖြစ်ပါတယ်စီစဉ်ထားတဲ့ပုံကျွန်တော်အဲ့ဒီဥစ္စာကိုဘာအနေနဲ့ကျွန်တော်တို့တင်ထားလဲဆိုရင်ဓာတ်ပုံအနေနဲ့ဓာတ်ပုံ format နဲ့ကျွန်တော်တို့တင်ပါတယ်ဓာတ်ပုံ format အနေနဲ့တင်ထားတယ်အဲ့ဒါပြီးလို့ရှိရင်ဒီပုံလေးကိုထည့်ပြီးလို့ရှိရင်ဘယ်ဘက်မှာကတ်မှာလားအလယ်မှာထားမှာလားညာဘက်မှာထားမှာလားအဲ့ဒါတစ်ခုပေါ့နော်နောက်ပြီးကြလို့ရှိရင် change ဆိုတဲ့ဥစ္စာကဒီပုံစံမကြိုက်ဘူးပြန်ပြီးတော့ပြောင်းမယ်နောက်ပုံတစ်ခုထည့်မယ် remove ဆိုတာကတော့ဒီဓာတ်ပုံကိုထည့်တာ adaptation ကတော့ကျွန်တော်မေးခွန်းထဲမှာမေးလိုက်တဲ့အတွက်ကြောင့်ထည့်တဲ့ဥစ္စာနေပါတယ်အဲ့ဒါပြီးလို့ရှိရင်ကျွန်တော် long answer paragraph ကိုကျွန်တော်သုံးပါတယ်ဘာကြောင့်လဲဆိုရင်ဒီထဲမှာဖြည့်မဲ့အဖြေလွှာတွေကများလို့ရှိရင် A ညီများခြင်းပါ B ညီများခြင်း C ညီများခြင်း D ညီများခြင်းစသဖြင့်ကျောင်းသားတွေကအများကြီးဖြေမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီပုံစံကိုအသုံးပြုခြင်းဖြစ်ပါတယ်ခင်ဗျာဒါကတော့ပုံမှန်လေးပဲတက်ခိုင်းတဲ့ပုံစံမျိုးတွေပါအဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်နောက်တစ်မျိုးသုံးလို့ရပါတယ်ဟိုပေါ့နော်ကျွန်တော်မေးခွန်းတွေကိုကျွန်တော်မရိုက်ချင်တော့ဘူးမေးခွန်းကိုမရိုက်ချင်တော့ဘူးဆိုလို့ရှိရင်အဲ့ဒီမေးခွန်းကိုကျွန်တော် snipping tool နဲ့ cut လုပ်လိုက်ပါတယ် snipping tool နဲ့ကျွန်တော် cut လုပ်လိုက်တယ်ဓာတ်ပုံအနေနဲ့သိပြီးတော့ဒီနေရာလေးကနေတွားဖွင့်ပြီးတော့ဒီနေရာမှာကျွန်တော်မေးခွန်းတင်လို့ရပါတယ်အဲ့ဒါတချို့လို့စိတ်ကြိုက်လို့ရတယ်ပုံမူပဲဖြစ်ပါစေမေးခွန်းမူပဲဖြစ်စေ any ကြိုက်တဲ့ဥစ္စာကိုအကုန်ထားလို့ရပါတယ်ခင်ဗျဟုတ်ကဲ့တချို့တို့အနေနဲ့ဒီ question တင်တဲ့ပုံစံလေးတွေမှာပြန်ပြီးတော့မေးချင်တာမျိုးရှိလို့ရှိရင်မေးပါခင်ဗျကျွန်တော်ဗာမြန်ပြောပြရအောင်မလဲခင်ဗျဆရာပုံတင်တာလေးတစ်ခေါက်လောက်ပါဆရာဟုတ်ကဲ့တစ်ချက်ကျွန်တော်လက်တွေ့လုပ်ပြပါမယ်เนาะတစ်ချက်အဲ့ဒါဆိုလို့ရှိရင်ဟုတ်တချို့တို့အားလုံးတွေ့လားမသိဘူးခင်ဗျာတွေ့ရပါတယ်เนาะအဲဆိုကျွန်တော်ဒီကအစအဆုံးကျွန်တော်လုပ်ရမယ် class 1ကျွန်တော်လုပ်လိုက်မယ်ဟုတ်ကဲ့ပြီးလို့ရှိရင် create ဟုတ်ပြီ create မှာကျွန်တော် assignment လုပ်လိုက်ပါမယ်ခင်ဗျာဒီမှာကျွန်တော်ဒီဘက်ချမ်းက create ဒီမှာတော့ကျွန်တော်အတန်းနေရှိရဆိုရင်အတန်းနေအများကြီးတွေကအတန်းမဟုတ်ပဲねဒီတန်းတွေကိုပဲကျွန်တော်ယူလိုက်ပါမယ် student ဆိုလို့ရှိရင်လည်း all student ပေါ့ရှိလို့ရှိရင် okay အဲ့ဒါပြီးလို့ရှိရင် create ဒီမှာဆိုတချို့သိတဲ့အတိုင်းပဲလေဒီမှာ error ကေလာတဲ့အဲ့ဒီ error ကေလာဆိုတော့အဲ့ဒါចောင်းသားနာမည်တစ်ချက်ဒါပေမဲ့တို့ကဒီ Gmail သုံးတဲ့အတွက်ကြောင့်အဲ့ဒီ Gmail ရဲ့နာမည်ဖြစ်နေတာအဲ့လိုမျိုးပေါ့နော် create လုပ်လိုက်မယ်ပြီးလို့ရှိရင် Google Form ကိုကျွန်တော်သွားလိုက်ပါမယ်ခင်ဗျဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီဟာလေးကမဖြစ်မနေကျွန်တော်တို့ထည့်ပေးရပါမယ်အဲ့ဒီမှာတချို့ကြည့်ကြည့်ပါခင်ဗျအဲ့ဒါကိုကျွန်တော် short answer သုံးပါတယ်ဟုတ်ကဲ့အဲ့ဒါပြီးရင်ဒီဘက်က plus လေးကိုပဲနှိမ့်နှိမ့် duplicate ကိုပဲနှိမ့်နှိမ့်ရပါတယ်ဟုတ်ကဲ့အဲ့ဒါဆိုတချို့မေးတဲ့အတိုင်းကျွန်တော်ဒီဘက်ကနေကြည့်လိုက်မယ်နံပါတ်1ပုံတွေစာများဖြေပါ
အဲ့တော့ဒီမှာကျွန်တော် image file define ကိုကျွန်တော်ယူလိုက်မယ် upload ပေါ့ upload ဆိုတာကတော့ကျွန်တော်တို့ဒီ computer ထဲမှာရှိတဲ့ဟာကိုပါနောက် camera ကတော့အခုချက်ချင်းဓာတ်ပုံရိုက်ပြီးတော့ကျွန်တော်တင်လိုက်တဲ့ဟာ photo နောက် Google Drive Google Image Search ပေါ့နော် submit တစ်ခုခုအဲ့တော့ကျွန်တော် computer ထဲမှာရှိတဲ့ပုံကိုကျွန်တော်တင်ကြည့်လိုက်ရအောင်ခင်ဗျဒါဆိုလို့ရှိရင်ဒီနမူနာပုံလေးဒါကျွန်တော်ကြိုရိုက်ထားတဲ့ပုံလေးပေါ့နော်ဒါလေးကိုကျွန်တော်တင်လိုက်ပါမယ် yes ဟုတ်ကဲ့ဒါဆိုတချို့တို့မြင်တဲ့အတိုင်းပါပဲဒီပုံလေးကကျွန်တော်ဟိုဘက်မှာရိုက်ပြီးတော့ snipping tool နဲ့ကျွန်တော်မေကွန်ကူထားတဲ့ဟာလေးပါမေကွန်မရိုက်ချင်တဲ့အတွက်ကြောင့်ဓာတ်ပုံအနေနဲ့သူတို့ကိုတင်လိုက်တာအဲ့လိုမှမဟုတ်လို့ကျွန်တော်နောက်တစ်ခုထပ်ပြီးတော့တင်မယ်ဆိုလို့ရှိရင်လည်းရပါတယ်ပုံတွင်စာများဖြည့်ပါဒါဆိုဒီအဆက်လေးကိုလုပ်ပြီးတော့ဒီဟာလေးကိုကျွန်တော် remove လုပ်လိုက်ပါမယ်ခင်ဗျပြီးလို့ရှိရင်ကျွန်တော်စိတ်ကြိုက်နောက်တစ်ပုတ်ထပ်တင်ကြည့်လိုက်မယ်ဒီမှာကျွန်တော်ကိုနော်တင်ကျင်တဲ့ပုံလေးကိုကျွန်တော်တို့ဒီဘက်မှာကျွန်တော်ရွေးလိုက်ပါပြီခင်ဗျရွေးလိုက်ပြီလို့ရှိလို့ရှိရင် yes ဟုတ်ကဲ့ဒါအစောနာတော့ကယုံရဲ့နှလုံးပုံလေးပေါ့နော်အဲ့ဒါမှဒါကတော့ကျွန်တော်ဘယ်ဘက်ကိုကတ်ထားတာပါဒီချက်ခင်ဗျကျွန်တော်တို့အလဲမှာထားခြင်းလို့ရှိရင်စင်တာလို့ပြောလိုက်တာ ਨੇ အလဲရောက်သွားပါမယ်နောက်တစ်ခုကဒါဘယ်ဘက်ကိုကျွန်တော်တို့ကတ်ထားတာပါဒါတစ်ချက်အဆင်ပြေသလိုကျွန်တော်တို့ကိုမိမိစိတ်ကြိုက်ထားလို့ရတယ်ပေါ့ပြီးတဲ့အခါကျမှဒီအောက်ကနေပြီးတော့သူ answer ဖြေခိုင်းပါမယ်ခင်ဗျဟုတ်ကဲ့ဒီချက်ခင်ဗျအခုလောက်ဆိုလို့ရှိရင်ဒီချက်ဒီပုံတင်တာနဲ့ပတ်သက်ပြီးတော့မြန်ဒီချက်အဆင်ပြေသွားပါပြီလားခင်ဗျဟုတ်ကဲ့ရသွားပါပြီဆရာဟုတ်ကဲ့ပါကျေးဇူးပါဟုတ်ကဲ့ဒီချက်တို့ဟုတ်မိကုန်းနေပါလိဆိုလို့ရှိရင်လည်းအဲ့လိုမျိုးရိုက်เสียမလို့ပဲနဲ့တခါတည်းကျွန်တော်တို့ပြောမယ်ဆိုဖြတ်ပြီးတော့ကျွန်တော်တို့ခေါ်ဆိုဖြတ်ပြီးလှီးပြီးသားပေါ့နော်ဒါလိုက်တန်းတင်လိုက်လို့ရှိရင်နှစ်ခါမပင်မန်းတော့ဘူးပေါ့နှစ်ခါမပင်မန်းတော့ဒါမှ copy paste လုပ်လဲရပါတယ်တချို့ဥစ္စာတွေကျတော့အဲ့လိုမျိုး copy paste လုပ်လို့မရဘူးဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီတိုင်းတန်းပြီးတော့ကျွန်တော်တို့သွားလိုက်တယ်ခင်ဗျအဲ့ဒီပုံစံမျိုးလေးပါဒါကတော့ကျွန်တော်တို့ပုံတင်ပြီးတော့ကျွန်တော်တို့မေကွန်ပြင်လိုက်တာပါဒါကတော့ကျွန်တော်အဖြေမှန်တစ်ခုထက်ပိုတဲ့ဟာတွေမှာဒီ4000 box လေးကိုကျွန်တော်တို့ယူပေးရပါမယ်။ဥပမာဆိုမန်ညိုကြီးအကုန်များမှမြည်သူဖြစ်တဲ့နည်းဆိုတော့တယောက်တည်းလည်းဖြစ်နိုင်တယ်ဗျာအများကြီးလည်းဖြစ်ကောင်းဖြစ်နိုင်တယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကဒီမှာတစ်ခုတည်းပိုတဲ့ဥစ္စာတွေကိုထည့်လို့ရအောင် chat box နဲ့လောက်ထားတာအဲ့တော့ကျွန်တော်တို့ဒီလိုအလုံးနဲ့အဆက်ကလေးကကျွန်တော်အဖြေမှန်တစ်ခုတည်းပါဒီဥစ္စာကတော့အဖြေမှန်တစ်ခုတည်းပိုတဲ့ဟာမှာကျွန်တော်တို့ရွေးလို့ရပါတယ်အဲ့ဒါကတော့တချို့တို့ရဲ့ဒီမေကွန်ပုံစံပေါ်မှာမူတည်ပြီးတော့မိမိစိတ်ကြိုက်ပြောင်းလဲလို့ရပါတယ်ပြီးလို့ရှိရင်ဒီအချက်လက်လေးနဲ့ပတ်သက်ပြီးတော့တချို့တို့ကို request လုပ်ချင်တာကတချို့တို့အဲ့ဒီမေကွန်ကိုဖြေလဲရတယ်မဖြေလဲရတယ်ပေါ့နော်ဖြေလဲအမှတ်မပေးဘူးဖြေလို့စင်လဲရတယ်မဖြေဘဲနဲ့ကြော်ခဲ့လို့စင်လဲရတယ်ဆိုရင်ဒါလေးကိုကျွန်တော်တို့ off လုပ်ခဲ့ပါခင်ဗျအဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင် on လုပ်ထားလို့ရှိရင်တခုခုမဖြေတိုင်းပဲနဲ့ကြံနေတိုင်းမှာသူကဖြေလွာထပ်လို့မရတဲ့အခြေအနေမျိုးဖြစ်တတ်ပါတယ်ခင်ဗျနောက်တစ်ခုကတော့တချို့တို့ចောင်းသားကိုကျွန်တော်တို့ဘယ်နှခါဖြေခိုင်းမလဲအဲ့လိုဟာမျိုးတွေကကျွန်တော်ဒီဘက် setting လေးမှာကျွန်တော်တို့ကြည့်လို့ရပါတယ်ခင်ဗျဒီမှာဒီအဲ့မေကွန်ရဲ့ကျွန်တော် setting လေးကိုတစ်ချက်လောက်သွားကြည့်ကြည့်မယ်မေကွန်ရဲ့ setting လေးကိုကြည့်လို့ရှိလို့ရှိရင် general အချမ်းများအဖြစ်ရှိမယ်ပြီးလို့ရှိရင်တို့ဖြေပြီးတဲ့အချိန်မှာကျွန်တော်တို့ဘာပြောမှလဲပေါ့နော်ဒါကို quiz နေနဲ့ထပ်မိမှာလားအဲ့တော့ဒီလိုចောင်းသားတယောက်ကိုတစ်ချက်တို့တစ်ချိန်တည်းပဲဖြေမယ်ဆိုရင်ဒီဟာလေးကိုကျွန်တော်တို့ check လုပ်ပေးခဲ့ပါခင်ဗျအဲ့ဒါဆိုလို့ရှိရင် Gmail တစ်ခုចောင်းသားတယောက်ကတစ်ချိန်ပဲဖြေခွင့်ရတယ်မဟုတ်လို့ရှိရင်ဖြေလို့မရဘူးနောက်ပြီးကြလို့ရှိရင်ဟောတာလေးကိုတော့မချစ်ပေးပါနဲ့ခင်ဗျအဲ့ဒါကဖြေပြီးသားကိုအဖြေလွှာထပ်ပြီးသားကိုပြန်ယူပြီးတော့ပြင်လို့ရသလားလို့သူကပြင်ခွင့်ပြုမှာလားလို့သူကမေးတာပါ edit after submit ဆိုတာကျွန်တော်အဖြေလွှာထပ်ပြီးတဲ့အချိန်မှာပြန်ပြင်ပေးလို့ရမလားပြန်ပြင်ခိုင်းမလားလို့မေးတာကျွန်တော်ဘယ်မှာမှမရှိတဲ့အတွက်ကြောင့်မို့ exam တွေမှာအဲ့ဒီကိစ္စရက်တွေကမရှိတဲ့အတွက်ကြောင့်ဒါလေးကိုလုံးဝပေးလို့မရပါဘူးခင်ဗျဒါမပေးရပါဘူး now see summary test and test response ဒါတော့ကျွန်တော်တို့ဒီအဖြေမှားလို့ရှိရင်မှန်လို့ရှိရင်ပြန်ပြောမဲ့အချက်လက်လေးကိုသူ့ကိုပေးပြီးတော့မြင်ခိုင်းပါလားလို့မေးရင်ဒါတော့တချို့စိတ်ကြိုက်သဘောပါ channel ဥစ္စာတွေဒီဥစ္စာဖြစ်စရာမလိုပါဘူးခင်ဗျအဲ့တော့
presentation နဲ့ quiz မှာကတော့တိတ်အများကြီးမရှိပါဘူးထူးထူးခြားခြားမရှိပါဘူးအဲ့တော့ presentation မှာဆိုလို့ရှိရင်တို့ဖြည့်တဲ့အခါမှာကိုပြောချင်တဲ့စကားလေးတွေဆက်ပြီးတော့စူးစမ်းပေးပါအောင်လို့နောက်ဆောင်ပွဲကြလို့ရှိရင်နောက်ဆောင်ပွဲဖြည့်တဲ့အခါမှာဒီထက်ပိုပြီးစူးစမ်းပေးပါ something ကျွန်တော်ဒီဥစ္စာကိုရေးလဲရပါတယ်မရေးလဲရပါတယ်ဘာမှပြဿနာမရှိပါဘူးဒီဘက်က quiz ကတော့ဒါကိုချက်ချင်းကျွန်တော်တို့ဖြည့်ခိုင်းလိုက်တဲ့သဘောပါအဲ့ဒါပြီးလို့ရှိလို့ရှိရင်ကျွန်တော်တို့ဒီမှာနောက် shuffle question order ကတော့မိကုန်းတွေကိုအထက်အောက်ကျွန်တော်တို့ပြောင်းပြန်လုပ်တာပါမိကုန်းတွေကိုအထက်အောက်ကျွန်တော်တို့ပြောင်းပြန်လုပ်လိုက်တာပါဆိုလိုတဲ့ဘက်ကကျွန်တော်ကျောင်းသားတွေအကုန်လုံးတပန်းနဲ့တည်းဖြည့်နေတဲ့အချိန်မှာကျောင်းသားမောင်ဖြူရဲ့နံပါတ်1နဲ့မောင်နီရဲ့နံပါတ်1ကတူချင်မှတူပါတူပါဘူးထိုနည်းတူတာပဲဟိုကမောင်နီရဲ့နံပါတ်1နဲ့မဝါရဲ့နံပါတ်1ကလည်းတူချင်မှတူပါပါအဲဒီဥစ္စာကတော့မိကုန်းကို shuffle လုပ်လိုက်တာပါဟိုကျွန်တော်တို့ဆို random လုပ်ချလိုက်တဲ့အတွက်ကြောင့်မလို့တယောက်နဲ့တယောက်အဖြေတိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့လုံးဝတိုက်လို့မရတဲ့အနေအထားမျိုးဖြစ်အောင်လုပ်လိုက်တာပါခင်ဗျတချို့တို့အားလုံးပြင်ဆင်ပြီးပြီဆရာတို့ဆရာမတို့အားလုံးပြင်ဆင်ပြီးပြီဆိုရင်ဒါလေးကို save လုပ်လိုက်လို့ရှိရင်ရပါပြီခင်ဗျဒါဆိုလို့ရှိရင်ကျွန်တော်တို့ question ကိုလည်းကျွန်တော်တို့တိဆောက်ပြီးသားဖြစ်သွားပါတယ်ဘယ်လိုဖြေဆိုရမလဲဆိုတဲ့ဥစ္စာကိုလည်းသူတို့ကိုတိဆောက်ပြီးသားဖြစ်သွားပါတယ်နောက်ပြီးကြလို့ရှိရင်ဒီနေရာကစောနာတော့ကဒီ question သားလေးမှာပေါ့နော်အခုဒီဘက် response မှာဒါလေးကိုကျွန်တော်တို့ on ထားပေးပါခင်ဗျာဆိုတဲ့ဒိတ်တွေကအဖြေလွှာလက်ခံတယ်လို့ပြောပါတယ်ကျွန်တော်ဒီဘက်ကိုပို့လိုက်လို့ရှိရင်သူက off ရောက်သွားပါပြီဒါဆိုလို့ရှိရင်တစ်ချက်လို့အဖြေလွှာလုံးဝထပ်လို့မရတော့ပါဘူးအဲ့ဒါလေးတစ်ချက်ပါအဲ့ဒါလေးကိုတစ်ချက်လောက်ဂရုပြုထားပေးပါဒီလိုတစ်ချက်လို့ကျောင်းသားကျောင်းသူတွေကိုစောင့်မွဲစစ်ပြီးပြီဆိုလို့ရှိရင်အဲ့ဒါလေးကို off ထားလိုက်လို့ရပါတယ်နော် off ထားဘူးဆိုလို့ရှိရင်ဒီလို schedule နဲ့တင်ထားလို့ရှိလို့ရှိရင်လည်းရတယ်ဟိုများသောအားဖြင့်ပြဿနာမရှိဘူးเนาะဒါကတော့ချုပ်တင်ကောက်ကိုအဖြေဆိုဖြစ်ပါတယ်စောင့်မွဲဖြည့်ပြီးတဲ့နောက်ပိုင်းမှာအချိန်ထပ်မှန်ပြီးတော့ဖြည့်ဆိုမယ်တစုံတစ်ခုကထပ်ပြီးတော့ဖြည့်မယ်ဆိုလို့ရှိရင်ဖြည့်လို့မရအောင်ကျွန်တော်ကန့်သက်ထားတဲ့သဘောမျိုးဖြစ်ပါတယ်ဒီ channel ဥစ္စာတော့ကျွန်တော်တို့ဘာမှတိတ်အများကြီးထွေထူးခြင်းမရှိပါဘူးခင်ဗျဟုတ်ကျွန်တော်ဒီပေါ့နော်ဒီအစိပ်ပိုင်းလေးပေါ့ဟုတ်ကဲ့ဒီအစိပ်ပိုင်းလေးကနေစပြီးတော့ကျွန်တော်တို့ဒီမေခွန်းကိုကျွန်တော်တို့အားလုံးတိဆောက်ပြီးပြီမေခွန်းတိဆောက်ပြီးတော့မေခွန်းနဲ့ပတ်သက်တဲ့ကျွန်တော်လိုချင်တဲ့အချက်လက်တွေပြင်ဆင်ပြီးပြီပေါ့အဲ့ဒီအချက်လက်တွေညံတချို့တို့ပြန်ပြီးတော့မြန်ဆွေးနွေးစရာရှိလို့ရှင်ပြန်ပြီးတော့မေးလို့ရပါတယ်ခင်ဗျာဟုတ်ဆရာမင်္ဂလာပါဆရာညီမတို့လေအဲ့ responses လေးနည်းနည်းလေးပြန်ရှင်းပြပေးပါလားဆရာဟုတ် responses နောက်ဆုံးပိုင်းလေးဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဟုတ်စာမေးပွဲစစ်ပြီးလို့ရှိရင် off ထားမယ်ဆိုတဲ့ပိုင်းဟုတ်ကဲ့ဆရာဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ရပါတယ်ဟုတ်ဒီဥစ္စာကတော့ကျွန်တော်တို့ဒီပေါ့နော်ဒီ response ဟိုကျွန်တော် on ထားတာနဲ့ off ထားတာကဒီလိုဒီ response ကို off ထားလို့ရှိရင်အဖြေလွှာထပ်လို့မရပါဘူးအဖြေလွှာထပ်လို့မရပါဘူးဟုတ်ကဲ့အဲ့ဒီဥစ္စာကကျွန်တော်တို့ဘယ်အခါမျိုးမှာကျွန်တော်တို့ကဒီဟာကိုသုံးလိုက်တာလေလို့မေးလို့ရှိရင်တချို့တို့ schedule လောက်ထားတာလည်းမဟုတ်ဘူးနောက်ပြီးကြလို့ရှိရင် due date due time နေလည်းကျွန်တော်တို့မလုပ်ထားဘူးပေါ့နော်ဟုတ်ကဲ့ရပါတယ်တချို့ခင်ဗျာကျွန်တော် due date due time နေလည်းကျွန်တော်တို့မထားဘူးပေါ့နော် due date due time နေလည်းကျွန်တော်တို့မထားဘူးဆိုလို့ရှိရင်တော့ဒီကျွန်တော်တို့စောင့်ဝဲဖြည့်ပြီးတော့အဖြေလွှာသိမ်းပြီးတာနဲ့ဒါလေးကို off လိုက်လို့ရှိရင်အဖြေလွှာထပ်လို့မရတော့ပါဘူးအဲ့ဒီသဘောမျိုးကျွန်တော်အပြီးသိမ်းလိုက်တဲ့သဘောမျိုးပါဒီလိုဒီဘက်ကဥစ္စာလေးကို on ထားတယ်ဆိုလို့ရှိရင်ကျွန်တော်တို့အဖြေလွှာထပ်လို့ရပါသေးတယ်အဲ့ဒီဥစ္စာကဒီချေအရှိကဟာတွေပေါ့နော် setting တွေမှာကျွန်တော် on ထားခဲ့တယ်ဆိုရင်တော့ဒီကိစ္စရက်ကကျွန်တော်သိမလို့ပါဘူးပြီးလို့ရှိရင်ဒီဟာကိုကျွန်တော်နောက်တနေရာမှာသွားယူပြီးတော့သုံးမယ်ဆိုလို့ရှိရင် off ထားလို့ရှိရင်တော့သုံးလို့မရဘူးခင်ဗျ copy ပွားပြီးတော့သုံးမယ်ဆိုလို့ရှိရင် copy ပွားပြီးတော့သုံးလို့ရပါတယ်ဒီအခန်းအတွက်ဘာမှတစ်ချက် session အတွက်ဒီမေးခွန်းကိုထုတ်လိုက်တယ်ဒါကိုလုံးဝမသုံးတော့ဘူးဆိုလို့ရှိရင် off လိုက်တော့မယ်အဲ့ဒါဆိုလို့ရှိရင်တို့မေးခွန်းမြင်လဲဖြေလို့မရတော့ဘူးမမြင်လဲဖြေလို့မရတော့ဘူးတို့ဘက်ကကျောင်းသားဘက်ကဒီမေးခွန်းနဲ့ပတ်သက်ပြီးတော့လုံးဝ response လုပ်တာကိုလက်မခံတော့ဘူး response မရှိတော့ဘူးလို့ပြောတာပါလေအဲ့တော့ကျွန်တော်တို့ software ဖြည့်ဆိုစဉ်ကာလမှာတော့ဒါလေးကိုကျွန်တော်တို့ on ထားပေးရပါမယ်ခင်ဗျမေးခွန်းတင်ထားလို့ရှိရင်ဒါလေးကို on ထားပေးရမယ်မေးခွန်းတင်ပြီးတော့ off လိုက်လို့ရှိရင်တို့တွေဘယ်လိုမှကျွန်တော်ဖြေလို့မရဘူး question စာရွက်ကြီးချထားတယ်ဟိုလက်နှစ်ဖက်ကိုကျိုးတုပ်ထားလိုက်တာ ਨੇ အတူတူပဲအဲ့လိုမျိုးပေါ့ဒီဟာလေးတစ်ချက်ပါတစ်ချက်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဟုတ်ဟုတ်ကဲ့ပါတစ်ချက်နောက်ဒီဟာကကျတော့ကျွန်တော်ဆောင်းနာတုန်းကမေးခွန်းတွေအားလုံးစီစဉ်ပြီးပြီเนาะဟို setting တွေလည်းအကုန်လုံးပြင်ပြီးပြီဒီဥစ္စာကကျွန်တော်မေးမဲ့မေးခွန်းဒါသူတို့မှာကြားထားတဲ့ဟာလေးတွေအဲ့ဒီက assign ပေါ့ assign ဆိုတာတော့အခုချက်ချင်းတင်လိုက်တာပါအခုတင်လိုက်တာပါကျွန်တော်ချက်ချင်း post တင်လိုက်တာ ਨੇ အတူတူပါပဲအဲ့တော့
တချို့အနေနဲ့ဘောနော်မိကောလည်းချက်ချင်းရိုက်ပြီးသားသူတို့တွေလည်းအတန်းထဲမှာရောက်လာမင်းတို့ဒီနေ့7 minute tutorial ဖြေရမယ်ဆိုပြီးတော့အဲ့မိကောဝုန်းဆိုကောက်ပြီးတော့ assign ဆိုတာနဲ့ဆွဲတင်လိုက်တာလေအဲ့မိကောကသူတို့ရှေ့ကိုလုံးဝရောက်သွားပါပြီခင်ဗျသူတို့ Google Class ထဲကိုရောက်သွားပြီဆိုလို့ရှိရင်ကျွန်တော် Google Class ထဲမှာဖြေလိုက်ပါတကယ်လို့မှတချို့မေးတယ်ပေါ့နော်ဆရာကျွန်တော်တို့ Zoom နဲ့သင်နေတဲ့အချိန်မှာအဲ့လိုလုပ်လို့ရမလားလို့ကျွန်တော်တို့မေးလို့ရပါတယ်လုပ်လို့ရပါတယ်တစ်ချက်အဲ့ဒီမှာရှိတဲ့ question ရဲ့ link ကိုယူလိုက်မယ် link ကိုယူပြီးလို့ရှိရင် Zoom ထဲကတချို့တို့ file ပို့တဲ့နေရာလေးပေါ့နော် file ပို့တဲ့နေရာလေးမှာကျွန်တော်တို့ချပေးလိုက်မယ်ဆိုရင်သူတို့ကအဲ့ link လေးကိုနှိပ်လိုက်တာနဲ့အဲ့ဒီ question စီကိုတိုင်းရောက်သွားပါလိမ့်မယ်တစ်ချက်အဲ့အများကြီးလုပ်စရာမလိုပါဘူးဒီ Google Class link ပေးသလိုမျိုးပဲဒီ question မှာလည်းကျွန်တော်တို့ link ရှိပါတယ်ခင်ဗျအဲ့ဒီ question link လေးကိုကျွန်တော် Zoom ထဲမှာချပေးလိုက်ရုံပါပဲ Zoom ထဲမှာချပေးလိုက်ရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီတချို့ကိုအခု chat box ရဲ့ဘေးနားလေးမှာ file ဆိုတဲ့ဟာလေးရှိပါတယ်တချို့ရှိမှလည်းရှိပါတယ်ကျွန်တော်ရှိမှလည်းရှိပါတယ်အဲ့ chat လုပ်တဲ့နေရာလေးရဲ့ဘေးနားမှာ file ဆိုတဲ့ဟာလေးရှိတယ်အဲ့ဒါလေးကိုကျွန်တော်အဲ့ဒီနေရာလေးမှာအဲ့ဒီ link လေးချပေးလိုက်မယ်တချို့ရှိမှလည်းအဲ့ဒီ link လေးចောင်းသားចောင်းသူတိုင်းစီမှာသွားပြီးတော့ပေါ်မယ်အဲ့ဒီ link လေးကိုနှိပ်လိုက်တာနဲ့သူတို့ question စီကိုတိုင်းပြီးတော့ရောက်သွားတယ်ဒါကတော့ assign ဆိုလို့ရှိရင်တော့ချက်ချင်းတင်တာပါ schedule ကတော့ကျွန်တော်တို့မေခွန်းလုပ်ပြီးသားကိုငါတို့တောက်ကြနေမှာဆောင်းဝဲဖြေမယ်မနေ့ဘေးအချိန်မှာဖြေမယ်ဆိုပြီးတော့တိုင်ပင်ကြိုက်ထားတဲ့ဥစ္စာပါဟုတ်မနော်ဒါကတော့ကျွန်တော်အချိန်စီရင်မှာတိုင်ပင်တက်ကြိုက်လိုက်မယ်ပြီးလို့ရှိရင်ဒီ due date ဆိုတာကတော့အဲ့ဒီ schedule မှတ်ပြီးတာနဲ့ဒီ due date မှာကျွန်တော်ချက်ချင်းတန်းပြင်လို့ရပါတယ်ဟုတ်နော်မပြင်ဘူးဆိုလို့ရှိရင် due date မလောက်ထားဘူးဆိုရင်အဲ့ဒီမေခွန်းကတောက်လျှောက်အမြဲတမ်းပေါ်နေမှာဖြစ်ပါတယ်ခင်ဗျနောက်တစ်ခုကဒီ save drop ကတော့တချို့တို့ဒါသိတဲ့အတိုင်းပဲမေခွန်းရေးလိုက်တယ်ကိစ္စရတစ်ခုခုကြောင့်ကျွန်တော်တို့မအားဘူးမေခွန်းရေးလိုက်တယ်ကိစ္စရတစ်ခုခုကြောင့်မအားဘူးနောက်ရက်မှပြန်ရေးမယ်တစ်ခါပြန်ရေးလိုက်တယ်မပြီးဘူးနောက်တစ်ခါပြန်ရေးတယ်အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ save draft အနေနဲ့ကျွန်တော်တို့တင်လို့ရပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့မိခွန်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လှုပ်ဆောင်တဲ့အချက်လက်တွေပါ assign ဆိုလို့ရှိရင်ကျွန်တော်တို့ချက်ချင်းတင်တာပါ schedule ဆိုတာကတော့သူတို့ရက်ချိန်ပေးမယ်အချိန်ပေးပြီးတော့ကျွန်တော်တို့ဖြေလိုက်မယ်အဲ့လိုမျိုးပေးပြီးတာနဲ့ကျွန်တော်တို့ဒီနေရာမှာအဲ့ဒီအချိန်နဲ့အနည်းဆုံး30မိနစ်ခွာပြီးတော့ due date တန်းပေးလို့ရပါတယ်ရက်ကောအချိန်ကောပါကျွန်တော်တို့ပေးလို့ရပါတယ်ခင်ဗျနောက် save draft ကကြတော့တချို့ဆောနာမိခွန်းရိုက်လိုက်တယ်မှာပေါ့အခု90ရိုက်မယ်ဆိုတာကိုပထမတစ်ရက်ရိုက်လိုက်တယ်10ခုလောက်ပဲပြီးတယ်အဲ့ဒါလေးကို save draft အနေနဲ့တင်ထားတယ်မတင်ဘူးနောက်ရက်မှာ9ခုထပ်ရိုက်တယ်အဲ့လိုမျိုးပေါ့မိမိစိတ်ချိုက်ရိုက်ပြီးတော့မှအားလုံးကျွန်တော်တို့တင်လိုက်မယ်ပြီးလို့ရှိရင် save draft အနေနဲ့တင်ထားမယ် save draft ကို assign လုပ်မယ်ဆိုရင်ချက်ချင်းတက်မယ် schedule လုပ်မယ်ဆိုရင်တချေဆရာမတို့သတ်မှတ်ထားတဲ့အချိန်မှာအဲ့ဒီမိကွန်တက်ပါမယ်ခင်ဗျနောက်ဒီဥစ္စာက class work ထဲမှာဆိုရင်ဒါအိမ်စာတွေကျွန်တော်တို့ရှိတဲ့ဟာတွေပေါ့အိမ်စာရှိတဲ့ဟာတွေဒီနေရာမှာတစ်ခုတည်းမို့လို့ပါဒီနေရာမှာ drop အနေနဲ့တင်ထားပါတယ်ဒါကြောင့် class မှာ teacher လုပ်တဲ့လူကပဲမြင်ရပါတယ်အခြားကျောင်းသားသူတွေကမမြင်ရပါဘူးခင်ဗျတကယ်လို့များဒီမိကွန်းတွေအများကြီးရှိခဲ့မယ်ဆိုလို့ရှိရင်လည်းအဲ့လိုမျိုးကျွန်တော်တို့ကြည့်လို့ရပါတယ်ခင်ဗျโอเคဒါဆို class 1မှာဆိုရင်ဒါတို့ဒီဖြည့်ထားခိုင်းတဲ့ဟာတွေအားလုံးကိုကျွန်တော်ဒီမှာတို့လောက်ထားတဲ့ exam တွေကြည့်တယ်အဲ့လိုမျိုး exam ကြည့်တဲ့အခါမှာတစ်ချက်တယောက်မေးသလိုပေါ့နော်ဒီစာလောက်သလားမလောက်သလားတော့ကျွန်တော်တို့မသိဘူးဒါပေမဲ့ somewhere ဖြည့်ထားလားမဖြည့်ထားသလားဆိုတာကိုကျွန်တော်ဒီဘက်မှာအကုန်ပြန်ပြီးတော့ဆက်လို့ရပါတယ်ဒါဆိုလို့ရှိရင်မဖြည့်ထားတဲ့လူတွေnot done ဆိုတာကတော့ submission မနှိပ်ခဲ့တဲ့လူတွေပါအဲလို missing ဒါကျွန်တော်မဖြည့်ထားတဲ့လူတွေ done late ဆိုတာကဖြည့်ဆိုချိန်နောက်ကျပြီးတော့မှထပ်တဲ့လူတွေပါ resubmitted ဆိုတာကတော့ဟိုသူစိတ်ကြိုက်မရမချင်းပြန်ပြီးတော့ထပ်ခါနေတဲ့သူတွေကိုပြောတာပါအဲ့တော့ကျွန်တော်တို့ဘောနော်ဒီမှာရှိတဲ့သင်ခန်းစာကိုကြည့်တယ်မကြည့်ဘူးဆိုတာတော့ကျွန်တော်တို့မသိနိုင်ပါဘူးဒါပေမဲ့ somewhere ဖြည့်တယ်မဖြည့်ဘူးဘယ်အချိန်မှာဘလို့ဖြည့်ထားတယ်ဆိုတာကိုကျွန်တော်တို့သိလို့ရပါတယ်အသေးစိတ်ကျွန်တော်တို့ကြည့်ချင်လို့ရှိရင်လည်းရပါတယ်ခင်ဗျကျွန်တော်တို့ဒီမှာပြန်ကြည့်လိုက်လို့ရပါတယ်ဆိုတော့ဒီ resubmitted ဥစ္စာလေးကိုကျွန်တော်တို့ကြည့်ကြည့်မယ်နော် resubmitted ဆိုတဲ့ဥစ္စာလေးကြည့်ကြည့်မယ် view submission ဆိုတာကိုကြည့်လိုက်မယ်ခင်ဗျဒီမှာ see history ကိုကျွန်တော်တို့ကြည့်လိုက်ပါမယ်ညာဘက်နားမှာရှိတဲ့ see history အဲ့ဒါဆိုလို့ရှိရင် तू ဘယ်ချိန်ကဖြည့်တယ်ဘယ်မှာထပ်တယ်ဘ
Bema a chanted, not cut tatted, not cut tabius, serious lao, Jono to Rup Sheet Harosari Ado, compare Chino Yavare. So Tani Lesora, Jonodinia, Aichino, Jono Manessena, Sila Tain Haraba. Manessena, Sila Tain Harima to say Huejama, Apsila Tadaba, Arago General, Dinia General Tilu Yavare. See history, General Tilaidane, to Mego Mape, Ma Padup Sheet Haris Rago, General Congo Cecilu Yavare. Nyaru me out, bono. Tu, I cannot pay longa tadaba, cannot tadaga, soba, panya, so we piolo history maji like dane, to balup seed hales lao, to know alo, to know the tabido of seed halala, resubmitted load halala, the same MC la, let's say no name seed ala, so to know Chachin Tamil of the Baracamia. Tagaro, the channels on our doing somewhere may go up see like this rane, to know DCR or no, the chairs on our chair, nothing they made it. Siao, a colon pola marine, general Swabizi and Nubau, automated general Paul Maricania. Arimama Tazarusi, and Diabo. The Azo General Chaumago, Rapoka Mapia the chamber. Do that, Daro, the auto answer in a general to sit Harabono, Rapoka General Mapia the chamber. A Rapoka Mapia the Usurusi, Arisa Dalia, and Yena Bonimava. Dazu Abohazo touch not Upsi Masea de. Dazu the Abone Hane, Alcahanes way, Upsi Masea de. Dinakuaro. General Upsilo CBB, Dame Chauno, Rabuka Mapia de. Arimama, at the Mazarusi, the Niamatono returns to the Sadari General Polarine, the Anepatabilo, Upsi Tare, Chatli Nepatabio, General Machayime, Azano Dima, General Machayuyare, Londia to Zigo and Shidebo, Ainema, a piece of video, Papset and Yapsedes with your General be it, returns to the Hali, General Nelababe, Natushu, General Rapuka Piladane, to do Babacana. Alasarusi, Horibo General Pasana Mamoro. The matro, Raboka Mabia the Sada General Pony. And I don't know, oh, Seari and Nine solution, or Arichelaka. They seem a view, or no. I don't know that somewhere sitting I say, Similogy, the General Tarumi out, Ujin Zigo General, Robline Piane, Machadi General GB. But Yebe Uzuluji, Taunazi, Loa Raboka Pulumia. The Maga General Simabe General Biniare, Taunazi, Loa Raboka Pulumia, and Aladi Kubo. Ya Raboka the Alambo Vidas, the Machano Pasada Mama Pocamia. Raboka Mabud House Luce, I dropped to the Sataya, and the Ellen Pomana. A below Solution, Tagaro General the Bono, Nanganaga Cinema, General Biome Solution, since some of the Acapia Sore Horamima, the class tema she did, Jownat Ujin C. Sali Muja, I know, Damo, the Amine Yaga, know. Below Jane, the Danta Hulongo. Tembe them, but tembe them Surago, Ho Nogani Sabino, Hujinzine, Yaga nominate to what happy Dava, Aragale, Otto Trabiba, they come out, the Cherus Yas, Yamlu, General Otto Trabide, Adi Amasi is Ya Chinigo, Chibido, Joti Chana Diago, a Tante beginning, but they be them move, the Talongo, they be them, but they be them move so we all, the Maside, Troopsi Suja Yaga noni. Omaya Yaga noni, Gradinio, Hueraga, Dini Yagani General Chibido. Quaja subject, Sabari Camia. Oh, Nagara General, the Bono, Atanema, General the question about the Bido General Piano Mesoe, Nagara General double needy General Piano Bacana, the Yanino General Yimjibau, Saturday Kasane General Masaimau, Naga, General, the Sonaroma, the Kuga class tema, Kuboni Bogenesoe, Kuboni General Tame, and Navijanoshe. The Hanepadabido, Tamari the Huku, Samida, Saminiana Banya no me, Google class tema Exatine solution, Miani notification P malas or Miani notification P when you may, and Navijalushin to note in Hariting as Arigo, Organi Sapia Mirado, Comment Yidado, Quimbu malas solution, enemy Quimbu me, Navijalushin say I will mention Howe Shimishi, Aradio Bono, Navijalushin private Suraga. Siane debate near the private message mu beta mu computing shimishi, and I knew you go no beta. The metro the case at any amaro, Trudiaro, Yang Yibare, Chelati of Hobau, so the Gagaro exam set up set the Jamulo, the exam Udia Kamuma, Dagate Vietnam Shibau, and the Shiro Soda View postivity below Jitare solution, the company up when happy the mare, through Namle Musolution, Jamilo Yara Bocamia. Okay. Dagaro. Now Jabima may want to tell you, teaching us, Tali on Havare. Now we tell us,
အဖြေလွှာကိုသူ့စိတ်ကြိုက်မရမချင်းပြန်ဖြေတယ်ဆိုလို့ရှိရင်ဒီလိုဟာမျိုးလေးကိုကျွန်တော်စဖြစ်ပါတယ်ဒါကတော့ကျွန်တော်ကိုတိဆိုတာကျွန်တော်ဗာနဲ့တူတယ်ဆိုကျွန်တော်အခု Zoom application တွေသုံးတဲ့အခါမှာကို host လုပ်ပေးထားတာ ਨੇ စင်တူပါတယ်ခင်ဗျာ Okay ဒါကတော့ဒီ class notification ပေါ့နော်ဒီ class ထဲမှာကျောင်းသားကစာဖြေလွှာတင်နေဆိုရင်ကျွန်တော်ဖုန်းတွေမှာ notification တက်တာမျိုးခွင့်ပြုမှာလားအမို့လို့ရှိရင် Gmail တွေကို notification တက်တာခွင့်ပြုမှာလားအဲ့ဒါမျိုးကျွန်တော်တို့ပြောတာပါခင်ဗျာ Okay ဒီကတော့ကျွန်တော်တို့ဒီ home ကိုသွားလိုက်မယ်ဆိုရင် Okay ခဏလေးကျွန်တော်ဒီ share အစိပ်ပိုင်းထိပေါ့နော်ကျွန်တော်တို့သုံးတရားပြန်မေးချင်တာမျိုးရှိလို့ရှိရင်မေးပါခင်ဗျာ ဟုတ်ဆရာမင်္ဂလာပါညီမတစ်ခုလောက်မေးချင်လို့ပါဆရာဟိုပါလေးဆရာဟိုကိုက Google Form နဲ့မေးခွန်းထုတ်လို့ရှင်လေဟိုဆရာပြောတာတော့နားလည်သွားပြီ MCQ လဲနားလည်သွားပြီနောက်ဟို paragraph လဲရတယ် paragraph ဆို expansion တာ MCQ ကကျတော့ true false တို့ဘာလို့ညာတို့short question ကကျတော့ collective နဲ့မေးခွန်းchat box ကကျတော့အဖြေမှန်တစ်ခုထက်ပိုလို့ရှင်ရင်သုံးလို့ရတယ်နောက်ဆရာဟိုဟာလေးကြတော့ဆရာ multiple choice grade chat box grade linear scale လေးအဲ့ဒါညီမတွေးလိုက်လို့ဆရာအဲ့ဒါလေးကကြတော့ဘယ်နေရာမှာသုံးလို့ရပါလဲဆရာဟုတ်ကဲ့ဒီဟာကဒီချက်ဒီဥစ္စာကဒီ multiple choice ထီရပေါ့ဒီလိုဟာမျိုးပြောတာပေါ့ဒီအလုံးလေးနဲ့ဆရာဟုတ်ကဲ့ဟိုပါလေးဟုတ်ဆရာ multiple choice မေးခွန်းမျိုးဆိုင်ပါလေးဆရာparagraph တို့ short answer တို့အများကြီးကြာလာလေ7ခုလား10ခုလားမသိကြာလာတော့ဟို multiple choice grade ရ chat box grade ရ linear scale တွေကြတော့ဘယ်နေရာတွေမှာသုံးလို့ရလဲဆရာဟုတ်အဲ့ဒါတစ်ချက်ဟိုကလေဟုတ်ကဲ့ဟို line ဆွဲပြီးတော့ကျွန်တော်တို့ဖြည့်လိုက်တဲ့ဟာမျိုးမှာသုံးတဲ့တစ်ချက်ဆိုတော့ဒီဘေကဒီကျွန်တော်တို့ဒီဖုန်းတွေမှာကျွန်တော်တို့ pattern သုံးတဲ့အခါကြလို့ရှိရင်လေအဲ့ဒီလိုမျိုးကျွန်တော်တို့ဒီအဲ့လိုဟာမျိုးမှာကျွန်တော်တို့သုံးတယ်ချက်ပေါက်ကိုကျွန်တော်လက်တွေ့ပြလိုက်မယ်တစ်ချက်ခဏလေးဟုတ်ကဲ့ပါဆရာဆက်ပြဒီလိုဟာမျိုးကိုပြောတာနော်ဟုတ်ကဲ့အဲ့ဒီဥစ္စာကကျွန်တော်တို့ခုလိုမျိုးပေါ့ဒီမျိုးကျွန်တော်တို့ဟုတ်ကဲ့ဆရာmedia scale ဆိုတာကတော့ကျွန်တော်မှများသွားပြီဒီသင်ချာမှာကျွန်တော်တို့အသုံးများတဲ့ဥစ္စာမျိုးပါနောက်ပြီးကြလို့ရှိရင်တစ်ကနေပြီးတော့အမှဆို3ထိပါတစ်ကနေပြီးတော့ကျွန်တော်မှတစ်ကနေပြီးတော့10ပါဆိုလို့ရှိရင်တစ်ကနေပြီးတော့လက်ထိဆိုကျွန်တော်တစ်ကနေ5ထိ3ပါလား2ကနေ3ထိ3ပါလားကျွန်တော်မှဆို5ထိကျွန်တော်စဉ်းစားကြည့်လိုက်မယ်โอเคအဲ့တော့မှာ something a b c d e r a b c d e f r ဒီမှာလို့ဖြစ်နေ a b c d e f g h i j ဟုတ်ကဲ့ဒါဆိုလို့ရှိရင်ဒီလိုဘယ်လိုဟာမျိုးမှာကျွန်တော်တို့သုံးပါလဲဒီလိုဖြည့်ဖို့အတွက်ဆိုလို့ရှိရင်ဒီမှာဒီ1လား2လား3လားကျွန်တော်ဒီလိုတွေပဲဒီလိုဆွဲခိုင်းတာအဲ့ဒီတိုင်းကမှန်တာလားဒါမှမဟုတ်လို့ရှိရင်ကန့်လန့်ပြတ်နိုင်ကမှန်တာလားအဲ့လိုဟာမျိုးကျွန်တော်တို့ပြောတာဆိုတော့ဒီဘေကဟိုတစ်ချက်ကျွန်တော်တို့ဒီအတန်းကျွန်တော်တို့ငယ်တုန်းကလေကျွန်တော် matching ကိုလေဟိုဘက်ဒီဘက်ကျွန်တော်မြားနဲ့ပြခိုင်းတယ်လို့မျိုးကျွန်တော်တို့ကပြခိုင်းတာတစ်ချက်ဟုတ်ကဲ့ပါဆရာဟုတ်ဒီနေရာစီနောက်ပြီးကြလို့ရှိရင်ဒီဘက်က multiple choice grade line ကကြတော့သူတို့အဲ့လိုမျိုးပေါ့ဒီကျွန်တော်ဘေးပညာဘယ်သူနဲ့တွဲပါတယ်ဘယ်သူနဲ့တွဲပါတယ်ဆိုတဲ့ဟာမျိုးကိုကျွန်တော်တို့သုံးတာပါခင်ဗျများသောအားဖြင့်တော့အဒီဥစ္စာကကျွန်တော်တို့ဒီမြန်မာနိုင်ငံဒါမှမဟုတ်ဒီလက်ရှိကျွန်တော်တို့စစ်နေတဲ့မေကွန်ပုံစံနေထားရဆိုလို့ရှိရင် multiple choice grade line တွေကအဆင်မပြေဘူးတစ်ချက်။ပါဆိုလို့ရှိရင်အမှားဆို row 1နဲ့ဆိုတော့ matching မှာဆိုလို့ရှိရင်ဒီဘက်ကဟာနဲ့ဒီဘက်ကိုကျွန်တော်မြားတွဲလိုက်မယ်ပေါ့။ A နဲ့ဒီဘက်ကဟာနဲ့တွဲလိုက်မယ် B နဲ့ဒီဘက်ကဟာနဲ့ကျွန်တော်တွဲလိုက်မယ်။အဲ့လိုဥစ္စာမျိုးလုပ်တဲ့အခါမှာကျွန်တော်ဟိုမြန်မာနိုင်ငံရဲ့စစ်ထားတဲ့မေကွန်ပုံစံမျိုးနဲ့တိတ်အဆင်မပြေတာပါ။ကျွန်တော် chat box ဆိုလို့ရှိရင်လည်းအဲ့ဒီတိုင်းပဲခင်ဗျ။ပါဆို row 1နဲ့ကျွန်တော်ဒီဘက်က column 1နဲ့တွဲတာတို့မှာ row 1နဲ့ဒီဘက်က column 2ဟာနဲ့တွဲတာ row 2နဲ့ column 1ဟာနဲ့တွဲတာဟို multiple choice တွေမှာတော့ကျွန်တော် matching သဘောမျိုးနဲ့ဆင်တူပါတယ်တစ်ချက်ဒါပေမဲ့ကျွန်တော်တို့ဟုတ်ကဲ့ပါဆရာအသုံးပြုနေတဲ့မေကွန်အနေထားမျိုးနဲ့ဆိုလို့ရှိရင်တော့
ကျွန်တော်ဒီပုံစံမကိုက်ဘူးပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်ချန်ထားခဲ့တာပါခင်ဗျာ ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ် ဟုတ်ကဲ့ပါဒီချက်ခင်ဗျာဟုတ်ကဲ့ပါနောက်ကျွန်တော်ဒီပေါ့နော်ဒီသင်ခန်းစာအားလုံးကျွန်တော်တို့ပြီးသွားပြီနောက်စာသင်ချိန်တွေအားလုံးလည်းပြီးသွားပြီနေ့တစ်နေ့ရဲ့ကျွန်တော်တို့ပညာသင်နှစ်လည်းကျွန်တော်တို့ပြီးသွားပြီပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒီကျွန်တော် Google Class မှာရှိတယ်ဒါလေးကိုကျွန်တော် home လို့ခေါ်ပါတယ်ခင်ဗျာကျွန်တော် home လေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီကျွန်တော်ရှိမှရှိနေများ class တွေအားလုံးကျွန်တော်တို့ပေါ်လာပါလိမ့်မယ်ဟုတ်ကဲ့ဒါကတော့ကျွန်တော်တစ်ခုလေးပဲရှိလို့ပေါ့နော်အဲ့ဒီမှာမှဒီ edit ဆိုတာကတော့ဒီကျွန်တော်ဒီပေါ့နော်ဘာနဲ့ပြန်ပြင်လာလဲဆိုရင်ကျွန်တော်ဆောနာ class name တို့ session တို့ကျောင်းသားတွေလို့ကျွန်တော်တို့ပုံပြန်ပြတာဒီနေရာမှာ achieve ဆိုတဲ့ဟာကိုကျွန်တော်တို့နှိပ်ပါမယ်ခင်ဗျအဲ့ဒီ achieve ဆိုတဲ့ဥစ္စာနှိပ်လိုက်လို့ရှိရင်ဒီသင်တန်းဒါမှမဟုတ်ဒီ classroom ပြီးဆုံးသွားပြီဆိုတဲ့အပိုင်းတွေကိုတက်ရောက်စေပါတယ်အဲ့တော့ achieve ဆိုတဲ့ဥစ္စာနှိပ်လိုက်လို့ရှိရင်ကျွန်တော်ဒီဟာကိုဒီမှာရှိတဲ့ဟာတွေကဒီအကြောင်းတစ်ခုခုကြောင့်ဒီကျောင်းသားတွေကဒီဟာကိုပြန်ကြည့်လို့မရတော့ဘူးပေါ့နော်ဒါပေမဲ့အချိန်ရွေးပြန်ပြီးတော့ modify လုပ်မယ်ဆိုလို့ရှိရင်တော့စဖြစ်မယ်ဆိုအဲ့တော့ကျွန်တော် achieve ကိုကျွန်တော်နှိပ်လိုက်မယ်ဆိုတော့အတန်းပြီးဆုံးကြောင်းလုပ်ချင်လို့အဲ့တော့တချို့တို့ကိုကျွန်တော်လက်တွေ့ပြလိုက်ပါမယ်ခင်ဗျဟုတ်ကဲ့ကျွန်တော်ဒီမှာဆိုလို့ရှိရင်တော့ကျွန်တော် class ဆိုတဲ့ဥစ္စာကိုမြင်ရပါမယ်ခင်ဗျာအဲ့ဒီခါမှာကျွန်တော် class ဆိုတဲ့ဥစ္စာနှိပ်လိုက်လို့ရှိရင်ဒါကျွန်တော်ဒီပေါ့နော်ကျွန်တော်ဒီ mail account တစ်ခုနဲ့ဖွင့်ထားတဲ့အတန်းခွဲတွေကျွန်တော်တွေ့ရပါလိမ့်မယ်အဲ့ဒါပြီးလို့ရှိရင်ဒီဘေးနားကကျွန်တော်အဆက်30တွေကိုကျွန်တော်နှိပ်လိုက်မယ်ညာဘက်ထောက်အပေါ်ဘက်မှာရှိတဲ့အဆက်34ပေါ့နော်ညာဘက်ထောက်အပေါ်ဘက်မှာရှိတဲ့အဆက်34နှိပ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော် achieve နှိပ်လိုက်ပါမယ်ခင်ဗျာတော့ဒီအတန်းကိုသူကပြီးအောင်သုံးပါလားလို့မေးလို့ရှိရင်သုံးမယ်ပေါ့နော်ဒါပေမဲ့တော့ file တွေကတော့ Google Class ထဲမှာ sorry Google Drive ထဲမှာတင်ပြီးထားမယ်လို့သူကပြောပါတယ် achieve ဆိုတာကျွန်တော်နှိပ်လိုက်ပါပြီခင်ဗျာဒါဆိုလို့ရှိရင်ဒီအတန်းကျွန်တော်အစောက9တန်းရှိတဲ့ခေတ်က9တန်းမဟုတ်တော့ပဲနဲ့4တန်းပဲရှိလာတော့တယ်အတန်းပြီးသွားပြီပေါ့နော်အဲ့ဒီမှာမှကျွန်တော်နောက်တစ်ချက်ပြန်ပြီးတော့နှိပ်လိုက်မယ်အဲ့ဒီမှာ achieve class ကိုကျွန်တော်နှိပ်ကြည့်လိုက်မယ်ခင်ဗျာအဲ့ဒီ achieve class ကိုနှိပ်လိုက်လို့ရှိရင်ဒါကျွန်တော်ဒီထဲမှာကျွန်တော်အစောကအတန်းပြီးသွားပြီလို့ပြောတဲ့ဟာပေါ့အဲ့ဒါကညာဘက်ထောက်မှာရှိတဲ့အဆက်30ကျွန်တော်ပြန်နှိပ်လိုက်မယ်ဒါဆိုဒီအတန်းပုံစံနဲ့တစ်ထပ်သေးကြတဲ့ဟာ restore ဆိုတာကဒီအတန်းကိုကျွန်တော်မဖြတ်ဘူးနောက် delete ဆိုတာတော့လောကဒီထဲမှာရှိတဲ့ဥစ္စာအကုန်လုံးကိုကျွန်တော်တို့ဒီចောင်းသားចောင်းသူတွေဆရာတွေကျွန်တော် post တင်ထားတဲ့ဟာတွေအားလုံးကျွန်တော်ဖြတ်လိုက်တယ်ဒါပေမဲ့ Google Form တွေကိုတော့မဖြတ်ဘဲနဲ့တင်ထားမယ်လို့ကျွန်တော်တို့ပြောတဲ့သဘောပါခင်ဗျဟုတ်ကဲ့ကျွန်တော်နောက်တစ်ဆင့်ကနေကျွန်တော်ပြန်ပြမယ်ဆိုလို့ရှိရင်ဟုတ်ကျွန်တော်ဒီ Google Class ကိုသွားကြည့်လိုက်မယ်တစ်ချက်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့အတန်းခွဲ5ခုရှိတယ်အဲ့ဒီတန်းခွဲ5ခုတည်းကကျွန်တော်အတန်းတစ်တန်းကိုပြီးသွားပြီပေါ့နော်ပြီးသွားပြီဆိုလို့ရှိရင်ကိုပြီးဆုံးခြင်းနဲ့အားမဝင်ဖြတ်သိမ်းခြင်းနဲ့အတန်းတစ်တန်းကိုညာဘက်ထောက်ကစက်ကလေး30မှာကျွန်တော်တို့ achieve ဆိုပြီးတော့ကျွန်တော်တို့ထည့်လိုက်ပါမယ် achieve ဆိုပြီးတော့နှိပ်လိုက်မယ်ပြီးလို့ရှိရင်ဒါဆိုလို့ရှိရင်ကျွန်တော်ဒီအတန်းမှာ session ဘယ်နှခုပဲကျန်တော့လဲဆိုတော့4ခုပဲကျန်တော့တယ်ခင်ဗျsession 4ခုပဲကျန်တော့တယ်အဲ့ဒါကိုဘယ်မှာသွားကြည့်လို့ရှိရင်ရလဲဆိုတော့ achieve class ထဲမှာကျွန်တော်သွားကြည့်လို့ရပါတယ် achieve class ထဲမှာဒါဆိုကျွန်တော်ပြီးခဲ့တယ်ဆိုတဲ့အတန်းတွေပေါ့အဲ့ဒီမှာ delete လုပ်လိုက်တာနဲ့ဒီအတန်းကလုံးဝကျွန်တော်တို့ပျောက်သွားပါလိမ့်မယ် restore လုပ်တယ်ဆိုလို့ရှိရင်တော့နှစ်ခုတိုင်းပြန်ဖြစ်မယ် copy လုပ်တယ်ဆိုရင်တော့ဒီတန်းနဲ့တစ်ထပ်တည်းတူတယ်နောက်တန်းတစ်ခုကိုထပ်ပြီးတော့ပွားလို့ရပါတယ်ခင်ဗျအဲ့ဒါကိုတော့ကျွန်တော်ဒီဘက်မှာဒီလိုလေးကျွန်တော်တို့ပြထားပါတယ်ဒီချိန်လို့ခင်ဗျအဲ့တော့ပထမတစ်ခုကတော့ class ကနေသွားလိုက်တယ် achievement class ထဲမှာပြန်ပြီးတော့စစ်ကြည့်လိုက်မယ်ပေါ့ဒါဆိုလို့ရှိရင် achievement class ထဲမှာရောက်နေတာပါအဲ့ဒါမှ restore ဆိုရင်ငကိုတိုင်းပြန်ဖြစ်မယ် delete ဆိုလို့ရှိရင်ကျွန်တော်တို့အားလုံးပြီးသွားပါမယ်ခင်ဗျဟုတ်ကဲ့ပါဒါဆိုလို့ရှိရင်တော့ဒီကျွန်တော်ဒီ Google Class ပထမဆုံးစတင်ဖွင့်တဲ့အချိန်ကနေစပြီးတော့
ကျွန်တော်သင်ခန်းစာတွေတင်တယ်ဗီဒီယိုတွေတင်တယ်မိခွန်းတွေကျွန်တော်တို့လုပ်တယ်နောက်ဆုံးဒီအတန်းကိုပြီးဆုံးပြီးတော့အတန်းဖြတ်သိမ်းလိုက်တဲ့အထိအစအဆုံးပါခင်ဗျတကယ်လို့တချို့တို့ဒီကြားထဲမှာပေါ့နော်အဆင်မပြေတာတစုံတရာရှိခဲ့မယ်ဆိုလို့ရှိရင်ကျွန်တော်ကို message ကြားနေပဲဖြစ်ဖြစ်ပြီးလို့ရပါတယ်ပြီးလို့ရှိရင်ပေါ့နော်ဒီပြီးခဲ့တဲ့တစ်ပတ်ကဆရာကြီးတယောက်ကမြေတားရက်ခံထားတဲ့အတွက်ကြောင့်မလို့အခုဒီဗီဒီယိုဖိုင်လေးကိုကျွန်တော် YouTube မှာကျွန်တော်တင်ပေးပြီးတော့အောက်ကနေပြီးတော့ကျွန်တော် link ချပေးထားပါမယ်ဆရာတို့ဆရာမတို့တွေကကျွန်တော်နဲ့ friend မဖြစ်သေးလို့ရှိရင်ကျွန်တော်တို့ဒီ messenger ကနေ mail လို့အတွက်မလွယ်ပါဘူးခင်ဗျဒီ request message ထဲမှာကျွန်တော်ပျောက်သွားတဲ့ခါမျိုးဖြစ်သွားတယ်ပေါ့နော်ဒါလို့ဒါကြောင့်မလို့ဆရာတို့ဆရာမတို့အနေနဲ့မေးစရာများရှိလို့ရှိရင်မေးဖို့အတွက်အခုဒီ post တင်ထားတဲ့အောက်လေးမှာ admin လို့ရေးခဲ့ပေးမယ်ဆိုရင်ကျွန်တော်လာပြီးတော့တချို့ရှိမှလာပြီးတော့ add ပေးပါမယ်ခင်ဗျဒီအားလေးကိုကျွန်တော် YouTube ထဲမှာတင်ပေးထားမယ် YouTube တွေကနေပြီးတော့ဆရာဦးစောအောင်ရဲ့ဆရာ Jeffrey တင်အောင်ရဲ့ကိုကျွန်တော်တက်တွဲပြီးတော့အားလုံးကျွန်တော်ပို့ထားပါမယ်အဲဒီမှာတချို့ YouTube ကနေဗီဒီယိုကြည့်လို့လည်းရပါတယ်ခင်ဗျာဟုတ်ကဲ့နောက်တစ်ချက်ကကြတော့ဒီအဲ့ဒီအောက်မှာတချို့ admin လို့ရေးခဲ့လို့ရှိရင်တချို့အကောင့်ကိုကျွန်တော်လာပြီးတော့ add ပေးပါမယ်ဘာကြောင့်လဲလို့မေးလို့ဆိုရင်တချို့ပြန်မေးစရာရှိလို့ရှိရင်ဒီ friend မဖြစ်ဘူးဆိုလို့ဆို messenger ကနေမေးရတာအဆင်မပြေဘူးခင်ဗျာခါလီကြလို့ရှိရင်မမြင်ရဘူးအဲ့ဒီအတွက်ကြောင့်မလို့တချို့မေးချင်တဲ့ဥစ္စာကိုဒီ privately ပေါ့နော်မေးချင်တဲ့ဥစ္စာတချို့စိတ်တိုင်းကမေးဖို့အတွက်ကျွန်တော်လာပြီးတော့ add ပေးပါမယ်လို့ကျွန်တော်ပြောတာပါခင်ဗျာဟုတ်ကဲ့ဆရာတို့ဆရာမတို့အနေနဲ့ဗျာအစုံတရားများမေးစရာရှိလို့ရှိရင်မေးပါတချို့မဟုတ်တချက်ဟောလေဥစ္စာဖြစ်ပြီးတော့မှဒီဗီဒီယိုကနေလင်းချပေးပြီးတော့မှတချက်ဥစ္စာဖြစ်လို့ရပါတယ်ကျွန်တော်ဒီကနေပြီးတော့တန်းပြီးတော့အဲ့လိုမရဘူးတဲ့ Zoom ကနေဒါလိုက်တန်းပြီးတော့အဲ့လိုမရဘူးဆိုတာ Zoom ကဟိုနဲ့မချိတ်ထားဘူးပေါ့နော်ဒီ Zoom က Zoom တက်တည်းရဲ့ Facebook က Facebook တက်ဒီကောင် application နှစ်ခုမတူတဲ့ခါကျတော့တချို့ဒီကနေပြီးတော့ admin လုပ်လိုက်လို့ရှိရင်ကျွန်တော်တချို့နဲ့အဲ့လိုမရဘူးမြင်နေရတယ်ကျွန်တော်ဘာမှလုပ်လို့မရဘူးဟုတ်ကဲ့တချက်အဲ့ဒီဟာလေးကိုဒီ recording လုပ်ထားတာက1နာရီ2နာရီနီးပါးလောက်ဆိုတော့ကျွန်တော်ပြန်ပြီးတော့ conversation ပြန်လုပ်လို့ဆိုရင်အဲ့လောက်တော့ကြာပါတယ်ခင်ဗျအဲ့တော့အခုဥစ္စာက12နာရီလောက်ဆိုတော့ကျွန်တော်တို့12နာရီဆိုတော့1နာရီလောက်မှဒီဥစ္စာတွေအားလုံးကိုကျွန်တော်ဆက်သွယ်ပြီးတော့အားလုံးပြပေးပါမယ်ကြာဆရာမတို့အဲ့ဒီအောက်မှာမေးစရာရှိလို့ရှိရင်မေးပါ admin လို့လုပ်ခဲ့လို့ရှိရင်ကျွန်တော်လာပြီးတော့ဆက်ပြရမယ်ကျွန်တော် privately မေးလို့ရပါတယ်ခင်ဗျဟုတ်ကဲ့အခုလက်ရှိသင်ခန်းစာနဲ့ပတ်သက်ပြီးတော့ဆရာတို့ဆရာမတို့အနေနဲ့မေးစရာရှိလို့ရှိရင်လည်းဆက်ပြီးတော့မေးပါအောင်ခင်ဗျာဆရာတို့ဆရာမတို့လေမေးစရာမရှိဘူးဆိုလို့ရှိရင်တော့ကြောက်ဥဆောင်အောင်ကိုကျွန်တော် coach ပေးပေးလိုက်ပါမယ်ခင်ဗျာဟုတ်ကဲ့ဆရာ coach ပေးပြီးပါပြီဆရာဟုတ်ကဲ့ပါဆရာအခုတော့လူကြီးတည်တဲ့အတိပညာတတ်ပညာများကိုမချွတ်မချန်နော်ဝိညာဉ်ပြီးတော့ဆရာဦးထုံးလင်းဓာတ်ပညာအားသူ့ကိုကျေးဇူးတင်ရှိပါလေနော်ဒါပေမဲ့ကျွန်တော်တို့ဒီကျွဲဒီဟောပြောပွဲတို့တရားပညာတဲ့ဆရာကြီးဆရာမကြီးများအလုံးကိုလည်းပဲကျွန်တော်တို့ DEC Development Center ရဲ့ကူစားသူ့ကိုကျေးဇူးတင်ရှိပါလေတခါတပါးလည်းကျွန်တော်နည်းနည်းထပ်ပြီးတော့ကျွန်တော်ကတခုရှိတာကလာမယ့်9ရက်နေ့ဒီနေ့တနာရီပေါ့9ရက်2လ2021ဒီနေ့တနာရီမှာIDP National ပြောပြတဲ့ဆရာဦးမင်းကိုအောင်ကနေပြီးတော့ Introduction to Reusable E-learning ဆိုတဲ့လူကြီးတရားရဲ့ကျွန်တော်ဒီဟောပေါ့နော်လိုက်တင်ကြတာရှိတယ်ဇုံးလာတွေတော့၎င်းအခြား application တွေကိုသုံးတော့ပေါ့နော်အဲဆိုတော့လည်းလူကြီးတရားရအောင်ကြိုက်ဘူးလေရိုက်ပြီးတော့ကမှမိမိရဲ့ page တွေမှာမိမိရဲ့ website တွေမှာ YouTube တွေမှာ Facebook တွေမှာတင်ကြတာပေါ့အဲ့ဒါဘယ်လို video editing လုပ်လဲဟုတ်လားဆက်ပြီးလိုအပ်တဲ့ session များကိုသူတို့မြင်နေတော့လက်တွေ့ကြားပြီးမဲ့ copy ဝင်ဖြစ်ပါလေတော့ဆရာကြီးဆရာမကြီးများအနေနဲ့9ရက်နေ့2021နေ့နေ့တနာရီမှာကျင်းပမယ်။ IDP များရှင်ဆရာဦးမျိုးကိုပို့ချမယ် Introduction to Reusable E-learning ဆိုတဲ့ဟောပြောပွဲကိုလည်းတရားချင်းပြကြဖို့ကျွန်တော်မေတ္တာရပ်ခံပန်ကြားလိုပါပဲ။ဒီ24ရက်နေ့လ2021နေ့ social media မှာဘယ်လိုစာတင်ကြမလဲဆိုရဲဟောပြောပွဲဒုတိယပတ်စဉ်ဒုတိယနေ့အခမ်းအနားဤအောင်မြင်စွာပြုစုပါကြောင်းကြေညာပါတယ်ခင်ဗျာ အားလုံးကျေးဇူးတင်ပါ ကဲပါကျေးဇူးတင်ပါတယ်